အလုံးမဲမင်္ဂလာပါခင်ဗျာပတ်စဉ်ကျွန်တော်တို့တရင်းငွေနေနေတိုင်းမှာပုံမှန်ည9နာရီမှာစီစဉ်တင်ဆက်နေကြ EPP Business Group ကနေပြီးတော့စီစဉ်တင်ဆက်တဲ့ Business Enterprise Development Program ရဲ့တတိယအစီအစဉ်တင်ဆက်မှုကိုကြားခင်မှာစတင်မှာဖြစ်ပါတယ်အလုံးကိုပထမဦးစွာမင်္ဂလာနှစ်သစ်ပါလို့ကျွန်တော်အနေနဲ့ဆုတောင်းမြတ်တာပို့သရင်းနဲ့နှုတ်ခွန်းဆက်သပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီ APB Business Group ကစီစဉ်တင်ဆက်တဲ့
ဒီ business enterprise development program ဟာဆိုလို့ရှိရင်စီးပွားရေးလုပ်ငန်းတွေမှာခွန်မျိုးတူတက်ဖို့အတွက်အဓိကကြတဲ့စီမံခန့်မှုဆိုင်ရာပညာတွေကိုမျှဝေခြင်းနဲ့ကျွန်တော်စေတနာနဲ့ဒီဘာသာရေးလိုက်ကျွမ်းကျင်တဲ့ဘာသာရေးဆိုင်ရာကျွမ်းကျင်သူတူဦးချင်းစီကိုကျွန်တော်တို့ APB business group ရဲ့အစီအစဉ်နဲ့ဖိတ်ခေါ်ပြီးတော့ကျွန်တော်ကဒီအစီအစဉ်ရဲ့ host အနေနဲ့ဆောင်ရွက်ပြီးတော့ဒီဆရာများနဲ့သဆိုင်ရာကျွမ်းကျင်တဲ့ဘာသာရေးတွေကိုဆွေးနွေးပြောကြားနေတဲ့အစီအစဉ်လည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ပထမဆုံးအစီအစဉ်နဲ့မြန်မာနိုင်ငံရဲ့စီမံခန့်ခွဲမှုပညာရေးဖခင်ကြီးဆရာကြီးဒေါက်တာအော်တွန်သက်ကအဖွင့်ဟောပြောပေးခဲ့ပါတယ်။အဲနောက်ဒုတိယအပတ်အစီအစဉ်လေးနဲ့2020ခုနှစ်ရဲ့နောက်ဆုံးအစီအစဉ်လေးနဲ့ဆန်ဆောင်မြန်မာရဲ့ကိုစားနေဝန်ထက်ကနေပြီးတော့ကျွန်တော်တို့ personal selling ပေါ့နော် selling ချက်ပတ်သက်တာကိုအမှုပညာမြောက်စွာတင်ဆက်တဲ့ပုံစံကိုပြောကြားပြီးဆွေးနွေးသွားခဲ့ဖြစ်ပါတယ်။အခုဒီနေ့ကျွန်တော်တို့2021ရဲ့မင်္ဂလာရှိလာစွာအဖွင့်အနေနဲ့ဒီနေ့ကျွန်တော်နဲ့အတူတူတမိုးရှိတဲ့အသိပညာတွေအတွေ့အကြုံတွေကိုမျှဝေပေးမယ့်သူကတော့အားလုံးတည်တဲ့ဦးကောင်းကျင်းစိုးဝဲဖြစ်ပါတယ်။ကျွန်တော်ဒီနေ့မှာတော့အရေးကြီးတဲ့အကြောင်းအရာတစ်ခုဆွေးနွေးသွားမှာဖြစ်ပါတယ်။တကယ်ကိုပဲဒီ new normal next normal ဒီနောက်ပိုင်းတွေမှာထပ်ပြီးတော့အရင်ကအရေးကြီးပါတယ်ဆိုတာတက်ကိုပို့ပြီးအရေးကြီးလာတဲ့အကြောင်းအရာတစ်ခုကိုကျွန်တော်တို့ဒီကုန်းရောက်ဆွေးနွေးပြောဆိုသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ပြောဆိုတဲ့အချိန်မှာသိကျင်တာတွေရှိရင်ကျွန်တော်တို့ comment တွေပေးမေးမြန်းနိုင်ပါတယ်။အဲ့ဒီလိုပဲနောက်ပိုင်းဆက်ပြီးတော့တက်သိကျင်တဲ့အကြောင်းအရာရှိကျင်လဲဆရာကောင်းနဲ့ဆက်လက်ဆက်သွယ်ပြီးဆောင်ရွက်နိုင်ပါတယ်လို့ကျွန်တော်အနေနဲ့ဥစွာပနာမကြေကြားလိုပါတယ်။အဲ့တော့ကျွန်တော်နဲ့အတူတူဒီနေ့စကားဝိုင်းလေးကိုပြောဆိုဆွေးနွေးပေးမယ်။ဆရာဦးကောင်းကြီးဆိုးကိုလည်းကျွန်တော်အနေနဲ့ချစ်ခင်စွာနဲ့ပြကြပါရယ်ခင်ဗျာ။မင်္ဂလာပါ။ဟုတ်ကောင်းကြီးမင်္ဂလာပါခင်ဗျာ။ Okay, Happy New Year ပါ။အားလုံးပဲ Happy New Year ပါ။ကိုကောင်းလည်းအောင်မြင်ပျော်ရွှင်တဲ့နှစ်သစ်ဖြစ်ပါစေခင်ဗျာ။ဒီလိုတမရရဲ့ကုတ်ကโอเคကိုကောင်းတော့ဒါအမြဲတမ်းပဲချင်းကြည့်ကြည့်အမြဲတမ်း so smart အမြဲတမ်းတန်ပြန့်တောက်ပြောင်လှပနေတာကိုတွေ့ရတယ်ဒါဟိုကလည်းကျွန်တော်တို့ရဲ့ဒီတစ်ယောက်ရဲ့ personality ကိုဖော်ညွှန်းနေတာဖြစ်တယ်လို့ကိုကောင်းရဲ့လုပ်နေတဲ့အလုပ်နဲ့လည်းအင်မတန်ဟို live ဖန်ကြီးတာကိုတွေ့ရှိပါလေဗျာဟုတ်ကဲ့ပါခင်ဗျအကျေတူတင်ပါတယ်အဓိကကတော့ကျွန်တော်တို့ကဟိုအလုပ်လုပ်ကြတဲ့အခါမှာဟို professional ဆံမှုအလုပ်လုပ်တဲ့နေရာမှာဘယ်နေရာပဲဖြစ်ဖြစ်အသေးစိတ်လေးကအစား view site ဖို့ဆိုတာလေးကိုဒါကျွန်တော်တို့ငယ်စဉ်ကလေးကတင် जा ခဲ့ရပါတယ်ဒီပုံမှာပဲဟိုကျွန်တော် view site တာဖြစ်ပါတယ်ခင်ဗျလုံတင်ဟိုလုံတင်တယ်လို့ထင်တာလေးတစ်ခုကိုပြင်ဆင်ထားခြင်းတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကိုကောင်းကြီးရန်တက်ရက်တက်ရှင်းနေရတော့အားနေချက်လို့လည်းပြောလို့ရပါတယ်ခင်ဗျဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာဒါယူပါအားနေချက်ဖြစ်နေတာလည်းပါပါဘောနော်ဟုတ်ပါတယ်ယူပါအားနေချက်တော့ရှိပါတယ်ဟုတ်ဟုတ်ကဲ့ကိုကောင်းကြီးကျွန်တော်လေးကိုကောင်းနေရတော့ဗျာဒါညီတို့ကိုလိုမိတ်ဆွေလိုအခင်မင်ပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကကိုကောင်းအကြောင်းအားကျွန်တော်တို့အကုန်သိပြီးသားပါဟုတ်ကဲ့ဒါပေမဲ့ကျွန်တော်တို့ဒီမှာဟိုအခုကြည့်ရှုနေတဲ့လူတွေထဲမှာကိုကောင်းဟိုသိရလူတွေရှိတယ်မသိရလူရှိတယ်နည်းနည်းပဲသိရလူတွေရှိတယ်အကုန်သိရလူတွေရှိတယ်ပေါ့နော်အဲ့တော့အကုန်လုံးအားကိုကောင်းရဲ့လက်ရှိလုပ်နေတဲ့အလုပ်ကလေးတွေလက်ရှိအခြေအနေလေးတွေနဲ့ကိုကောင်းရဲ့အကြောင်းလေးတွေသိရှိသွားအောင်လို့အကြံဉာဏ်လေးဟိုအချိန်လေးယူပြီးတော့နည်းနည်းပြောပြပေးသင့်ပါတယ်ဟုတ်ကဲ့ပါခင်ဗျကျွန်တော်ကတော့ဟိုအဓိကကတော့ကျွန်တော်ကုမ္ပဏီဝန်ထမ်းဘွားကနေလာခဲ့တယ်လို့ပဲအရင်ပြောပြစေအဲ့တော့ကုမ္ပဏီဝန်ထမ်းဘွားမှာ1995-96လောက်ကနေစပြီးတော့ကျွန်တော် 2016 လောက်အထိပေါ့နော် 15-16 အထိပေါ့ဆိုတော့အားလုံးပေါင်းအနှစ်20နီးပါးကျွန်တော်တာဝန်ယူခဲ့ပါတယ်အဓိကကတော့ sales marketing ဘိုင်းကိုအဓိကကျွန်တော်ထမ်းဆောင်ခဲ့ရတာပါဆိုတော့ marketing ဘိုင်းမှာဆိုလဲ merchandising နဲ့ promotional ဘိုင်းဆိုင်ရာ planning ဘိုင်းဆိုင်ရာတွေအဲကျွန်တော်လုပ်ခဲ့ရတယ် sales မှာတော့ distribution ကို retail ကိုဒါ sales အကုန်လုံး sales channel management တွေအကုန်လုံးကျွန်တော်တို့တာဝန်ယူခဲ့တယ်ပေါ့နော်နောက်လုပ်ခဲ့တဲ့အခါမှာလည်းကျွန်တော်တို့ပြည်တွင်းမှာလာပြီးရင်းနှီးမြှုပ်နှံတဲ့ international company တွေတာဝန်ယူခဲ့တယ်လို့အာကျွန်တော်တို့ပြည်ပမှာလည်းကျွန်တော်ဒီ multinational company တွေမှာတာဝန်ထမ်းဆောင်ခဲ့ပါတယ်ဆိုတော့ဒါကကျွန်တော်ရဲ့ဟို background လေးပါသို့တော့ကျွန်တော်အလုပ်တွေလုပ်နေရင်းနဲ့2017ကျွန်တော်2000ပေါ့လေ2010 2017ပေါ့နော်ဒီပညာသင်နှစ်မှာကျွန်တော်ဒီ MBA ကျောင်းတက်နေရင်တန်းလန်းနဲ့ပဲအဲကျောင်းကဆရာတွေဆရာမတွေရဲ့ဖိတ်ခေါ်ချက်နဲ့ဟို knowledge sharing ပေါ့ကျောင်းကနေဖွင့်တဲ့ diploma တန်းလေးတွေ certificate တန်းတွေမှာ sharing လုပ်ရင်းနဲ့ဟိုစာသင်ရတာဝါသနာပါလာတယ်အဲဟိုချင်းပြောရင်တော့ကိုယ်ကရဟိုကိုရှာဖွေတွေ့ရှိတယ်လို့လည်းပြောလို့ရပါတယ်ဆိုတော့အဲ့ဒီလောက်ကစပြီးတော့2017လောက်မှာကျွန်တော်ကျောင်းမပီးခင်ကာလမှာတည်းကစပြီးတော့ဒီ freelance corporate training လေးတွေကျွန်တော်လုပ်ခဲ့ပါတယ်အဲ့တော့အဲ့ဒီကနေမှတစင်ပေါ့เนาะအပတ်စဉ်စနေတနင်္ဂနွေတွေအကုန်လုံးဟာကျွန်တော်ရဲ့စာသင်ရက်တွေပါပဲဆိုတော့အဲ့လိုတွေလုပ်ဒီ consultation တစ်ပိုင်းပေါ့เนาะ full time employee တစ်ပိုင်းနဲ့2016မှာတော့ကျွန်တော်အ
အားလုံးကိုဒါအပီးတိုင်းနှုတ်ဆက်လိုက်ပြီးတော့ကျွန်တော်ဒီဘက်က full time trainer and consultant ဘွားပေါ့နော်ဆိုတော့ကူးပြောင်းခဲ့ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီနေ့မှာဒီ kudos to you professional development academy လို့ဒါလူသိများတဲ့အဲဒီတန်းန်းအကြောင်းကိုကျွန်တော်ထူထောင်ပါတယ်အဲ့တော့အဓိကကတော့ဘာဖြစ်လို့ဒါလေးလောက်တာလဲဆိုတော့ဥစားရှင်းပြခြင်းတာပါကိုကအဓိကဘာလဲဆိုတော့ဟိုကျွန်တော်တို့နိုင်ငံမှာဟို certificate diploma ဒီဝယ်ယူကြဖို့ဟလာနိုင်ငံသားကနေပေးတဲ့တင်နန်းကျောင်းပေါင်းမြောက်များစွာရှိပါတယ်အလွန်တရာကိုများပါတယ်အဲသို့တော့ဟိုဒီ certificate ဟိုဒီဘက်ကတင်နန်းသူတင်နန်းသားအလုပ်လုပ်နေကြတဲ့သူတွေကလည်းဟို certificate ဒီကလည်းဟိုအလုပ်အတွက်အထောက်အကူပြုတာပေါ့ဗျာเนาะအဲ့တော့အဲ့ဒီဘက်ကိုအားတန်စွာလုံးကြပြီးတော့ကျွန်တော်တို့ industry မှာဒီအလုပ်တစ်ခုကိုလုတ်တက်အောင်ဘယ်လိုသင်မလဲဆိုရင်သင်တန်းအကြောင်းတွေကြတော့အားနေတာကျွန်တော်တွေ့ရပါတယ်ဟိုဘာကြောင့်လဲဆိုတော့ဒီຫາတွေကလည်းဘာပေါ်မူတည်လဲဆိုတော့ corporate training ခေါ်တာပေါ့เนาะကျွန်တော်တို့ဒီဘက်မှာတနည်းအားဖြင့်ပြောရင်ဒီ professional skill တွေ development ဖြစ်လာအောင်လုပ်ဖို့အတွက်အဲလုံးဖို့တကယ်အလုပ်လုပ်ရမယ့်ကိစ္စအောင်ပေါ့နော်ဟိုကကြတော့စာလေးကြက်မယ်ဆမ်မွဲလေးဖြစ်မယ် OK တယ်ဗျအချိန်တိုင်း certificate ရတယ်ဒါပေမဲ့ဒီကျွန်တော်ကဘာလို့မြင်နေလဲဆိုတော့ဒါပေမဲ့လုပ်ငန်းဝင်တဲ့တကယ်ရောက်လာတဲ့အခါမှာဟိုဒီဝန်ထမ်းတွေဟာလိုချင်တဲ့ skill တွေပါမလာကြတာတွေ့တယ် certificate ကြီးတွေပါလာတယ်သို့တော့ skill မှာ manager attitudes မှာ manager တွေပေါ့နော် mindset manager ပေါ့ဒီသုံးခုအများအားတွေ့ရတဲ့အတွက်ဒါကိုကျွန်တော်တို့ develop ဖြစ်အောင်လုပ်ပေးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ဒီအကြောင်းကိုထောက်ပြခြင်းဖြစ်ပါတယ်အဲ့တော့ဒီအကြောင်းမှာလည်းကျွန်တော်ပါဝင်ဟလာဟိုပြီးခဲ့တဲ့အတွက်ကပြောသွားတဲ့ကုစားနီဝင်းထက်တို့ဆရာညီတို့အပါဝင်ကျွန်တော်တို့မိတ်ဆွေတကယ် feel ရမှာအလုပ်လုပ်နေတဲ့သူတွေကိုကျွန်တော် invite လုပ်ပြီးတော့ဒီ training တွေကျွန်တော်နဲ့အတူတူပေးတဲ့အလုပ်ကိုကျွန်တော်တို့ကလုပ်တာဖြစ်ပါတယ်ဆိုတော့ဒါဒီနေ့ဒီချိန်ထိတော့ကျွန်တော်တို့တက်တန်းဒါ9နှစ်ကျော်6နှစ်ထဲရောက်ပါပြီအဲ့တော့ဟိုဘာတွေသင်လဲဆိုရင်တော့အဓိကကကျွန်တော်တို့ဒီဝဲရကစားကနေအပြီးတော့เนาะဘွေရတဲ့အချိန်ကနေ fresh grad ဖြစ်တဲ့ရနေစပြီးတော့လုပ်ငန်းဝင်နဲ့ရောက်လာရင်ဒီအခြေခံမှာလိုအပ်မဲ့ skill တွေ soft skills တွေရှိမှာပေါ့เนาะအဲ့တော့ soft skills တွေကိုကျွန်တော်တို့ကသင်ပေးတယ်ဒါ communication problem solving ဟာလာဘလို network လောက်မဲ့ confidence building တွေဘလို့တည်ဆောက်ရတယ် ethics တွေကပါ etiquette တွေကပါပေါ့เนาะဆိုတော့ဒါ basic တွေကိုကျွန်တော်တို့သင်ပေးတယ်အဲ့ဒီမှာတစ်ဆင့်လုပ်သက်နှစ်နှစ်သုံးနှစ်ရောက်လာပြီဆိုတော့တို့ဟာဒါ supervisory skills တွေလိုလာပြီ leadership skill basic တွေလိုလာပြီဆိုအဲ့ဒီအတွက်လိုအပ်တဲ့ skill တွေအထူးသဖြင့် sales နဲ့ marketing ကိုတို့ပိုနားလည်ဖို့လိုလာတဲ့အတွက်ဒီ basic တွေ management ဘိုင်းဆိုင်ရာတွေကျွန်တော်တို့ကသင်တယ်ဆိုတော့အဲ့ဒီကမှတစင်တကယ် senior manager တွေဖြစ်လာမယ် general manager level ရောက်လာပြီဆိုလို့ရှင်တော့ဒီဟိုလိုအပ်လာတဲ့ workshop တွေ seminars တွေကိုကျွန်တော်တို့က create လုပ်ပေးတယ်အဲပေါ့နော် even ကျွန်တော်တို့မှာဟို director level ထိဒီလုပ်ငန်းရှင်တွေ CEO တွေအတွက်လိုအပ်တဲ့ skill တွေကိုကျွန်တော်တို့ဟိုသင်ပေးတဲ့သင်တန်းမျိုးတွေရှိပါတယ်ခင်ဗျဟိုအသေးလေးကတော့ကျွန်တော်ဟိုအများကြီးပြောနေရမှာပေါ့နော်ခေါင်းစဉ်တွေဆိုတော့ပြောချင်တာကတော့ဝဲရကနေစပြီးတော့လုပ်ငန်းရှင် CEO တယောက်ဖြစ်တဲ့အထိဒီ level မှာလိုအပ်မဲ့ professional skills တွေကိုကျွန်တော်တို့ဟို develop လုပ်ပေးတယ်လို့ပဲဟိုပြောဟုတ်ကဲ့ပါဟုတ်ကဲ့ကိုကောင်းကြီးအကျေမချဲ့ဘဲနဲ့အခက်ချင်းချင်းလေးပြောသွားပြီဆိုမှလည်းတော်တော်လေးပြည့်စုံဆုံးရှိပါတယ်နောက်တစ်ခုကဟိုကျွန်တော်အနေနဲ့လေဒီနေ့ဆွေးနွေးပွဲမပြောခင်မှာအရင်ဆုံး congratulation လုပ်ချင်ပါတယ်ကိုကောင်းတို့လုပ်နေတဲ့လုပ်ကတကယ်ကိုတိုင်းပြည်အတွက်လိုအပ်တဲ့လုပ်ဖြစ်ပါတယ်ကျွန်တော်တို့ဒီ professionalism ဖြစ်လာဖို့ professional တိုးတက်လာဖို့ဆိုရင် practitioners တကယ်ဒီဟာကိုကျွမ်းကျင်တဲ့ practitioners တွေကနေပြီးတော့အာကျွန်တော် hands on ဘယ်လိုလုပ်ပါဆိုတဲ့ knowledge plus practical experience တွေကိုပေးနိုင်တဲ့အကြောင်းတွေအများကြီးကျွန်တော်တို့ဒီနိုင်ငံမှာအများကြီးလိုအပ်ပါတယ်အဲ့တော့နောက်တစ်ခုက knowledge ကိုပေးတဲ့နေရာမှာလဲကျွန်တော်က academic knowledge ဒီ theory ပဲကျွန်တော်တို့ကပြီးလို့ရတယ်အဲ့ဒါအပြင် theory ဒီအင်မတန်ကောင်းပါတယ်ဒီရှိသမျှ practitioner တွေအားလုံးရဲ့အခြေအနေတွေအဲသုံးသပ်ချက်တွေကိုပေါင်းထားတာဖြစ်တယ်သို့တော့ကျွန်တော်တို့နိုင်ငံတွေတချို့ဟာတွေမှာပြန်ပြီး adjust လုပ်ရမယ့်ဟာတွေရှိတယ်နိုင်ငံရဲ့အခြေအနေနိုင်ငံရဲ့ဥပဒေတွေတော့နိုင်ငံရဲ့အဲစောက်သုံးသူအခြေအနေကျွန်တော်ဈေးကွက်အခြေအနေပုံမူတည်ပြီး customize ပြန်လုပ်ရတဲ့ဟာတွေရှိပါတယ်ဒါမျိုးတွေကြာရင်တော့ဒီထဲမှာကျင်လည်ပြီးတော့တကယ်ကိုကျွမ်းကျင်တဲ့ practitioner တွေကြီးရနေပြီးတော့ hands on ယူရတဲ့ knowledge ဒါအသင့်တော်ဆုံးလို့ကျွန်တော်အနေနဲ့မြင်ပါတယ်အဲ့တော့ကျွန်တော်နေပဲရဲ့အပြီးပြီးပေါ့နော်ဥကောင်းအခုလုပ်နေတဲ့ sales marketing ဒီ customer service အပြင်ကိုကျွန်တော်တို့ဒီ HR ဘက်ဒီ finance ဘက်ဒီနေပဲရဲ့အသီးသီးမှာဒီလိုမျိုးဟိုကျွမ်းကျင်တဲ့သူတွေရဲ့မျှဝေတဲ့အစီအစဉ်တွေအများကြီးလိုအပ်ပါတယ်အဲ့တော့ဒီနေရာမှာလေဟိုနည်းနည်းလေးဖြည့်ပြနေကိုဟုတ်ကဲ့ဟိုပေါ့ပြောစရာလေးတစ်ချက်ကြံသွားတော့အဲ့တော့ဒီနေရာမှာကျွန်တော်ကဟို corporate training တွေလုပ်တဲ့အခါမှာ
ဟိုကျွန်တော်တို့ရဲ့ value added လို့ပဲပြောကြပါဆိုရပေါ့เนาะโอเคဟိုဟိုအဲ့ဒါဘာလဲဆိုတော့ကျွန်တော်က training နေဟိုဒီ training အောက်မှာပဲကျွန်တော်တို့ကဘာတွေ tag ခွဲပလိုက်လဲဆိုတော့ဒီ market research နဲ့ဒီ mystery shopping ဆိုတာကိုကျွန်တော်တို့က tag ခွဲနေဟုတ်ကဲ့တကယ်ပြပြောရင်ဈေးကွက်ဘာဖြစ်နေလဲဆိုတာနဲ့ customer satisfaction တွေကိုတိုင်းတဲ့ဒီ mystery shopping business ကိုကျွန်တော်တို့ကထပ်ပြီးတော့ consultation ဝင်ဆောင်မှုပေးတယ်ပေါ့เนาะပြောရရင်တော့မြန်မာပြည်ကဘန်နေရှိမယ်။နောက်တော့ဒီဒီ retail chain တွေပေါ့เนาะ။နောက် cosmetics group ကြီးတွေ။ဆိုတော့သူတို့အတွက်ကျွန်တော်တို့အများအား survey တွေလုပ် report တွေလုပ်တယ်။အဲ့တော့အဲ့ဒါဘာရလာလဲဆိုတော့ up to date နေ့တူက market ကဘာဖြစ်နေတယ်။ customer တွေကဘယ်လိုစဉ်းစားနေတယ်၊တွေးနေတယ်ဆိုတဲ့ data ရတော့ဒါ corporate ကိုတစ်ဖက်ကဘယ်လိုပြောမလဲ။ဟို supporting ပေးတာပေါ့เนาะ။ဆိုတော့ကျွန်တော်တို့ training တွေကိုအများအား revise ပြန်လုပ်နေလို့ရတယ်။ဟိုတကယ်ဟိုဟိုဥပမာကျွန်တော်ဆိုရင် PowerPoint slide တစ်ခုကိုကျွန်တော်ဘလောက်ပဲပြင်ထားပြင်ထားနောက်တန်းဖွင့်ရင်နည်းနည်းလေးတော့ adjust လုပ်လိုက်ရမှာ။ဘာကြောင့်လဲဆိုတော့ modify changes တွေများတယ်လေ။ change အဲ့ changes တွေကိုကျွန်တော်အဲ့ဒါကိုပြန်ပြီးတော့ modify ပြန်လုပ်တယ် customer ကိုပြန်ဒီ clients ကိုပြန် train လုပ်ချင်တယ်အဲ့ဒီအပိုင်းကြီး။ဆိုတော့ကျွန်တော်မှအဲ့ဒီ value added ကျွန်တော်တို့ကရတယ်ပေါ့။နောက်တစ်ခုကဟိုကျွန်တော်ကိုယ်တိုင်ကလည်းဆက်လုပ်တဲ့လူကျွန်တော်စာတစ်ခုတည်းသင်ရတာဝါသနာမပါဘူးကျွန်တော်ဟိုဆက်ဆက်ဒီဆက်ဆက်လုပ်ရတော့ဟိုကျွန်တော်တကယ်ချင်းနေလဲဆိုကျွန်တော်တို့ကဒီ IT products တွေကိုကျွန်တော်တို့က distribution လုပ်ပါတယ်ဆိုတော့ဒီမြန်မာပြည်မှာသုံးနေတဲ့ Asus laptop တွေရဲ့ distribute လုပ်နေတဲ့ digital distribution ရဲ့ကျွန်တော် BOD တယောက်နေနဲ့ကျွန်တော်ဒီ management ဆိုင်ရာကိုဝင်ပါပေးတယ်နောက်ကျွန်တော်အိမ်မှာလဲမိသားစုစီးပွားရေးအနေနဲ့ဟိုလွန်ခဲ့တဲ့16 9နှစ်ထဲကကျွန်တော်တို့ကဒီအမျိုးသမီး fashion တွေ retail နဲ့ distribution ပေါ့အဓိကတော့ distribution ကနေပြမ retail ကိုနည်းနည်းလေးပြောင်းယူတယ်အဲဆိုတော့ဒီမှာလဲဟိုနည်းနည်းဒီနည်းနည်းဝင်ပါပေါ့เนาะဒါလေးတွေလုပ်တယ်အခုဒါကိုဗစ်ကာလဆိုရင်ကျွန်တော် digital marketing agency တခုပါကျွန်တော်တို့ထူထောင်ပြီးတော့အခုလက်ရှိမှာကျွန်တော်တို့ဒီ brand ကြီးတွေဖြစ်တဲ့မင်းကြီးကြိုက်လုံကြီးတို့ကျွန်တော်တို့ဒီဘက်ကဟို SPS တို့တွေကိုကျွန်တော်တို့ဟိုဝန်ဆောင်မှုတွေပေးနေပါတယ်ဆိုတော့ပြောချင်တာကခုနက research လုပ်ထားတဲ့ insight တွေရတယ်တစ်ဖက်ကကိုကိုရိုင်းကစီပွားရေးထဲမှာဝင်ပြီးတော့လုပ်နေတာတွေဖြစ်တဲ့အတွက် business owner တယောက်ရဲ့ mindset ပေါ့အဲ့ဒါနဲ့ trainer တယောက်ရဲ့ဟာနဲ့ဒီဟာကိုပေါင်းလိုက်တဲ့အခါမှာ location တွေအတွက်ပို့ပြီးတော့effective ဖြစ်တဲ့ဒီ training တွေကိုကျွန်တော်တို့ဖန်တီးနိုင်တာပေါ့ဆိုတော့အဲ့ဒါလေးကိုကျွန်တော်ထပ်ဖြစ်ပြီးတော့ပြောချင်တာပါနောက်တစ်ခုကတော့ကျွန်တော်ကိုယ်တိုင်တယောက်ထက်လည်းလုပ်လို့မရတဲ့အတွက်ကျွန်တော်ဘာလုပ်ရလဲဆိုတော့နိုင်ငံတကာအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကပေါင်းရတယ်ဆိုတော့ကျွန်တော်တို့လိုမျိုး background ပေါ့နော်နိုင်ငံတကာမှာလည်းအလုပ်တွေလုပ်ခဲ့ပြီးတော့ဟို international မှာဘယ်လိုတင်လို့ရလဲဆိုတော့အဖွဲ့အစည်းတွေရှိပါတယ်အဲ့တော့အဲ့မှာ Symmetric International ဆိုတာစင်ကာပူမှာ base တိုင်ပြီးတော့ Asia market ကိုသူတို့ဒီ corporate မှာအရင်နာမည်ကြီးတဲ့ကုမ္ပဏီတစ်ခုပါအဲဆိုတော့သူတို့နဲ့ကျွန်တော် affiliate လုပ်ရတယ်သူတို့ရဲ့ senior consultant အနေနဲ့ကျွန်တော်မြန်မာပြည်မှာပြန်လုပ်ပြီးတော့ခါမှာသူတို့ဆီက landing တွေအများကြီးရတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေနဲ့ကျွန်တော်တို့ service ပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါအကူကောင်းကျေးဇူးတင်ပါတယ်ဘာလို့ကျွန်တော်တို့ကလေအခုလိုမျိုးကိုကောင်းရဲ့လုပ်ငန်းဆောင်တာတွေကိုဟိုဒီဒီဆွေးနွေးပွဲမစခင်မှာဒီလောက်ရှေ့ရှေ့ဝေးပြောရလဲဆိုကျွန်တော်တို့မှာရည်ရွယ်ချက်တစ်ခုရှိပါတယ်အခုလက်ရှိဒီ live ကိုကြည့်နေတဲ့အဲလူတွေပညာရသွားရုံနဲ့မကဘူးကျွန်တော်တို့ပြောတဲ့အသိပညာရသွားရုံနဲ့မကဘူးလုပ်ငန်းလိုအပ်ချက်ရှိခဲ့လို့ရှိရင်လည်းဒီလိုပညာရှင်တွေနဲ့ဆက်သွယ်ပြီးဆောင်ရွက်စေချင်တဲ့စေတနာနဲ့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီမှာဒီ live ကိုကြည့်ခြင်းအပြင်အသိပညာရအောင်နဲ့မကဘဲနဲ့ဆက်သွယ်ပြီးလုပ်ငန်းတွေရသွားစေချင်တဲ့စေတနာနဲ့ဒီလောက်အချိန်ယူပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုပဲ18မိနစ်လောက်အချိန်ယူပြောထားပြီဆိုတော့နောက်တန်တားကြီးတော့မကတော့ဘူးပေါ့နော်ဒီတဲ့ပုံကြီးပြောသွားဖို့မနက်ကလည်းပြောတယ်ပြောမိရင်တော့မုံတိုင်းတိုက်တော့ပါအဲ့တော့ခံတော့ပါဘူးနော်တကယ်ကိုလေကျွန်တော်တို့ကောကိုကောင်းတော့ကတကယ်ပြောပြီးဟဲ့ဆိုတကယ်ကိုစိတ်ရောကိုယ်ပါနဲ့စေတနာနဲ့ပြောလို့ပြောတာရှိပါတယ်အဲ့လိုကိုကောင်းကြီးကျွန်တော်တို့ရဲ့ဟိုငဟိုဟိုပြောရမယ့် topic ကလေးပြန်သွားကြအောင်ဗျာဟုတ်ကဲ့ပါခင်ဗျာโอเคအဲ့တော့ကိုကောင်းဒီဟာလေးကိုနာမည်ပေးလိုက်တော့ကျွန်တော်တို့နှစ်ယောက်စဉ်းစားရတယ်မြန်မာလူဘလူပြန်ပြီးတော့ဟိုထုတ်ပြန်ရင်ကောင်းမလဲပေါ့နော်အင်္ဂလိပ်လိုလေးရေးပါမယ်မြန်မာလူလေးဘလူရေးရမလဲဆိုတော့ဒီမှာလို့အဓိပ္ပာယ်တော်တော်လေးကိုဒီဒီဒီ topic မှာပြောဖို့ဒီမှာလို့ဝေါ်ဟာတာပြည့်စုံတဲ့ဝေါ်ဟာတာပေါ့နော်ကျွန်တော်တော်လေးခက်ခဲပါတယ်ဒါမှမဟုတ်မထူတော့ပါဘူးအင်္ဂလိပ်လိုတွေပဲလိုလေးပဲတင်လိုက်မယ်ပုံမှန်ဆိုတော့ကျွန်တော် style ကအပေါ်ကအင်္ဂလိပ်လိုရေးအောက်ကမြန်မာလိုရေးဆိုနှစ်ခုလေးနဲ့အဲဒီဟာလေးကိုလူတွေပို့ပြီး awareness ရသွားစေချင်တဲ့ပုံစံနဲ့စဉ်းစားတာပါဒါပေမဲ့အခုကဒီအကြောင်းကတော်တော်လေးကိုနည်းနည်းတယ်ဗျာကျွန်တော်တို့မြန်မာလိုထုတ်ပြန်ထုတ်ဖော်ထုတ်လိုက်တဲ့စကားလုံးကအဲ့ဟာရဲ့အဓိပ္ပာယ်ပြည့်စုံအောင်မဖြစ်တော့ပါဘူးလို့ကျွန်တော်အခုအင်္ဂလိပ်လိုပဲဒီတိုင်းလေးပဲထုတ်ပြန်လိုက်ရတယ်ပေါ့နော်အဲ့တော့ဟိုကောင်ကြီးပထမအဆုံးကျွန်တော်မေးခွန်းလေးစပြီးတော့ဟိုမေးချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကိုကောင်ကဒီဒီအခုဒီနေ့ပြောမယ့်ကျွန်တော်တို့ရဲ့ဒီဒီ virtual selling ပေါ့နော် virtual selling တဲ့ပတ်သက်ပြီးဒီ training တွေဟိုပို့ချနေတာတွေ့တယ်အဲ့မှာလဲဒီပုံစံတစ်မျိုးတည်းမဟုတ်ဘဲနဲ့ပုံစံအမျိုးမျိုးနဲ့ဒီဟာတွေကိုပို့ချနေတာတွေ့ပါတယ်ဆိုတော့ဒီကောင်ကိုဘာဖြစ်လို့အဲ့လောက်
emphasize လုပ်ပြီးတော့ဒါတွေကိုပို့ချနေတာလေဒီဟာတွေကလည်းဘလို့အကြောင်းအရာမျိုးမလို့ဟိုဒါကိုအဓိက emphasize လုပ်နေတာလေပြီးလို့ရှိရင်စီးပွားရေးလုပ်ငန်းတွေအတွက်ကောဒါကဘလို့အသုံးဝင်တာမလို့ကိုကောင်းတို့ကဒီဘာသာရဲကိုတစ်ခုကိုတသက်ကိုဆွဲထုတ်ပြီးတော့သင်ကြားနေရတာလေပေါ့နော်အဲ့တော့ကျွန်တော်မိကုန်းရဲ့အဓိကနှိမ့်ချက်ကတော့ virtual selling ဆိုတာပါလေဘလောက်လုပ်ငန်းတွေအတွက်ထိအောင်မှုရှိတယ်လေပေါ့နော်ဒါလေးကိုကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျဟိုကျွန်တော်အတွက်ကတော့ဒါဟာဟိုလုပ်ငန်းတစ်ခုလုပ်တယ်ဆိုတာလေမြန်မာပြည်ကလုပ်ငန်းရှင်တွေအကုန်လုံးကိုအချိန်နောက်မကျဘဲနဲ့ဟုတ်လားအချိန်မီတိတင်တိထိုက်တဲ့အဲပညာရည်တစ်ခုကိုမြန်မြန်ဆန်ဆန်သိစေခြင်းတဲ့အတွက်ကျွန်တော်နေရောညရောပြောနေခြင်းဖြစ်ပါတယ်ဒါလေးကိုတော့အားလုံးကိုနားလည်စေခြင်းနဲ့ဘာကြောင့်အရန်အရေးကြီးတယ်လို့ကျွန်တော်မြင်တယ်ဘာကြောင့်မြင်လဲဆိုတော့ဒါလည်းကိုဗစ်ကစတာပဲပေါ့နော်ကိုဗစ်ဖြစ်တဲ့အချိန်မှာ first covid ပေါ့နော်ပထမလိုင်းဖြစ်တဲ့ဒါ match ပတ်ဝန်းကျင်လောက်ကိုကျွန်တော်တို့ပြန်ပြောရရင် match လောက်ကုန်လောက်မှာကျွန်တော်လုပ်ငန်းတွေအကုန်ရပ်ရတယ်အဲ့တော့ထုံးစံတိုင်းဆိုရင်ကျွန်တော်တို့တင်တန်းနေတမားတွေအတွက်ဆိုရင်အဲ့ဒါ March April ဟာအကောင်းဆုံးအချိန်ဟုတ်တယ်လုပ်တွေကအပြည့်ပေါ့နော်တကြံကြတဲ့နေမှာပဲအိမ်ပြန်ရောက်တာနားတယ်ဒါမှမဟုတ်တခါတည်းစာသင်ခီးတွေထွက်ရင်းနဲ့တကြံကြပလိုက်တဲ့အချိန်သို့တော့ဘုံဆိုပြီးတော့အလုပ်တွေအကုန်လုံးရပ်သွားတဲ့အခါမှာထုံးစံတိုင်းဒါအားလုံး shock ဖြစ်သွားတာပေါ့နော်ကျွန်တော် shock ဖြစ်သွားတော့ဒါကိုဘယ်လိုပြောင်းယူမလဲပေါ့နော်ဒီ business ကဘာလဲ COVID ကဘာလဲဆိုတာကတကြံဆယ်ရက်ဟာကျွန်တော်တို့ကောင်းကောင်းပြန်စဉ်းစားခြင်းရတယ်ဆိုတော့ဒီစကြံတွင်းမှာကျွန်တော်ကောင်းကောင်းကြီးတွေးတယ်တောတယ်စဉ်းစားတယ်လေ့လာတယ်စာရီဖတ်တယ်ဆိုတော့ဖန်တင်တန်လန်းနဲ့နံပါတ်1ကတော့အရင်စစဉ်းစားမိတာငါရဲ့ training ကို online ပေါ်ကိုအလုံးပြောင်းယူရတော့မလဲဆိုတော့အဲ့ဒီချိန်မှာကျွန်တော်တိုက်တိုက်ဆိုင်ဆိုင်ဟိုကျွန်တော်ခုနပြောခဲ့တဲ့ Cemetery International ကလှမ်းပြီး email လေးပို့လာတယ်မြန်မာပြည်မှာ Grab ကိုသူတို့ train လုပ်ဖို့ပြင်ဆင်နေပြီဘာကြောင့်လဲဆိုတော့ delivery ကလာတော့မယ်ဟုတ်လားအားလုံးကကိုဗစ်ဖြစ်ပြီး delivery လာတော့မယ်ဆိုတော့ဒီ Grab ရဲ့က promote လုပ်ပြီးအဲ့ဒီချိန်မှာအဲ့တော့ Grab team တွေကို train လုပ်ဖို့ main online ကနေလုပ်ပေးပါဆိုတော့ကျွန်တော်တခါမှ online ကမတင်ဘူးပေါ့နော်အဲ့ဒီအချိန်မှာအဲ့တော့ကျွန်တော်ကဘလို့တင်ရင်ကောင်းမလဲပေါ့ငါတစ်သက်လုံးဟိုမနေ့9နာရီနေ့ညနေ9နာရီကြည့်ဗျာကျွန်တော်6ရက်ဇက်တိုက်ကျွန်တော်တင်နိုင်တယ်ကိုကဒါကျွန်တော်စံကျွန်တော်သတ်မှတ်ထားတာငါဘလို့လုံနိုင်လဲကြည့်ရတာ9 to 5ကို6ရက်ဇက်တိုက်ကျွန်တော်မပင်မပန်းအတန်မဝင်မဲနဲ့တင်နိုင်ဆိုအဲ့လိုလူမျိုးကကြောင်သားတယောက်မှမရှိတဲ့ဟာကြီးကိုကင်မရာကြီးကြည့်ပြီးစာသင်ရမယ်ဆိုတဲ့ကိစ္စတော်တော်ကြောင်တောင်နိုင်တယ်ဗျ။ဟုတ်ကဲ့။ကျွန်တော်ကိုကျွန်တော်လည်းခံစားလို့မရဘူး။ဒါပေမဲ့တစ်ဖက်ကလည်းပတ်စံရဖို့လိုတယ်ပေါ့နော်။ဟိုဘက်ကလည်းတင်မယ်။အဲ Grab လို့တီးမျိုးကိုတင်ရတာဟာလွယ်ပါဘူး။တကယ်ဟို wealth ဟွာတွေပေါ့နော်။ဟိုဒီ team member တွေကလည်းအဲ့တော့ကျွန်တော်မှဘာလို့ရလဲဆိုတော့ကျွန်တော်ဒီအခန်းထဲကိုဝင်ပြီးတော့ကျွန်တော်ရဲ့အိတ်ခန်းထဲကိုဝင်အခန်းကအလုံးပိတ်ပြီးတော့မျက်စိဇုံဖိတ်ပြီးတော့ကျွန်တော်တင်ဒီ slide တွေဖွင့်ပြီးတော့ကျွန်တော် recording တွေလုပ်တင်ရတာစာရီးတင်ရတာပေါ့နော်ဆိုတော့အဲ့ဒါနဲ့စ practice လုပ်ရဆိုတော့ anyway အဲ့ဒီမှာကျွန်တော် one round ပြီးသွားတယ်ဒီအဖွဲ့နဲ့စာသင်ပြီးတဲ့အချိန်မှာကျွန်တော်ကိုကျွန်တော် self confidence နည်းနည်းရသွားတယ်အဲ့တော့အဲ့ဒီ confidence ကနေတဆင့်ဟုတ်ပြီအဲ့ဒါဆိုငါတင်နေကြ product တွေအကုန်လုံးကိုဒီတင်နှန်းနေတဲ့မှာကျွန်တော်ရဲ့ဒါနာမည်အရာဆုံးအကြီးဆုံးဖြစ်တဲ့ဒီ signature ဖြစ်တဲ့ customer service extra mile ဆိုတဲ့တင်နှန်းကိုငါဒီ virtual ball ကိုရွှေ့ပြီးတော့လူတင်တော့တောက်လျှောက်ပြင်ဆင်တယ်အဲ့မဲ့အဲ့ပြင်ဆင်တာတကယ်တကယ်တော့မခက်ဘူးခက်တာပါလဲဆိုတော့အဲ့ဒါကိုဘယ်လိုရောင်းမလဲဆိုတာက issue ဖြစ်လာတယ်လာအရင်တော့ကတော့ကျွန်တော်ကခုနပြောတဲ့ corporate သမားဖြစ်တဲ့အတွက်ကျွန်တော်မှာ company တစ်ခုချင်းစီကကိုယ်မှာ mate တွေရှိထားပြီးသားဟုတ်ကဲ့အဲ့မဲ့ဒီကောင်ကကြတော့ခုနပြောတဲ့ covid ဖြစ်လို့လဲအားလုံးကစိတ်တွေညစ်နေကြတဲ့အခြေနော်ဆိုတော့ဒါဟာကိုဒီတင်နန်းတစ်ခုကို online ပေါ်မှာဘယ်လိုရအောင်ရောင်းမလဲဆိုတော့ဒီ step ပေါ့ဒီ management ကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ရှင်းရှင်းပြောရင်ကျွန်တော်အဲ့ဒီအချိန်ကာလမှာ virtual selling ဆိုတဲ့စကားလုံးကိုကျွန်တော်မသိသေးဘူးဒါကျွန်တော်ကနေကျွန်တော်တင်တန်းကိုရောက်အောင်ရောင်းတာကျွန်တော်နီးကျွန်တော်ဟန်နဲ့တွေးမိသမျှနီးပေါင်းစုံနဲ့ကျွန်တော်ရောင်းတာဟုတ်ကဲ့အဲ့ကျွန်တော်ရောင်းအဲ့တော့ရောင်းနေဆိုတာကခုနပြောတဲ့ Facebook မှာ boost လေးလုပ်ပြီးကြော်ညာလေးထိုးယုံနေမဟုတ်ဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ကဖုန်းဆက်တဲ့လူဖုန်းဆက်မယ် email ပို့တဲ့လူပို့မယ် message ပို့မယ် video recording တွေလုပ်မယ်အစားဖြင့်ကျွန်တော်ဘောင်းလုံးနေနဲ့လုပ်တဲ့အချိန်မှာဒါကတော့အဲ့မှာကျွန်တော်ရဲ့ပထမဆုံး virtual selling batch ဟာလူပေါင်း680နှစ်ယောက်နဲ့ဟုတ်ကဲ့အောင်မြင်ခဲ့ပထမဆုံး batch က680နဲ့နှစ်ယောက်တက်ခဲ့ကြတယ်အဲ့တော့အဲ့ဒီမှာပဲဟိုကျွန်တော်အားရှိသွားပြီးတော့ဇက်တိုက်လုပ်ရင်းနဲ့ဒီ second wave ဒီဆက်ဖြစ်တယ်ကျွန်တော် September အကုန်လောက်မှာ virtual selling ဆိုတဲ့စာသားလေးတစ်လုံးကိုကျွန်တော်စပြီးတော့online မှာ google မှာကျွန်တော်တွေ့မိတယ်โอเคတွေ့မိတော့ဘာလဲဆိုတော့ live ဖတ်တော့
တော်တော်ကြီးဟိုဖြစ်သွားတယ်ပေါ့နော်ကျဲပြန့်သွားတယ်အဲ့တော့ကျဲပြန့်ရင်းနဲ့မှာအဲ့တော့ဒါဆိုလို့ရှိရင်ငါခုငါလဲ sales လုပ်နေတာပဲငါတင်တယ်မောင်းမြောင်းများဆိုအွန်လိုင်းမှာဖွင့်ပြီးတော့ဈေးရောင်းနေတယ်တစ်ဖက်မှာလဲကျွန်တော်တို့ဟို online sales တွေကျွန်တော်အိမ်က product တွေကိုပေါ့နော်အမကျွန်တော်တို့ fashion product တွေဟိုဟိုဆက်ဆက်ဒီဆက်လုပ်ရင်းနဲ့ကျွန်တော်တက်ထားတဲ့ဒီ professional selling skill ပညာရရဲ့ဒီ virtual communication တွေအတုံးဒီ communication channel တွေတုံးတာရဲ့နောက်သူ့ရဲ့ technique တွေကိုကျွန်တော်တို့လုပ်ဖို့ဆိုတာနဲ့ဆိုတော့အဲ့ဒီ idea စေကျွန်တော်ရလာဆိုတော့အဲ့ဒီကနေတစင်စဉ်းစားကြည့်လိုက်တော့တကဘာလုံးမှာလဲလုံနေကြတာကြာပြီကျွန်တော်အဲ့တော့ survey တွေကျွန်တော်လိုက်လုပ်တယ်လိုက်ဖတ်တယ် website တွေမှာဆိုတော့ဟာငါတို့အရန်တော့ကြာနေပြီအဟိုကျွန်တော်တို့လုံနေတာကကြည့်တော့ online ကနေ live လွှင့်တာကလွဲပြီးဘယ်သူမှမလုပ်ကြဘူးဟာလားဒါကလွဲပြီးရင် virtual selling ကိုဘယ်လိုစနစ်ကြသွားမလဲဆိုတာကိုကျွန်တော်မတွေ့ဘူးဒါနံပါတ်1တစ်ချက်ပေါ့နံပါတ်2ချက်ကကျွန်တော်စဉ်းစားတာကကိုဗစ်ဘယ်လောက်ကြာမလဲဆိုတဲ့အဖြေကျွန်တော်တို့မှမရှိဘူးမှန်ပါဘူးမှန်ပါလေကိုကဖြေနိုင်မလားကြည့်ပြောကြည့်ရအောင်ကြည့်ဘယ်နေ့ပြီးမလဲဗမာပြီးမှာမပြောနိုင်ဘူးဆေးဘယ်နေ့ရမလဲမပြောနိုင်ဘူးဆေးရရင်ရောစီးပွားရေးချက်ချင်းပြန်တက်လာပါလားမပြောနိုင်ဘူးဟုတ်လား even let's say ကျွန်တော်တို့မှာဒီ political peace processကျွန်တော်တို့မှာကစဉ်းစားရမယ် pastel အကြီးကမြန်မာပြည်နဲ့ပတ်သက်ရင်တော်တော်ကြီးဟာဟိုပြစ်ထားလို့မရဘူးပေါ့နော် business လုပ်ရင် pastel ကပြစ်ထားလို့မရဘူးမြန်မာပြည်မှာ pastel ကတော်တော်လေးအာဟိုအရေးကြီးတဲ့ point မှာကျွန်တော်တွေ့ရဆိုတော့ဒါဆိုရင်ငါတို့ design တော့မှာလားဟုတ်လားအဲ့တော့ second wave မှာစဉ်းစားရအားလုံးအဆက်အသွယ်တွေပြတ်သွားပြီဘာဆက်လုပ်မှာလဲဆိုတော့ကိုယုံမှနေကိုအိမ်ကနေနေပြီးတော့မှလှုပ်ဆရာကဒီတစ်ခုပဲကြံတော့ล่ะตะเชิงๆมา maybe เปลี่ยนในอารมณ์ open ขึ้นล่ะโล physically ลงโลยะจริงยะနိုင်มั้ยသို့တော့ virtual มาကျွန်တော်တို့ရောင်းလုပ်ရင်ဘယ်လိုကောင်းမလားဆိုတာကိုလို့ကျွန်တော်တို့စဉ်းစားမိတယ်အဲ့တော့ရလာတဲ့ data တွေအရလဲလူတွေအားလုံးဟာ85ရာခိုင်နှုန်းထက်ကလူတိုင်းอ่ะ online ပေါ်มาตั้วจ๋าပြီဝယ်ดีဖြစ်စီမဝယ်ดีဖြစ်စီလူတွေရဲ့purchase behavior က85ရာခိုင်နှုန်းအထက်က online မှာပို့ပြီးမှပဲဝယ်ကြတယ်ဆိုတော့အဲ့ဒီ basic thinking လေးကိုရိုးရိုးလေးစဉ်းစားလိုက်လို့ရတယ်နောက်တစ်ခုကျွန်တော်နည်းနည်းလေးထပ်ပြောမယ်နော်ရပါသေးတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ digital marketing လုပ်တယ်အဲ့တော့ digital marketing လုပ်တဲ့အခါမှာကိုယ်ကရယ် company တွေမှာဘာတွေ့ရလဲဆိုတော့ digital marketing လုပ်ရင်အဲ့ဒီ digital marketing ကိုတာဝန်ခံတဲ့သူmessage တွေကို reply ပြန်တဲ့သူလောက်ကပဲဒီ product နဲ့ဆိုင်နေဆိုတော့အယူကို company တွေမှာတွေ့ကြတယ်။ကျန်တဲ့ team တွေကသူတို့နဲ့မဆိုင်ဘူးလို့ဖြစ်နေ။ဆိုတော့ digital marketing ဒီ company တစ်ခုအတွက်ဒီ walking call မှာပေါ့နော်။ဒီအแทးကိုဒီ page ကိုဝင်ကြည့်ပြီးတော့တော်တော်တော်ဆိုပြီးတော့ဝင်မေးတဲ့လူလောက်ကိုပဲကျွန်တော်တို့က sales closing လုပ်လို့ရတယ်။တကယ် sales closing ကလုပ်လို့မရဘူး။မမပြား page ကိုကြည့်လိုက်ရင်တကယ်နံပါတ်ကြီး page တွေဟာ4 5 6သိန်းကနေပြီးတော့တန်းနဲ့ချီတဲ့ follower တွေရှိတယ် like တွေဒါပေမဲ့သူတို့ post တစ်ခုတင်တိုင်းတင်တိုင်းကိုကိုယ်ကမယုံရင်နံပါတ်ကြီး page တွေအကုန်လိုက်ကြည့် post တစ်ခုတင်လိုက်လို့ရှိရင် like ပေးတဲ့ percentage ကယာကနန်းလေးပဲရှိတယ် comment ဝင်ဝင်ရေးတာလည်းယာကနန်းပဲရှိတယ်ဒါပေမဲ့အဲ့ဒီအထဲမှာမှတကယ် sales closing ရာခိုင်နှုန်းဘယ်လောက်ဖြစ်တယ်လဲလို့ပိုင်ရှင်ကိုမေးကြည့် digital marketing ကိုင်တဲ့လူမေးကြည့်ရှိဘူးဆိုတော့ပြောရရင်ဗျာ digital marketing အတွက် budget တွေအများကြီးသုံးပြီးတော့ sales closing ကမလာဘူးဆိုတော့ကျွန်တော်တို့အဲ့ဒါကိုဘာလို့အဲ့ဒါကိုတွေ့ရတဲ့တည်းဘာလို့လာလဲလို့လေ့လာလိုက်တဲ့အခါမှာဒီ digital marketing နဲ့ parallelly activity တွေလုပ်ရမယ် virtual selling ဆိုတာလိုလာတယ်ဆိုတော့ဒီပညာရပ်ကိုကျွန်တော်ကို့အတွေ့အကြုံရဲ့အော်နိုင်ငံကမှာတင်ကြားနေတဲ့ဆရာတယောက်ရှိတယ်ဗျဟို salesgravy.com ဆိုတာ Jack Blunt ဆိုတာကသူက best seller တယောက်ဖြစ်နေပြီ။သူက virtual selling မှာတော့ဆရာတစူအမေရိကန်ဆရာတယောက်ပါပဲတွေ့ရတယ်။ဆိုတော့သူ့ဆရာနေပြီးတော့ကျွန်တော်စနစ်တကျလေ့လာတယ်။လေ့လာပြီးတော့ဒါအောင်မြန်မာပြည်မှာပြန်မျှဝေနေခြင်းဖြစ်ပါတယ်ပုဂ္ဂိုလ်။ဟုတ်ကဲ့ဗျာ။ဟောတကယ်ကိုပဲဒီအချိန်လေးနဲ့အကင်ကြီးလေးပညာရဲ့လေးဖြစ်ပါတယ်။ခုနဟိုကိုကောင်းပြောသွားတာကိုကျွန်တော်ပြန်စဉ်းစားကြည့်။အလုံး marketing ကိုတွန်းနေတယ်ပေါ့ဗျာ။So marketing ကတော့ဒါဟိုရှေ့ကဥဆောင်ပြီးတော့ဖော်ဆောင်သွားတာပေါ့ဒါပေမဲ့အဲ့ဒါဟိုနောက်ကဒီ selling ပေါ့ဒီ sale ကလိုက်နိုင်တော့မှ तू က sale ဖြစ်တော့မှပဲဒီအလုပ်က
ဟိုပြီးဆုံးသွားတဲ့အဆင့်ကိုရောက်သွားတာပေါ့နော်ရောက်သွားတော့အခုဆိုလို့ရှိရင်ကျွန်တော်တို့မှာတော်တော်များများက digital marketing ကိုသွားနေပြီအဲ့ digital marketing နောက်ကနေကတ်လိုက်ရမယ်ဘာသာရေးတစ်ခုတန်ဖိုးရှိတဲ့နောက်ကနေပြီးတော့နောက်ဆက်တွဲပြည့်ပြည့်စုံအောင်ဆောင်ရွက်ရမယ်ဘာသာရေးတစ်ခုကိုကောင်းလို့မျှဝေနေတာဖြစ်တဲ့အတွက်ဟိုဒါစီအမတန်တန်ဖိုးရှိပါတယ်နောက်ကျွန်တော်ထင်ပါတယ်ကိုအောင်ပြောသွားတယ်မှာလဲကျွန်တော်အခုနားထောင်နေစဉ်းစားကြည့်တာပေါ့နော်ဘလောက်ပဲ covid ကပြီးသွားခဲ့ပြီလို့ပြောအဲမြန်မြန်ဆန်ဆန်ပြီးသွားတယ်ပဲဆိုကြပါဘူးအကောင်းမြင်စိတ်နဲ့ပြောရင်တော့စေတီပါကြီးထိုးလို့ပြီးသွားတယ်လို့ဆောင်အချက်လူတွေအချက်ရသွားပြီကျွန်တော်တို့ရဲ့ဒီ online ကနေဈေးဝယ်တဲ့အချက်ကိုရသွားပြီဆိုတော့ shopping culture က shopping သွားလို့ရမယ်ပစ္စည်းမျိုးကိုပဲတတ်တတ်သွားမဲ့ပုံစံဖြစ်လာပြီးတော့ဒါကျွန်တော်တွေးမိတာလေးပေါ့နော် shopping မလို့တဲ့ကိစ္စတွေမှာဆိုရင်တော့ကျွန်တော်တို့က online ကပဲဝယ်တဲ့ practice ကနည်းနည်းလေးအယူဆွဲသွားကြလိမ့်မယ်လို့ထင်တယ်ဟိုအစံလေးမကင်ကျင်ကြတော့ဘူးကျွန်တော်တို့ကအခုဒီ digital ဒီငွေပေးချေမှုစနစ်တွေနဲ့သုံးကျင်တယ်နောက်တစ်ခုကပစ္စည်းကိုရောက်လာပြီဆိုဥမာအစူးသဖြင့်တော့ဒီဟိုဟာလေးပေါ့ electronic ပစ္စည်းတွေပါလေဆိုလို့ရှိရင်တို့ကတိတ်တလောက်ကြီးအပြင်မှာအဲ့လိုကြည့်ကြပြုတ်ကြလည်းမလုပ်ဘူး online မှာကြည့်တာမျိုးလုံလောက်တဲ့ဟာမျိုးဒါနမူနာပြောတာပါကျွန်တော်ပြောပြတာဟုတ်တယ်အဲ့လိုဟာမျိုးတွေရဲ့အကြောင်းစနစ်ကဒီ personal selling check ကိုဒီ digital ဘက်သွားတဲ့ဒီ virtual selling ကနည်းနည်းနောက်ပိုင်းမှာအယူဆွဲသွားမယ့်ပုံစံလို့ထင်တယ်ဘာလို့ကျွန်တော်ကိုယ်တိုင်ခံစားချက်နဲ့ပြောပြတာပေါ့နော်ဆိုကျွန်တော်တို့အချိန်နည်းနည်းနည်းတဲ့လူတွေဗျအချိန်နည်းနည်းနည်းတဲ့လူကြတော့အဲ့ဒါကြီးကိုသွားပြီးတော့ဒီကိစ္စအခုအတွက်လည်းတော့ဒီလူကြီးသွားပြီးတော့ shopping သွားဖို့အတွက်အချိန်တစ်ခုမပေးချင်တဲ့စိတ်တော့ရှိတယ်အဲ့တော့ electronic ပစ္စည်းဆိုကျွန်တော်တို့ကအခုဆိုတော့ Samsung ဆိုလို့ရှိရင်အကူသာနေကောက်မေးလိုက်တာပဲပြီးလို့ရှိရင်အဲ့ရတဲ့ပုံလေးကြည့်သူ spec တွေကြည့်ပိုတော်မှအကူကပြည့်ပြည့်စုံစုံလေ့လာလို့ရသေးတယ်ပြီးတော့မှဒါလိုချင်မှပဲပြောလိုက်တယ်ဆိုတော့အဲ့လိုမျိုးဟို quality ကိုစိတ်ချရတဲ့ပစ္စည်းတွေဆိုလို့ရှိရင်လည်းအဲကျွန်တော်ကကိုရှိရောက်လာရင်အရင်ဟိုဟာနဲ့ဆောင်းအွန်လိုင်းကပြတဲ့ပုံနဲ့အခုပုံနဲ့ကွဲလွဲတာမျိုးတွေဒါမျိုးတွေပေါ့နော်မဖြစ်တာဘူးမဖြစ်တော့တဲ့ပုံမျိုးတွေလည်းစိတ်ချရတဲ့အမျိုးဖြစ်ခဲ့ရင်တော့ဒီခုနပြောတဲ့ဒီကျွန်တော်ပြောတဲ့ကိုကောင်းရဲ့ဒီ VS ကအရန်ကိုဒီနောက်ပိုင်းမှာဆွေးမြေးသွားမယ်အလေးချင်းတစ်ခုနေလည်းရှိသွားမယ်လို့ကျွန်တော်အနေနဲ့တွေးမြင်မိပါတယ်ဗျာနော်ကောင်းရဲ့အဲ့တော့ကျွန်တော်ဒီမှာဟိုဟာကိုကောင်ရဲ့ဖြတ်ပြောလိုက်မယ်အဲ့ဒီဟုတ်ကဲ့ပြီးခဲ့တဲ့ Christmas မတိုင်ခင်လေးမှာကျွန်တော်အကောင့်ကနေကျွန်တော် post လေးတစ်ခုတင်ပြီးတော့ကျွန်တော် survey လုပ်ဘူးတယ်ဟုတ်ကဲ့ဗျာဒီလိုကျွန်တော်ဗာမေးလဲဆိုတော့ online ကနေဗာပစ္စည်းဝယ်ဘူးသလဲဆိုရဲမေးခွန်းလေးကျွန်တော်ဟုတ်တယ်ကျွန်တော်မှတ်မိတယ်ကျွန်တော်မှတ်မိတယ်မှတ်မိတယ်လားမသိဘူးဟုတ်ကဲ့မှတ်မိတယ်အဲ့မှာမေးဝိုင်းဖြေကြတာ213 comment ရှိတယ်ဟုတ်ကဲ့အဲ့တော့213 comment ကိုကျွန်တော် live ဖတ်ကြည့်တော့ကိုုံပြီဗျာမဝဲမရောင်းတဲ့ပစ္စည်းမရှိသလိုမဟုတ်ကျွန်တော်တို့နေတူကဟိုနေတိုင်းလိုတယ်သလိုတခါတရံမှလိုတဲ့ပစ္စည်းကစားခုနပြောသလိုအဲ့ကနေဒုံညံကြီးအကုန်လုံး online ကနေဝယ်နေတာဟုတ်ကျွန်တော်တော့တွေ့ရတယ်ဟုတ်ကဲ့လားဟိုဒါတော့မှဟိုထက်ထက်မဟုတ်ဘူးလို့ရောင်းတဲ့စိတ်နေရွှေတွေကားတွေကိုကျွန်တော်မပြောသေးဘူးเนาะဟုတ်ကဲ့ဟုတ်ကဲ့ So out of this မှာကိုဟိုတော်တော်လေးဝင်နေကြတယ်ပေါ့เนาะဟုတ်ကဲ့ဆိုတော့ဒါဟာ changes အကြီးဗျ changes အကြီးပါဒါဟောဟုတ်ပါတယ်ကောင်းပြီအဲ့တော့ကျွန်တော်ဒုတိယမိကွန်းလေးကျွန်တော်ဆက်ပြီးတော့ခုနပထမမိကွန်းနဲ့လည်းဆက်ဆက်ပါတယ်အဲ့တော့personal selling ကတော့ကျွန်တော်ထင်တယ်အများစုလူကလုံးတက်သွားပြီပေါ့နော်အဲ့အတွက်လဲ training တွေပေးထားရဲနောက်အတုခိုးတဲ့ပုံစံတွေကြည့်ပြီးတော့လဲရှေ့မှာလုတ်ခဲ့ကြတယ်ပေါ့အဲ့တော့ကျွန်တော်ကကဘာဦးအစတဲ့ကနေပြီးရောင်းကြဝယ်ကြအဲ့လိုကိုလုတ်ခဲ့တော့ဒီလူနဲ့ထိတွေ့ပြီးရောင်းရတဲ့ပုံစံကိုအဲကိုယ့်ကိုတူချင်းကနေလေ့လာလို့တော့လကောင်းသူတို့ပညာရဲ့ဒီလေ့လာလို့တော့လကောင်းသူတို့လုပ်ငန်းအတွေ့အကြုံတွေကြောင်းတော့လကောင်းဒီ PS ပေါ့နော် personal selling ကတော့တော်တော်များများလူတိုင်းဒီဘက်ကလုတ်တက်သွားပြီပေါ့ဒါမဲ့ဒီ VS လို့ခေါ်ရဲ့ဒီ virtual selling ကြတော့လုပ်ဖို့အတွက်ကအခုကစိတ်နေသေးတယ်ဆိုကိုကောင်းတော့ကိုကောင်းလိုမျိုးဒီလောက်အတွေ့အကြုံတွေအများကြီးရှိတဲ့လူသူများကိုမျှဝေနေတဲ့သူတောင်မှဒီ subject ကိုလွန်ခဲ့တဲ့လပိုင်းကမှတေချာချာလေ့လာပြီးပြန်မျှဝေရတယ်ဖြစ်တဲ့အတွက်ကြောင့်ဒီ subject ကကျွန်တော်တို့ဒီမှာရှိတဲ့လူနဲ့စိတ်နေမှာပဲစိတ်နေမှာဆိုတော့ဒီကျွန်တော်တို့ live ကိုနားထောင်နေတဲ့သူတွေနောက်ကျွန်တော်တို့နောက်ဒါလည်း live ကလည်းအဲကျွန်တော်တို့ recorded live ဖြစ်တော့နောက်လေ့လာမယ့်သူတွေအတွက်ဒီ VS ပေါ့နော်နည်းနည်းစိတ်နေသေးတဲ့ virtual selling ကိုဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးလုံပြီးလုပ်ခံလေးကိုလည်းကျွန်တော်တို့နည်းနည်းအချင်းချင်းလေးပြောပြပါအောင်ကိုကောင်းဟုတ်ပါဘော့ဟိုအဓိကပြောချင်တာကတော့ဟို virtual selling ကဟိုတခါမှမကြားဘူးတဲ့ဟိုမလုပ်ဘူးတဲ့အလုပ်ကြီးလားဆိုတော့မဟုတ်ဘူးဗျဟုတ်ဘူးကျွန်တော်တို့လုပ်ခဲ့ဘူးတဲ့အလုပ်တွေပဲဒါပေမဲ့အဲ့ဒါကိုတနည်းအားဖြင့်ပြောရင်ဒီ personal physical selling ပေါ့နော် personal selling နဲ့face to face ရောင်းနေရတဲ့ communicate သွားနေတဲ့ဟာကိုကျွန်တော်တို့ကဒီဘက်ကိုပြောင်းလိုက်တာဟုတ်ကဲ့တနည်းအားဖြင့်ပြောရင်ကျွန်တော်တို့ဒီဘက်ခင်မှာပြောနေတဲ့စကားတစ်ခုရှိတယ်ကိုက Omni Channel Marketing ဆိုတာလေဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ Omni Channel Marketing ရဲ့ theory ကိုကြည့်လိုက်ရင်သူကဒီ online ပေါ်မှာစပြီးတော့ဖုန်းလေးနဲ့ရှာနေရနေအစင်းရောင်းသွားပြီးတော့နောက်ဆုံးဟလာဟို online ပေါ်မှာလည်းသူကြိုက်တယ် maybe online ပေါ်မှာကြိုက်ရင်ဝယ်မယ်မကြိုက်ရင်သူက physical
စတိုးဆိုင်ထိသွားဝယ်မယ်သွားဝယ်ပြီးတော့မှနောက်ဆုံးပြန်ရောက်မယ်အဲ့ဒီပုံမှန်မှဟိုတနည်းအားဖြင့်ထပ်ပြောရင်ဒီက Omni Channel မှာဘာပါလဲဆိုတော့အဓိကတော့ Sales and Marketing and Service ရယ်ဒီသုံးခုကိုအဓိကပေါင်းစပ်ထားတာပေါ့နော်ချုပ်ပြောရလို့ရှင်အဲ့တော့ဟိုဒီ Digital Marketing နီးပညာကိုသုံးတယ်အဲ့အတွက်ဒါ Marketing Concept တွေ Strategy တွေပါလာတယ်အဲ့ဒီပုံမှန်မှာရရအောင်ရောင်းတယ် Sales ဖြစ်တယ်အဲ့ဒီပုံမှန်ပဲအိမ်နံရောက် customer ရောက်တဲ့အထိဒါ after sales service တွေကအစလိုအပ်လိုအပ်တယ်လို့ပေးကြတယ်ဆိုတော့ဒါကြီးကို combination integrate လုပ်ထားတဲ့အဲဟိုပညာရပ်တစ်ခုလို့လည်းအကျန်းအဖြစ်ကျွန်တော်တို့ကပြောလို့ရတယ်အဲ့တော့တနည်းအားဖြင့်ပြောရင် virtual selling ဟာဒီ customer တွေနဲ့ထိတွေ့ခွင့်မရတဲ့အချိန်တွေမှာကျွန်တော်တို့ကိုအိုးကိုအိမ်မှာနေရင်းနဲ့ပဲ line ပေါ်ကနေဟာကျွန်တော်တို့ကို computer လေးတစ်လုံးရှိမှဒါရောင်းလို့ရတယ်အဲ့တော့နံပါတ်1virtual selling ဆိုတာဘယ်အစလို့ရလဲဆိုရိုးလေးပြောလိုက်ရင်ကျွန်တော်တို့အခုဒီဘက်ခေအယောင်သမားတွေပြောနေကြစကားဝေးပတ်တယ်ဝေးပတ်တယ်ပေါ့ဗျာဝေးပတ်တယ်ဟုတ်ကဲ့ခုချိန်ထိလဲဝေးပတ်ချင်နေကြတော့မယ်ပတ်စရာဝေးရမရှိဘူးလမ်းကပိတ်ထားတာဟုတ်ကဲ့ကိုလူတွေကမလျှော့သေးဘူးခုချိန်ထိဒါကိုလူတွေနဲ့တွေ့နေရလို့မယ်ဆရာကျွန်တော်တို့ကဘယ်ဝေးပတ်မှာဘယ်ဘယ်ဘယ်နှမျိုးသွားဒါပေမဲ့ကျွန်တော်တို့အများအားပြောတယ်မင်းတို့ဝေးပတ်ရင်တရက်ကိုဘယ်နှဆိုင်ဝင်နိုင်လဲဟလာကျွန်တော်တို့တွေခေတုန်းကတကယ်ဒီစစ်စစ်ပေါ့ပေါ့လို့ရင်စိုင်30နဲ့စိုင်50ဆိုတာတော်တော်ပြင်ပမှန်လို့ယူရတာတကယ် sales and distribution တခုကလေအဲ့တော့ online ပေါ်မှာကတနေကုန်ခိုင်နေပြီးလို့ရင် unlimited coverage ရတယ် unlimited area geographical area line ပေါ်အိမ်မှာခိုင်နေရင်တန်းလန်းနဲ့ divisible sales ကိုလုပ်တတ်ရင်မြစ်ကြီးနားကိုလည်းလမ်းရောက်လို့ရတယ်ပူတာကိုရောင်းလို့ရတယ်ကော့တောင်းကိုရောင်းလို့ရတယ်ဟို mindset mind ဖြတ်ရှမ်းရှိကိုရောင်းလို့ရတယ်စစ်တွေကြောက်ဖြူကိုရောင်းလို့ရတယ်ထိုနည်းတူတာပဲဘလောက်ကြာမလဲလို့ပြောရင် within a second second မိုင်းတွင်းမှာရောင်းလို့ရတယ်ဆိုတော့နံပါတ်1အဲ့တော့ဒါကလုပ်ငန်းရှင်ကိုဝန်ထမ်းကိုစဉ်းစားလေဟုတ်လို့မလား physically တွားနေရင်ကုန်မဲ့ကုန်ကြစရိတ်เนาะအချိန်နဲ့ခင်ဗျား online ကနေပြီးတော့ရအောင်လုပ်နိုင်တဲ့ techniques ဘယ်ဟာသုံးကျင်သရော okay ဒါ very simple thinking မှာเนาะoperation cost တွေကိုချွေတာမယ်လို့စဉ်းစားနေဒါကိုထိရအောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားနေတယ်။နောက်ဒုတိယတစ်ခုကအယောင်သမားအများစုလုပ်ငန်းရှင်အများစုပြောနေကြစကားအဲ့ဒါကလည်းမြန်မာပြည်မှာမဟုတ်ပြတကဘာလုံးမှာဒီ issue ရှိတယ်။မတို့ customer တွေကလူချင်းတွေ့ကျင်တာမျက်နှာလေးကြည့်ပြီးတော့စကားပြောကျင်တာဟလာဟိုလူချင်းတွေ့မှာအကျွေးလေးပေးဟလာကိုပစ္စည်းလေးတွေလိုက်ပြီးတော့ဗာလဲ damage လေးတွေလဲရင်းနဲ့ဒီလိုနေကျင်ကြတာဒါက delay ကျွန်တော်တို့ပြောကြအဲ့ဒီနေ့ဒီချိန်ထိလဲတချို့တွေအခုချိန်ထိ resist လုပ်နေတော့မယ်တင်းခံနေတော့မယ်မပြောင်းညင်ကြဆိုတော့ကျွန်တော်ပြောတာရှင်းရှင်းလေးပြောင်းတာမပြောင်းတာကိုကျွန်တော်ပြောနေတာမဟုတ်ဘူးခင်ဗျားတို့ covid အပြီးထိစောက်မှာလားအဲ့တော့ပထမဖြစ်တဲ့အဲ့တော့ကျွန်တော်နည်းနည်းလေးပေါ့နော်အဲ့ဒီမှာ concept လေးကိုကျွန်တော်ပြန်ချိတ်ချင်တယ် virtual selling ကိုပြောနေရင်တန်းလန်းတယ်အဲ့တော့ဘာနဲ့တူလဲဆိုတော့ကျွန်တော်ပြောနေတာဇာတ်ကားတစ်ခုရှိတယ်ဟိုကျွန်တော်တို့ငငယ်တော့ကကြောင်းဆမ်ဝဲနာနေဖြစ်တဲ့ issue မျိုးဟုတ်ကဲ့အချို့တွေကအဲ့စစ်ပါပြီးရင်လုံးလို့ရတယ်ငါတို့ကပြီးရင် physical ထွက်ရောက်မှာဒီလိုပဲစဉ်းစားနေတယ်အာအဲ့တော့သူများတွေမေးလိုက်တော့လဲစီးပွားရေးကမကောင်းဘူးအယောင်ဝယ်တွေကျတယ်အဲ့တော့လုပ်ငန်းရှင်ချင်းချင်းမှာလည်းဘယ်သူမှဒီအချိန်မှာရောင်းကောင်းတယ်ဆိုပြီးတော့ကပြမယ်သူကလည်းပြောမှမရှိဘူးဟုတ်တယ်မဟုတ်ကဲ့ဟာလာနေထိုင်နေရောင်းကောင်းနေပါတယ်လို့ရင်လည်းနေထိုင်နေအမြင်ကခံအောင်ပဲဒီကက်ခံမှာဟုတ်တယ်အဲ့တော့အဲ့ဒါဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဆမ်ငငယ်ចောင်းသားဘုရားဆမ်ဝဲဖြေကန်นี้လို့ပဲကိုကမှတ်မိလားမသိကျွန်တော်တို့ဆမ်ဝဲနာနီးကိုကလက်ဟိုလူကောင်လိုက်မေးဒီကောင်လိုက်မေးလေဟောစာရီဘလူနေတော့ရပါလား ready ဖြစ်ပါလားဆိုတော့ဘယ်ကောင်မှစာရပြီးကပြရတဲ့ကောင်မရှိဘူးဟာမရသေးဘူးကွာမကြက်ရသေးဘူးကွာဒီစာရီကအကိုကအဲ့မှာသူတို့ကိုကြည့်ပြီးတော့ဟာဒီကောင်နေတော့ AC ပဲငါလည်း AC ပဲဆိုပြီးတော့ကိုကလည်းခပ်ပော့ပော့ပဲနေလိုက်အဲ့ဆမ်ဝဲနာနဲ့လည်းရောက်တော့ဟိုကောင်ကစာရွက်ကို3-3လောက်တောင်းနေပြီးဖြေတာကြိတ်ကြိတ်ဖြေနေတာကိုကဒီမှာချွေးတွေပြန်နေပြီးအောင်မအောင်မှတ်မနေလို့ယူရဟုတ်ပါလားတော့အဲ့မှာကြိတ်ကြက်နေတဲ့ကောင်တွေအများကြီးပဲဆိုတော့ business ကကျွန်တော်ခုတွေ့နေတာအဲ့ဒါဒီ virtual selling နဲ့ဒီ digital world ကို transform ကိုလုပ်နေကြတဲ့လူတွေကလုံးငယ်နဲ့နှစ်နှစ်သုံးနှစ်ထဲကစနေအဲ့ဒီ giant ကြီးတွေကအခုချိန်မှာတရေအိတ်ကြီးစေးရောင်းလို့ရနေကျွန်တော်တို့တချို့သောသူတွေကအခုချိန်ထိ covid ပြီးအောင်စောင့်နေကြတယ်အဲ့အဲ့တော့ကျွန်တော် exam effect ဆိုပြီးကျွန်တော်ရည်ရွယ်လေးလုပ်ပြီးတော့ကျွန်တော်ပြောတယ်ဆိုတော့ပြန်ဆက်ရရင် ဒ,
ီ virtual selling က physical ရောင်းနေတဲ့ပုံစံကို virtual ပေါ်ပြောင်းနေပြောင်းတဲ့အခါမှာအရင်တော့ကလူချင်းအသားချင်းထိပ်ပြီးစကားပြောတယ်အခုကိုဥက္ကာနဲ့ကျွန်တော်စကားပြောသလို face to face စကားပြောရတယ်အပါလေးထိမြင်ရတာပဲကွာသွားတယ်ဟုတ်ကဲ့ဒါတော့မှဟလာပါလဲဟိုကျွန်တော်တို့ဘာခေါ်လဲဟိုနောက်တဲ့ဤပညာမြင့်လာရင်တော့လေထဲမှာထိကျင်ထိလို့ရအောင်ပါဟလာဟုတ်ကဲ့ဟို 45 degree 60 degree ပေါ်လာရင်ဟလာတော့လောလောဆယ်တော့3 degree လောက်ပဲရှိသေးတယ်ဆိုတော့ပြောလို့မရဘူးလေเนาะဆိုတော့အဲ့ဒီမှာကျွန်တော်တို့ကဘာလဲဆိုတော့အဲ့ဒီအခုခင်ဗျားနဲ့ကျွန်တော်နဲ့ချီးတွေးလို့ရသလိုပဲကျွန်တော်တို့ကဒီ line ပေါ်ကနေတစ်ဆင့်ပုံစံနှစ်မျိုးနဲ့ကျွန်တော်တို့ကအခြေခံပြီးစဉ်းစားပါတယ်ဘာကြော selling ဟုတ်ကဲ့အဓိကအုပ်စုကနှစ်စုရှိတယ်အဲ့ဒါဘာလဲဆိုတော့ talking with people နဲ့ talking at people လို့ကျွန်တော်တို့ကပြောတယ်အဲ့တော့ talking with people ဆိုတာအခုခင်ဗျားကိုကျွန်တော်ကရောင်းနေတာကိုယ်ကလုပ်ငန်းရှင်တယောက်ဖြစ်တဲ့အတွက်ကျွန်တော်သင်တန်းနေရောင်းတယ် this is talking with people ဆိုတော့ပြောပြီးရောင်းတဲ့အခါမှာလဲအခုကျွန်တော်စကားပြောတဲ့ပုံစံကိုကအခုတတိထားပြီးမှာပေါ့ကျွန်တော်ခုနရောင်းနေတယ်ကအဲ့တော့ပြောပုံဆိုပုံလေးယူလေးသိမ့်သုံးမဲ့စကားလုံးပြီးတော့ကျွန်တော် short to the point နေပြောရမှာပေါ့ဆိုတော့အဲ့ဒီဟာတွေအတွက်ကိုကျွန်တော်တို့ကလိုအပ်တဲ့ techniques တွေလေ့ကျင့်ရတယ်ဟိုနေ့တူတာပဲ talking at people talking at people ကြတော့ကျွန်တော်တို့ direct ကြည့်နေတဲ့လူမရှိဘူးအစဉ်ပြေတဲ့လူကဝင်ကြည့်သွားမယ်ဒါပေမဲ့သူတို့ကိုကျွန်တော်ဗာ message ပေးမလဲဆိုပြီးရောင်းတာဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကခွဲလိုက်လို့ရှိရင်ကတော့ talking with people မှာအခုလိုမျိုး zoom ခေါ်တာတွေကျွန်တော်တို့ရှိမယ်။နောက်ဖုန်းနဲ့ live ခေါ်တာလည်း virtual ပါပဲ။ဖုန်းခေါ်ပြီးတော့ကျွန်တော်တို့ရောင်းမယ်။ live chatting တွေလုပ်မယ်။တယောက်နဲ့တယောက်ဒါအပြန်အလှန် message တွေပို့မယ်။ဒါက talking with people ။ဒါပေမဲ့ talking at people မှာကြတော့ကျွန်တော်တို့ကဘသူကြည့်ကြည့်မကြည့်ကြည့်ဖြစ်တဲ့အတွက်အသေးစားဒါကဥမာကျွန်တော် video 3 minute video လေးတစ်ခုရိုက်ပြီးကျွန်တော်ပစ္စည်းရောင်းတယ်။ဒါ talking at people ပဲ။ဒါမှမဟုတ်လို့ရှိရင်ကျွန်တော်ကြိုပြီးတော့ရိုက်ထားပြီးသား video ကို direct message ပို့ကျွန်တော် email နဲ့ပို့မယ်စာနဲ့ပို့မယ်ဟုတ်လားအဲ့တော့ဟို voice recorder တွေနဲ့ပို့မယ်ဆိုတော့အဲ့ဒီညီးတွေအဲ့တော့ပြောချင်တာအဲ့ဒါတွေအကုန်လုံးဟာပါလဲဆိုတော့ virtual ပဲဒါပေမဲ့အဲ့ဒီညီးတွေကိုစနစ်တကျဘယ်လိုသုံးလဲဆိုတော့ဒါနောက်မှာ virtual sales management ဆိုတာပါလာပြီဒါကို manage လုပ်ရတော့သုံးခန်းတိုင်း management ရဲ့သဘောတရားတွေ efficient နဲ့ effective ကိုကျွန်တော်တို့ focus လုပ်တယ်အဲ့ဒီအတွက်ကျွန်တော်တို့လုပ်မဲ့လုပ်ငန်းတွေမှာဘယ်လုပ်ငန်းက cost effective ဖြစ်တယ်လဲပေါ့ဟုတ်ကဲ့ဆိုတော့ဟိုဥပမာပြောရလို့ရှိရင်ကျွန်တော်တို့ဖုန်းနဲ့ပြီးမဲ့ကိစ္စကိုဖုန်းနဲ့သွားမယ်ဟုတ်လားအဗီဒီယိုကြီးကြီးကျယ်ကျယ်လေးရိုက်ပြီးမှလုပ်ဖို့ခါဆိုလဲဗီဒီယိုနဲ့သွားမယ်အဲ maybe တခြားမဟုတ်ဘူးကိုခေါ်ပြီးတော့ live လုပ်လို့လဲဆိုလို့ရှိရင်လဲ live လုပ်မယ်ဆိုတော့ဒါကဘာပေါ်မူတည်လဲဆိုတော့ကျွန်တော်တို့ရဲ့ business တစ်ခုရဲ့အတိမ်နဲ့ပုံမှာမူတည်လာမယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့က virtual selling ရဲ့သဘောတရားကို concept ကိုနားလည်ပြီးတော့အဒီအဟို manage လုပ်နိုင်ရင်ဒါ virtual selling process ကြီးတစ်ခုလုံးကိုရတယ်လို့ကျွန်တော်တို့ကပြောလို့ရတယ်အဲ့တော့တနည်းအားဖြင့်ပြောရင်သူက virtual selling က journey လို့ jack blank ကပြောပါတယ်ဒီ virtual selling စာအုပ်ကိုရေးခဲ့မှုတဲ့ jack blank ကဟို journey လို့ပြောတယ်ဘာလို့ journey လို့ပြောတဲ့အတွက်တော့ရက်မသွားဘူးတစ်သက်လုံးသွားရမယ်ဟာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ကဒီ virtual selling မှာဟို sector 4ခု ਨੇ ကျွန်တော်တို့ကတိစောက်ထားတယ်ပထမ sector ကဘာလဲဆိုတော့ကျွန်တော်တို့ရောင်းကျင်တဲ့ကျွန်တော်တို့ရဲ့ page လား social media မှာသုံးမယ်ဆိုရင် Facebook page ပေါ့နော်အာ LinkedIn မှာပဲဖြစ်ဖြစ် anyway ကျွန်တော်တို့ရဲ့ website တွေပဲဖြစ်စေကျွန်တော်တို့ကိုလာကြည့်လို့ရမယ် virtual store မှာကြည့်လို့ရမယ်နေရာတစ်ခုနဲ့လူတွေနဲ့ရင်းနှီးအောင်ကျွန်တော်တို့လုပ်ရတယ်ဒါကိုကျွန်တော်တို့ familiarity ဖြစ်အောင်လုပ်တယ်လို့ပြောဒါပေမဲ့တော့ရင်းနှီးတာပဲရှိသေးတယ်ဟိုသိတယ်ပေါ့နော်အဲခဏတစ်ဖြုတ်လေးကြည့်တယ်ဟို just interest ပါပဲ attention လေးရတယ်ဒါပေမဲ့ပြီးရင်ကျွန်တော်တို့ရဲ့ content စီမှန်လာပြီဆိုလို့ရှိရင်ငါ့ပြ digital marketing strategy မှန်လာပြီဆိုရင်တေးသေးချာချာဝင်ပြီးတော့သူတို့လေ့လာတော့မယ်မေးတော့မယ်မြန်တော့မယ်ဆိုတော့အဲ့ဒါတော့ကျွန်တော်တို့ qualify journey ဖြစ်တယ်လို့ကျွန်တော်တို့ကခေါ်တယ်အဲ့တော့အဲ့ဒီအချိန်မှာ customer တွေ login နဲ့ needs want စီကျွန်တော်တို့ကနားလည်ပြီနားလည်ရင်နောက်တစ်ဆင့်မှာ sales ကိုလုပ်လို့ရတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကတေးသေးချာချာနောက်ကနေ handling လုပ်မယ် like မယ်တွေးမယ်မြန်မယ်ပြောမယ်ဆိုတော့အဲ့ဒီအရာတွေလုပ်ပြီးတော့မှဒီ sales closing ကိုကျွန်တော်တို့ကသွားတယ်ဆိုတော့အဲ့ဒီ sales closing သွားပြီးတော့မှ the final stage ဖြစ်တဲ့ဒီ customer experience journey ဆိုတာကိုကျွန်တော်တို့ဆက်ဖြတ်ရသေးတယ်။ဘာလို့လဲဆိုတော့ခု physical money မတူတော့ဘူး။ဆိုတော့ sales closing ဖြစ်တာပဲရှိသေးတယ်ကျွန်တော်တို့ကလုပ်စရာတွေက transaction fee ရှိတယ်။ပစ္စည်းပို့ရမယ်ဟုတ်လား။ဒါပစ္စည်းပို့တာဆိုတာ delivery အိမ်ရောက်သုံးကြည့်အဆင်ပြေလားဆိုတဲ့ stage ကြီးကျွန်တော်တို့ဖြတ်စရာတွေအများကြီး။ဆိုတော့အဲ့ဒီ cycle ကြီးကိုကျွန်တော်တို့ကအများတန်းလည်နေရတယ်ပေါ့နော်။ဆိုတော့ချုပ်ပြောရလို့ရှိရင် virtual selling ဒီလုပ်ငန်းကို business development point ကနေပြီးတော့ကျွန်တော်တို့ရှိတဲ့လုပ်ငန်းကြီးကို expand ဖြစ်သွားအောင်
customary အပြင်မှာတော့ဆိုကြပါစို့ဗျာအခင်ဗျားတို့မှာ customer 100ရှိတယ်ဆိုလို့ချင်း online ပေါ်မှာ customer 1000ဖြစ်လာအောင်ဘယ်လိုလုပ်လို့ရမလဲဆိုတဲ့ techniques ပါလာပြီးရင်အဲ့ customer 1000ကိုဘယ်လိုရောင်းမလဲဆိုတဲ့ second step ပါလာ selling ဆိုတာပါလာတယ်ပြီးရင်အဲ့ဒီ customer 1000ကို develop တစ်ဖြစ်အောင်ကျွန်တော်တို့ account management ဆက်လုပ်ရတယ်ဆိုတော့ဒီ3ခုဒီအာဒီ process တဲ့မှာတောက်လျှောက်လုပ်သွားရတယ်လို့ပဲအဲကျွန်တော်ဟိုပြောပြခြင်းပါတယ်ခင်ဗျာဟုတ်ပါဟုတ်ကဲ့ပါအာသိကောင်းတယ်ဟိုကောင်းရင်အဲကျွန်တော်တို့ဒီခုနကပြောသလိုပေါ့နော်ဒီလူချင်းတွေ့မှရောင်းရမယ်လို့ထင်နေတဲ့ concept ကိုကျွန်တော်လူချင်းတွေ့စရာမလိုဘဲနဲ့ရောင်းလို့ရအောင်လုပ်ရပါတယ်ဆိုလဲအဲ concept ကိုရှုရလားတော်တော်လေးတော့ဟိုဘွာဘေးအတိနည်းနည်းနည်းတဲ့လူတွေဆိုတော်တော်လေးခက်မယ်ဘွာဘေးအတိကမခံဘူးတဲ့လူတွေပေါ့နော်ဒါမျိုးခံနေလို့ပါဟိုဘာမှဆက်လုပ်လို့မရပဲနဲ့ stock stack ဖြစ်သွားပြီညာဆိုရင်တော့ तू တခုခုတော့လောရတော့မှာပဲလေဟုတ်ကဲ့ဆိုတော့ဟိုနည်းနည်းလေးအလုပ်ဖြစ်နေတဲ့လူကြတော့နည်းနည်းမာလို့ရတယ်တင်းခံလို့ရသေးတယ်ဒါပါဟုတ်ကဲ့ဒါပေမဲ့ဒီ covid ကတော့ကောင်းကောင်းကျွန်တော်တို့ဟိုအစိုးတရားတွေလည်းပေးသလိုဟိုကောင်းတာတွေလည်းပေးတယ်ပေါ့နော်အဲဆိုပါတော့ကျွန်တော်တို့နိုင်ငံရဲ့ဒီ third country မှာရှိနေတဲ့လူတွေရဲ့ practice ဒီအမှုအကျင့်တွေအများကြီးပြောင်းလဲသွားပါတယ်ဆိုပါတော့ကျွန်တော်တို့ IT တွေသုံးတာ ICT သုံးတာ digital သုံးတဲ့ skill တွေကကျွန်တော်တို့က clear စပြီးအကုန်တက်လာတယ်လူကြီးတွေအကုန်သူပြဒီ business field ထဲမှာတကယ်ကိုကျွန်တော်တို့ဒီ digital online ရေးတစ်ခုဖြစ်သွားတယ်လို့ပြောလို့ရအောင်ကိုကျွန်တော်တို့အများကြီးအကောင်းကျိုးတွေပေးပါတယ်ဆိုတော့ခုနလို covid မှာကျွန်တော်တို့အများနဲ့နောက်ပြီးပြောပါတယ် covid မှာဟိုစီးပွားမဖြစ်ဘူးလို့ပြောလို့မရရင်သူကဘာလဲဆိုတော့ဒီ IT ပစ္စည်းရောင်းတဲ့လူပဲဆိုတော့ကျွန်တော်တအိမ်ထဲမှာပဲမဝဲရတာမနေဘူးဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့ဒီဖီကြီးကအတိတလာကြီးပြောင်းသွားတဲ့ကောင်းသွားတဲ့ဟာတွေရှိတယ်အဲ့ဒါနဲ့အညီလေကျွန်တော်တို့ကနီးပညာတွေနီးစနစ်တွေဒါတွေအများကြီးကိုဟိုပြောင်းလဲသွားတာရှိပါတယ်ဆိုတော့ကျွန်တော်နဲ့ကိုကောင်းတဲ့အခုပြောနေတဲ့အချိန်မှာအောက်မှာမိခုနေမင်းနေပြီဗျမိခုနေမင်းနေဆိုတော့ကျွန်တော်ကကျွန်တဲ့အခုဒီ live ကိုကြည့်နေတဲ့ညီကောင်မတို့တွေကိုလည်းကျွန်တော်မြစ်တာပြပြောကြလို့ပါတယ်ကျွန်တော်တို့အခုဆွေးနွေးနေတဲ့အကြောင်းအရာတွေကိုမိခုနေမေးပါအာကျွန်တော်ကိုကောင်ကဒီနေ့မှာဒီမိကုန်းနေအကုန်လုံးကိုတက်နိုင်တယ်လို့စူးစမ်းကြီးဖြည့်ပေးဖို့အတွက်အဲကျွန်တော်စီစဉ်ထားတာရှိပါတယ်ဒါကြောင့်မလို့မိကုန်းနေများများမေးပြပါကျွန်တော်တို့ဒီနေ့ဆွေးနွေးတဲ့အကြောင်းအရာမူရင်းအကြောင်းအရာပြီးရတယ်ဒီမိကုန်းနေရဲ့အဖြေကိုကျွန်တော်တို့ပြန်ပြီးတော့ဆွေးနွေးပြပါမယ်ခင်ဗျာအဲ့တော့ကိုကောင်ကြီးကျွန်တော်တို့နောက်မိကုန်းနေတစ်ခုလောက်ပြန်သွားအောင်ဗျာဆိုတော့ဒီမိကုန်းနေဆက်တဲ့မိကုန်းပါပဲအဲ့တော့အာကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ကလောလောဆယ်မှာလူတွေကနည်းနည်းမယိုးမယွာဖြစ်လာတဲ့အကာလောက်ရောက်လာပြီဆိုတော့ကိုဗစ်ကတော့တိတ်အများကြီးညင်သွားတော့မဟုတ်ဘူးကြာဒါပေမဲ့သူတို့တန်းကြီးခံနိုင်စွမ်းနေရနည်းနည်းယော့လာပြီလို့ကျွန်တော်ထင်ဆိုတော့အလုပ်တွေပြန်လုပ်ချင်လာပြီအာမလုပ်လို့လည်းမရတဲ့အခြေအနေတွေဖြစ်လာပြီအဲ့လိုပဲခင်ကြီးတွေသွားချင်လာကြပြီဟိုအထဲမှာကျွန်တော်တို့မှာအခုဟိုအိမ်သွင်းပုံးတွေဘဝတွေကိုလည်းညင်းငွေလာကြပြီရုံးသွားမယ့်အချိန်မှာလည်းအိမ်နဲ့ရုံးဖြစ်မနေသွားမယ်ဆိုလည်းဖုန်းနဲ့ဖုန်းလိုင်းကိုပြေးသွားရုံးမှာလုံဆိုင်ရှိတာလေးတွေကိုခက်ခွားခွားလုပ်ဒီလိုနေရတဲ့ကျွန်တော်တို့ရဲ့လူဆိုတာလွတ်လပ်မှုကိုကြိုက်တော့ဒီလွတ်လပ်မှုကိုကျွန်တော်တို့ချုပ်တီးထားတဲ့ကာလတွေကလည်းအဲတစ်နှစ်နေပါဖြစ်လာပြီဆိုတော့အဲ့တောင်တော်တော်ခံလာပြီနော်အဲ့တော့ကျွန်တော်တို့ဒီ covid မှာအခုချိန်မှာတော့ကျွန်တော်က new normal ဆိုတဲ့ဟာတဲကိုလူတွေကခုံဝင်မှုအတွက်စူးစမ်းနေကြပြီအဲ့ထက်လည်းချုပ်ရှေ့ရောက်တဲ့လူဆို next normal အထိပါသွားဖို့ဟောစဉ်းစားနေတဲ့ပိုင်းရောက်လာပြီနော်အဲ့တော့ကိုကောင်ကကျွန်တော်တို့ကဒီ stay at home တို့ lockdown တို့ကာလတွေမှာတော့ကိုကောင်ကပြောခဲ့တယ်လို့ပေါ့နော်သူ virtual selling ကအာဒါမဖြစ်မနေလုံးရတယ်ပေါ့ဆိုကျွန်တော်တို့အိမ်ဆိုလည်းဒီတိုင်းပါပဲကျွန်တော်တို့ဆိုအဲစတီမတ်တွေပဲသွားလို့မရတော့ဆိုတော့အဲ့လိုမျိုးဝယ်လို့ရတဲ့အစားအသောက်ဝါရီနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်ကျွန်တော်ကအကုန်လုံးမှားတယ်မှားပြီးသူတို့ delivery ရဲ့လာပို့တယ်ပြီးရင်အရှိမချထားတယ်ပြီးတာနဲ့အကုန်လုံးဖြန့်ပြက်အကုန်ဆေးကျုပ်ပြီးမှအထဲကိုသွင်းတယ်ပြီးလို့ရှိရင်အဲ့ဒါကိုချက်ပြုတ်စားပေါ့နော်ဒါအရေးကြီးတဲ့ဟိုဟွာပေါ့ဟိုအစားအသောက်ကိစ္စအဲ့လိုလုပ်ခဲ့ရတယ်အဲ့တော့ဒီကာလကအခုချိန်မှာနည်းနည်းလေးတော့အခုတော့လုံးလို့လုံးနေသေးပါတိုးတော့နည်းနည်းလေးတော့ဒါကိုဟိုနည်းနည်းလေးလျှော့လာပြီအရင်ကလည်းစာရင်လည်းတက်တိရှိလာပြီဟိုလုံးဝဟိုဟိုဟွာပြတ်ဟွာပေါ့နော်ဒီ live stream ထဲမှာတော့ရှိနေရှိနေသေးပဲဒါပေမဲ့အလုံလေးအပြင်ထွက်ပြီးတော့ mask လေးတက် face လေးတက်ပြီးတော့လူကြားထဲဝင်ထွက်ပြီးတော့အလုံလေးလေးဆင်ကျင်ပြီးတော့လုံနိုင်တဲ့ပုံစံပြောင်းလာပြီအဲ့တော့ကျွန်တော်တို့ live stream ကအဲငကိုဒီ stay at home နေတဲ့ကာလအချိန်မှာအာကျွန်တော်တို့ရှိခဲ့တဲ့ဒီ virtual selling တွေကနည်းနည်းလေးပြန်ကျင်းသွားတဲ့အချိန်ဒိုဒီမဟုတ်လေဒီ covid နည်းနည်းစိတ်ချရအောင်တဲ့အချိန်ပြီးတော့ပြီးတဲ့အချိန်တော့မဟုတ်ဘူးပေါ့နော်နည်းနည်းလေးအဲ့အချိန်မှာကြာရင်ဟောဒီ virtual selling တွေကဆက်ပြီးလုပ်နေဦးမှာလားဒါမေးစရာမေးခွန်းတခုရှိပါတယ်ဆိုတော့ဘာကြောင့်ဒါတွေလုပ်မှာလဲပေါ့ဆိုတော့အဲ့အချိန်တွေပေါ့ကျွန်တော်တို့ဒီ new normal မှာလူတွေအဲပြန်ပြီးတော့နည်းနည်းလေးပြန်ပြီးတော့အဲပွန်လင်းလာတဲ့အချိန်တွေမှာနောက်တစ်ခါဆေးလဲရပြီးဆေးရပြီးတဲ့အတွက်ကြောင့်ဒီဆေးရပြီးတဲ့အတွက်စိတ်ချရတဲ့အချိန်တွေမှာကောဒီကုန VS ကလူတွေလောက်ကြအောင်မလားအဲ့ပုံမှာဘာလို့မြင်လဲဟ
อ๋อเออไอ้มาเลยจนเราว่าบ่ data เลยทุกคนเนี่ยจนเราเนี่ยโอ้ท่องยากเย็นเลยบ่เนาะ data สรเราโอ้ไหนกันก็ research ลงได้ data ว่าโอ้เบย์เอาลงได้เลยสรโอ้ McKinsey consultation firm บ่เนาะด่าติเนี่ยไอ้กบามาจีเลจีแล้วมาป่าได้ McKinsey เนี่ย data โอ้จนเราปะปะเย็นล่ะว่าโอเคสรโอ้ McKinsey โอ้ McKinsey จังมาပြောกันมาเลยรอบตะคู่บ่เนาะจนเราဒီมาโอ้ Stanford University က research တခုလုပ်Stanford University ကဘာလုပ်တော့ဘာတွေ့လဲဆိုတော့သူကဒီ Fortune 500မှာပါတဲ့ဒါကဘာမှာနာမည်ကျော်ကုမ္ပဏီကြီးထိပ်တန်းကုမ္ပဏီ900ရဲ့ဟိုသူတို့က survey လိုက်ောက်တဲ့ခါမှာ318ယောက်သော CFO တွေကဘာပြောကြလဲဆိုတော့အခုလိုမျိုး COVID ကာလမှာဟိုလူတွေခွဲပြီးတော့ရှေ့တန်းနောက်တန်းတွေခွဲတယ်ပေါ့ဗျာเนาะဟုတ်ကဲ့ဟုတ်ကဲ့ friend မှာတိုက်နေတဲ့ကောင်လည်းရှိတယ်နောက်တန်းနေပြီးတော့အိမ်ကနေပြီး work from home ကနေလုပ်ပြီးနေတဲ့ကောင်တွေလည်းရှိတယ်ဆိုတော့အဲ့ဒီ business ကိုလှုပ်ချလိုက်တဲ့ဟာကတော်တော်လေးထိရောက်တဲ့အတွက်သူတို့ဟာ long term မှာ e strategy ကိုပဲသုံးကြတော့ရှင်းပြောလို့ရှင်အာသူက productivity က 20% ထိတက်လာတယ်အလုပ်တွေကိုပြီးတယ်ပေါ့ဆိုတော့ဒါလည်းဟိုကျွန်တော်မမဟုတ်လို့ယူဆတာဘာကြောင့်ဆိုတော့ဟို work from home လဲလုပ်တဲ့သူတွေကိုကြည့်လိုက်အားလုံးကညင်းနေကြတာလေတနေကန်ဟုတ်တယ်ဟို zoom ပါပဲထိုင်ရလို့လို့တင်လို့ပဲဟိုဘာလို့လို့တတ်တာမထင်နဲ့တမ်းပိုင်နဲ့ဒုက္ခရောက်နေတာလေဟုတ်ကဲ့ပါဟုတ်ကဲ့တကယ်ပြန်မှန်းတာပါအဲ့တော့အလုပ်တကယ်ပြီးတယ်ပေါ့နော်အလုပ်တကယ်ပြီးတယ်ဆိုတော့အလုပ်တကယ်ပြီးတဲ့အပြင်ဟိုအချိုးချင်းသူကဘာလဲဆိုတော့မိသားစုနဲ့လည်းအေးဆေးအိမ်မှာနေရတဲ့အခါကျတော့လူတွေကအလုပ်ထွက်တဲ့ကိစ္စလည်းတော်တော်လေးညှောနေသွားတယ်အိရှာတွေလည်းခေါင်းသိမ့်မကြိုက်တော့ဘူးတကယ်ပါပေါ့နော်အဲ့တော့ဟိုဝန်ထမ်းလည်းမြဲတယ်ပေါ့ဗျာဆိုတော့ဒါကလုပ်ငန်းအတွက်ကောင်းတဲ့အချက်ဖြစ်တဲ့အတွက်ဒါနိုင်ငံတကာကုမ္ပဏီတွေကတော့ဒီစနစ်ကိုဆက်ကျင့်သုံးတော့မှာပဲအဲ့တော့ COVID ပြီးတာမပြီးတာက even ပြီးသွားရင်လည်းဘယ်သူမှဟာလာ operation cost တက်တာတဲ့ကိစ္စတခုကိုထပ်ပြီးတော့နဆာကိုအောင်လုပ်မယ် CFO တော့မရှိတော့ဘူးလို့ကျွန်တော်မြင်တယ်အဲ့တော့ဒါကတစ်ချက်ပေါ့နော်ဒုတိယတစ်ချက်ကဘာတွေးရလဲဆိုတော့ဟိုဘလောက်ပဲဖြစ်ဖြစ်ကျွန်တော်ပြောတာကစေပြီးလို့အားလုံးအပြင်မဲပြန်ထွက်အောင်ကဲအခုဒီနေ့အပြင်ထွက်နေတဲ့ဟဲ့လားအခုဒါပဲပြောကျွန်တော်တို့ရန်ကုန်မှာဆိုရင်အားလုံးလမ်းပေါ်ရောက်ကုန်ပါပြီကိုရီသာကြံခဲ့သေးတာဟုတ်ကဲ့အဲ့တော့အဲ့ဒီလူတွေကိုမေးကြည့်ဗျာကဲသူတို့ကအခုအပြင်ထွက်ရတဲ့အချိန်မှာတန်းပြီးတော့ကိုလိုချင်တဲ့ PC ကိုဝယ်တာလားတခုခုဝယ်ခံပြီးမှဖုန်းပုတ်ပြီးမှဝယ်မှာလားဆိုတဲ့မေးခွန်းဖြေကြည့်ပါအခုကျွန်တော်တို့ ਨੇ နားထောင်နေတဲ့အခုဟဲ့လားဒီlive မှာနားထောင်နေတဲ့ပရိသတ်ကြီးလဲကျွန်တော်ဒီမေးခွန်းလေးကိုဖြေကြည့်သေးတယ်ခင်ဗျားတို့စီကအတန်လေးလဲကျွန်တော် live ဟို reply လေးလဲကျွန်တော်ဖတ်စီဖတ်ချင်တယ်ကျွန်တော်မေးချင်တဲ့မေးခွန်းကရိုးလေးပါခင်ဗျားတို့ဘလောက်ပဲအပြင်ထွက်ရထွက်ရပစ္စည်းတစ်ခုဝယ်မယ်လို့စဉ်းစားမိရင်တန်းပြီးတော့ဆိုင်ကိုသွားဝယ်သလားဖုန်းလေးတော့ပုတ်ပြီးတော့စနေနာသေးသလားဆိုတော့ကျွန်တော်ဒါလေးဖြေပေးပါဟုတ်ကဲ့နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်နေပါမယ်ဆိုတော့ပြောချင်တာကဘာလဲဆိုတော့ဒီအချင်းကြီးကချိန်သွားပြီချင်းသွားပြီဒါအကျင့်ပါသွားပြီကျွန်တော်တို့အကျင့်ပါပြီဆိုတော့ကျွန်တော်တို့ဖြတ်လို့မရအောင်အရင်တော့ကတော့ဘာရင်မဟုတ်ဘူး online ကိုမယုံမကြည်နဲ့ပုတ်နေတာအခုချိန်မှာ online ကို anyway ယုံနေအနည်းဆုံးတော့ तू ကမဝယ်ဘဲထားအောင် physical မှာသွားဝယ်မယ်ထားအောင် online ကိုတော့ तू ပုတ်ကိုပို့တော့မှာပဲဆိုတော့ဒါဟာကျွန်တော်တို့ပျောက်မသွားဘူးအဲ့တော့အဲ့ဒီကနေတစ်ဆင့်ဆက်ပြီးတော့ပွားသွားမယ်လုပ်ငန်းပေါ့နော်အဲ့ဒီဟာကတစ်ဆင့်ပွားသွားမယ် business တွေဖြစ်အဲ့တော့ဘာတော့တွေ့ရလဲဆိုတော့ဒီမှာအဲ့ဒီမက်ကင်ဆီကပြောထားတဲ့ဟာကဘာလဲဆိုတော့ကစ္စတမာတွေဟာတဲ့လိုရာကိုပဲဝယ်တဲ့အကျင့် essential products တွေကိုပဲဝယ်တဲ့အကျင့်ကိုရွေ့သွားကြတယ်မလို့ရင်အပိုဖြစ်မဲ့ဟာမျိုးကိုမဝယ်ကြတော့ဘူးဒါအာရှမှာကောယူရိုဘက်မှာကောအမေရိကဘက်မှာကောအဲ့ဒီ issue ဖြစ်နေတယ်ဒါနံပါတ်1တစ်ချက်ဆိုတော့ဒါကိုစဉ်းစားရမှာပေါ့နော်။ဘာသာဘာသာငွေကအရေးကြီးလာတာဟုတ်နော်။ cash is king ဖြစ်တဲ့အတွက်အားလုံးကထိန်။ဒုတိယတစ်ခုကပိုကြောက်စရာကောင်းတယ်။အဲ့ဒါဘာလဲဆိုတော့ customer loyalty ပြကိုယ်ကိုင်။ဟုတ်ကဲ့။ကျွန်တော်တို့ကအရင်တုန်းကဘယ် brand မှဝယ်မယ်၊ဘယ်ဆိုင်မှသွားစားမယ်ဆိုတဲ့ဟာရှိတယ်။ဒါပေမဲ့ဒီနေ့ဒီချိန်မှာ online ပေါ်မှာအစင်ပြေရင်ကြီးလိုက်လို့မျက်စိပသာရဖြစ်ရင်ကြော်ညာကောင်းရင်recommend ရှိရင်လူတွေရဲ့ word of mouth တွေဒီ review တွေကိုကြည့်ပြီးဝယ်ကြတော့ brand အစွဲတွေပျောက်ကုန် brand အစွဲတွေပျောက်ကုန်ဟုတ်အဲ့ဒါကအဲ့တော့အဲ့ဒါလည်းကျွန်တော်ခုနပြောသလိုပဲအခုနားထောင်နေတဲ့ live နားထောင်နေတဲ့ပရိသတ်များပြန်စဉ်းစားပြီးတော့ကွန့်ကိုဒီမှာလေးဖြည့်ကြည့်ပါလားဗျဟုတ်လားအရင်တော့ကခင်ဗျားတို့
အများအားဆွဲပြီးဒါမှဒါဆိုတဲ့ဟာတွေကဒီနေ့ဒီချိန်မှာတကယ်ရှိသေးရလားဟုတ်လား online ပေါ်မှာဒီ product တွေကိုပဲအစဉ်ပြေတဲ့ brand တွေစီကိုကျွန်တော်တို့ပြောင်းကုန်ကြတာမဟုတ်ဘူးလားဆိုအဲ့ဒါကလုပ်ငန်းရှင်တွေသတိထားရမှာနော်ကိုယ့်ရဲ့ loyalty ကိုဘယ်လိုပြန်ယူမလဲနောက်ပြောလို့ဘာကြောင့်ပျောက်သွားလဲလို့နေရင်ရှင်းရှင်းလေးပဲအဲ့လူတွေကမနာရေကြီးဒါမှမဟုတ်လည်းသတိလက်လို့တွေဖြည့်ပြီးတော့ line မတက်မလာလို့ဆိုတော့ line မတက်လာတဲ့ကောင်တော့ပါသွားတာတွတ်မှုနေသွားတာပေါ့တွတ်မှုနေသွားတာနော်အဲ့ဒါတစ်ချက်ပေါ့ now digital နဲ့လူဟာရင်ပါသွားပြီအရင်ကတော့ digital ဆိုတာဘာကောင်ကြီးလဲလို့ကျွန်တော်တို့ရှိနေတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာ digital ကိုလူတွေရင်ပါသွားပြီ application ကနေဝယ်နိုင်ဝယ်တဲ့အချက်တွေလည်းပါလာပြီဟုတ်လားအခုဆိုရင် application တွေဝယ်လာပြီမကြာခင်မှာကျွန်တော်တို့မြန်မာပြည်မှာဒီ digital economic association ဆိုတာတွေလာတော့မယ် e-commerce တွေလာတော့မယ်ဒါတရားဝင်ကျွန်တော်တို့ဖွဲ့စည်းနေပြီကျွန်တော်လည်းအဲ့ထဲမှာဟို EC တယောက်နေနဲ့ဝင်ပါနေပါပြီစပြီးတော့ဟိုတကယ်ဟိုကျွန်တော်တို့လုပ်ငန်းရှင်ကြီးတွေအားလုံးတကယ်ပညာရှင်တွေစုပြီးတော့ဟို develop လုပ်တော့မယ်ပေါ့နော်ဆိုတော့ပြင်ဆင်နေကြတယ်ဆိုတော့အဲ့ဒီဟာကအရေးကြီးတယ်ဗျအဲ့ဒီဟာကဟိုကျွန်တော်တို့နိုင်ငံရဲ့စီးပွားရေးကိုလည်းအများကြီးပြောင်းလဲလိမ့်မယ်ပေါ့နော်ဆိုတော့ဒါကတကယ်သွားနေတဲ့ဟာဖြစ်တယ်အဲနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့အခီးအသွာလာကဘလို့ပဲဖြစ်ဖြစ်ပြကျွန်တော်ထင်တယ်ဟို2021အတွင်းတော့ကျွန်တော်တို့တွက်နေတာခုနပြောတဲ့အချိန်တိုင်းဆိုရင်တော့အသွာလာတွေကနည်းနေဦးမှာပဲမဖြစ်မနေခီးသွားတာများလွဲလို့အရင်လို holiday တွေဖျားဘူးတွေကန်းချီတွေဆိုတာမဖြစ်နိုင်အဲ့တော့အဲ့ဒီမှာကုံမဲ့ပတ်စံကိုလူတွေပါလို့မလဲကဲကိုကဆိုပါလို့မလဲကဲဂျိုးလေးကဲစဉ်းစားကြည့်ဟုတ်တာပေါ့ဒါကြာကိုကောင်ပြောနေချိန်မှာလဲကျွန်တော်အဲ့ဟာကိုစဉ်းစားမိနေတယ်ဆိုတော့ကျွန်တော်တို့ကဟိုခီးသွားတဲ့ဇိတ်တွေဒီကိုဗစ်ကာလတော့တွေမှာလဲကောင်းတဲ့အချက်ဆိုအဲ့ဒါလဲအဲ့ဇိတ်တွေတော့ကျွန်တော်တို့ကြာသွားတယ်ဗျာဒါလူလက်တန်းစားမြန်မာနိုင်ငံမှာလူလက်တန်းစားအများစုဖြစ်တယ်လူလက်တန်းစားအများစုကဒီဇိတ်တွေကျော့ကျသွားတယ်ကျော့ကျသွားတဲ့အချိန်မှာကျွန်တော်တို့ကကျွန်တော်ထင်ပါတယ်လူတယောက်တော့တန်ဖိုးထားတာကျွန်တော်မတူဘူးပေါ့နော်ဆိုကျွန်တော်တို့လူဒီမျိုးဆိုရင်တော့ကျွန်တော်တို့ကကိုအတွက်တကယ်လိုအပ်တဲ့ပစ္စည်းတွေဝယ်ယူဖို့စဉ်းစားတယ်။ဟုတ်ကဲ့။တကယ်လိုအပ်တဲ့ခုနပြောသလိုအသုံးစိတ်တွေအလကားမလိုတာတွေကိုကျွန်တော်တို့ကဟိုရှော့လိုက်တဲ့ရှော့လိုက်တဲ့ရတဲ့ပတ်စံကိုနံပါတ်1ကတော့နံပါတ်1ပထမဆုံးစလုပ်မှာစုဆောင်းဖို့စဉ်းစားတယ်ဗျာ။ဘာလို့ဆိုတော့ကိုဗစ်ကာလတော့တော့မဝင်ဝေးအားလုံးကကျော့နေကြတယ်ဆိုတော့ဒီဒီဟာကြီးအတွက်ကျွန်တော်တို့ကမကုံသင့်တာမကုံအောင် saving လုပ်ဖို့စဉ်းစားတယ်။နောက်ပြီးရင်တော့ကျွန်တော်ကတကယ်လိုအပ်တဲ့ပစ္စည်းတွေအိမ်ထဲမှာနေကြပြီ။အိမ်မှာနေကြရတဲ့အတွက်အိမ်မှာတကယ်လိုအပ်တဲ့ပစ္စည်းတွေတို့မို့လုပ်ငန်းမှာတကယ်လိုအပ်တဲ့ပစ္စည်းတွေဝယ်ယူဖို့စဉ်းစားတယ်နောက်တစ်ခုကအိမ်မှာကြာကြာနေပြစ်သွားတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့အစ်စ်လဲလဲရမဲ့ပစ္စည်းတွေကိုမြင်လာတယ်ဆိုတော့အဲ့လိုမျိုးကျွန်တော်ကဝယ်ယူဖို့စဉ်းစားလာတယ်ပေါ့နော်ဒါကကျွန်တော်ရဲ့ဟိုပါပေါ့နော်ဟိုတူးချင်း personal feeling မှာနောက်အတတ်ပညာတွေကျွန်တော်လိုအပ်တဲ့အတတ်ပညာတွေကိုကျွန်တော်ကသင်ယူဖို့အတွက်ဒါလည်းဝယ်ယူခြင်းတစ်မျိုးပဲပညာဝယ်ယူတာပေါ့နော်ပညာဝယ်မယ်ပစ္စည်းဝယ်မယ်စဉ်းစားတယ်နောက်တစ်ခုကတော့ထိုင်လျောက်တာကို saving လုပ်မယ်လို့စဉ်းစားတာ။ဒါကျွန်တော်တူတည်းစဉ်းစားတဲ့ပုံစံပါ။ဟုတ်ကဲ့။ဟုတ်ပါတယ်ကိုက။ဟိုဘာကြောင့်လဲဆိုတော့ဥမာကျွန်တော်ဟိုခင်ဗျားအင်ကအင်ရှင်မတော့မသိဘူး။ကျွန်တော်အင်ကအင်ရှင်မဆိုရင်မီးဖို့ကြောင်မှာတော်တော်ကြက်သွားပြီအခုဒီ COVID 6လ9လ။သူ့ဟိုဝယ်တဲ့စက်တွေဆိုတာဟိုခဏနေပေါင်မှုဖုတ်မယ်ခဏနေဖွာလုပ်မယ်ဒီရလုပ်မယ်အခုနောက်ဆုံးဆိုရင်ကခေါက်ဆွဲလုပ်တဲ့စက်ပါရောက်လာပြီ။ခေါက်ဆွဲလုပ်စားမယ်ဆိုတာခေါက်ဆွဲတော့တော့ဝယ်လို့ရတယ်။အိမ်မှာလည်းခေါက်ဆွဲကိုလုပ်အောင်မယ်စားအောင်မယ်ပြောချင်တာတော့ landing တွေအမျိုးသမီးတွေဘက်ကကြည့်လို့ရှိရင်လည်း landing လုပ်ဆရာတွေကအများကြီးဖြစ်လာဟုတ်တာဗော landing ဒါ Facebook မှာလည်းကိုယ်တကယ်ချင်းတိုင်းဝိုင်းမှာတွေ့နေရတယ်ဟိုတော့ဟို digital နဲ့လူက used to ဖြစ်သွားပြီအဲ့လားကိုကအမျိုးသမီးဆိုရင်လည်းဒါယောဂကို online ကနေပို့ချလို့ရတယ်ကျွန်တော်မျိုးသမီးဆိုလည်းအိမ်မှာ workout ကောယောဂရောသူဆရာတွေနဲ့အိမ်မှာပဲ AC ဆော့နေကြတယ်အဲ့တော့အားလုံးကလုံးလို့ရနေတာလေဘာကြောပေါ့မှာဆိုတော့အဲ့ဒီဟာကိုအဲ့တော့အားလုံးရောင်းလို့ရတယ်လို့ပြောခြင်းပြ virtual ပေါ်မှာရောင်းလို့ရတယ် any products or any service ခင်ဗျားရောင်းလို့ရတယ်ဒါပေမဲ့ရောင်းပုံရောင်းနည်းစနစ်မကျရင်တော့ခင်ဗျားနောက်မှကြံခဲ့မယ်ကျွန်တော်ပြောခြင်းနေတာအဲ့ဒါပဲရောင်းပုံရောင်းနည်းစနစ်ကျရင်ဝုန်းကနေနဲ့ခင်ဗျားရှေ့ကိုရောက်သွားနိုင်တယ်ဆိုတော့ကျွန်တော်ဘာလို့တပ်တွေပြလို့ရလဲဆိုတော့ကျွန်တော်အခုပေးနေတဲ့သင်တန်းတွေအဲမှာအနည်းဆုံးထောက်ပြရရင် cosmetic business တွေအဲ့တော့ cosmetic တွေကိုအခုတော်တော်များများကဟာလာကျွန်တော်တို့ဟိုမြန်မာပြည်မှာဒါနာမည်ကြီး brand တွေပေါ့နော်ဒါ Revlon Laurel တို့ဟာလာဒီအုပ်စုကြီးတွေကနေစလို့နောက်ဒီဘက်မှာ Bella ပေါ့နော်ဆိုတော့ဒါကဟို brand တစ်ခုအနေနဲ့လူသိကြတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာဒီ COVID ကာလမတိုင်ခင်တည်းကပျိုးခဲ့တဲ့ brand တွေ online ကနေရောင်းမှု
ပြုခဲ့တဲ့ brand နေအဲ့တော့ covid မတိုင်ခင်မှာတော့အဲ့လောက်ကြီး effect မဖြစ်ဘူးဒါပေမဲ့သူတို့တွေက covid လည်းဖြစ်ကောပို့ပြီးတော့အဲ့ဒါကိုအားထည့်နိုင်သူတို့က covid ဖြစ်တဲ့အချိန်မှာ online ကို use to ဖြစ်သွားတယ်ဒါပေမဲ့ brand ကြီးတွေကကြောက်တော့ online ကိုချက်ချင်းမချိနိုင်အဲ့တော့ sales team ရှင်ကြည့်လိုက်တဲ့အခါမှာထားပါတော့ဟို online brand ကြီးတွေကတော့သူ brand နဲ့သူကတော့ရောင်းအားတော့ရှိနေတယ်ဒါပေမဲ့ဒီအသေးလေးတွေဟာ market အကြီးတက်လာโอเคဒီ online ကရောင်းတဲ့ cosmetic တွေကကျွန်တော်ထင်တယ်ကျွန်တော်တွေ့နေတာက brand 4-5 ခုလောက်ရှိတယ်အဲ့ဒီ brand တချို့ brand တွေက first covid မှာမှစပြီးတော့ develop လုပ်ဖြစ်တာဒါဆိုကြပါတော့ scrub တွေ skin care စီနခန်းနီဘာညာတွေကအစပါတယ်ဗျာ I don't know ဘယ်ကနေပြီးတော့ဟိုမှားတာလဲတရုတ်လားကိုရီးယားလားကျွန်တော်ဒါအောင်မပြောချင်ဘူးကျွန်တော်ဒါအောင်ဒါပေမဲ့ကျွန်တော်ပြောချင်တာအဲ့ဒီ group ကြီးတွေကအဲ့ဒီမှာ group like sales လုပ်နေတဲ့ဟာကအရန်ကြီးတယ်တော့သူတို့ကိုပြန်ရောင်းနေတဲ့ distributor သူတို့ခေါ်တာတော့ distributor တို့ resellers တို့ခေါ်တယ်အဲ့ဒီလူတွေကကြောက်ပြောရုံမှမလို့အဲ့ဒီ mindset တို့ mind ဖြတ်တို့ကအစပါတယ် Okay ဆရာကူတာဟိုကပါတယ်ဆရာဟာလားဟိုဘောနားလေးကမိုးမောက်တို့ဟာလားအဲ့နားလေးကဘာခေါ်လဲအဲ့နားတခုရှိတယ်လေအဲကျွန်တော်နယ်ဆက်နားမှာကျအဲ့လိုများမျိုးတွေရခိုင်အစွန်းတွေဟိုဘက်မှာကလေးတမူတီးတိမ်ဖလန်းတွေပါတယ်ဆိုတော့တာမန် physical distribution လုပ်မဲ့ကုမ္ပဏီတစ်ခုဟာပုံမှန်ချင်းသုံးသွားနိုင်တယ်ဗျာမရောက်နိုင်အဲ့လောက်ထိမရောက်ဘူးဟုတ်ကဲ့ online မှာ close group လေးတစ်ခုနဲ့ဦးစီးပြီးတော့မှနေရောညရော virtual selling ကိုတို့ကအသေးစားစနစ်တကျလုပ်တယ် distribution ကိုဒီပေါ်မှာ channel စီပြန်ပြောချင်တာက centralize လုပ်တဲ့BOD management team ရဲ့အောက်မှာ sales team အဲ့ဒီလူတွေကရုပ်ငန်းတစ်ခန်းထဲမှာဒါပဲရုပ်ငန်းလေးတစ်ခန်းထဲမှာတိုက်ခန်းလေးတစ်ခန်းထဲမှာလူ20လောက်စုပြီးတော့ကွန်ပျူတာတစ်လုံးစီနဲ့ပဲအလုပ်လုပ်ကြတာဆိုတော့အဲ့ဒီ PC တွေအကုန်လုံး warehouse မှာထားတယ်သူကနေသူ logistic ကသူကနေသွားတယ်အဲ့ဒီပြန်ပြီးတော့ resell လုပ်မဲ့လူတွေအကုန်လုံးကဒီ virtual network ထဲမှာရှိနေတဲ့လူတွေအကုန်လုံးကသူမျိုးသူရာရောက်သွားတယ်အဲ့သူမျိုးသူရာရောက်သွားရင်လည်းအဲ့ဒီ reseller တယောက်ချင်းစီကလည်း online ကပဲထည့်ရောက်တယ်သူတို့မှလည်းဘာမှ physical အရင်းအနှီး capital မလိုဘူးဆိုင်ရန်ဖွင့်နေစရာမလိုဘူးဟုတ်ကဲ့အဲ့တော့ဒီမျိုးမှာရှိတဲ့လူကသူ့ရဲ့ Facebook အတိုင်းဝိုင်းလေးကိုပဲရောင်းသွားတော့ကျွန်တော်တွေ့ကြည့်တာကြောက်ခမန်းလေးလေးပဲဆိုတော့ပြည့်နှံလုံးလည်းအရင်းပြည့်နှံလုံးလည်းအရင်းမြန်တယ်ပြည့်နှံလုံးကတော့ခဏလေးပဲဟာလာဒီ brand တစ်ခုကိုအရင်တော့နှစ်ပေါင်းများစွာဖောက်ခဲ့ရတဲ့အလုပ်ကအခု brand တစ်ခုကခုနနှစ်လမှာဒုံးဆိုပေါက်သွားပြီဟုတ်ကဲ့အဲ့တော့ရိုးရိုးလေးစဉ်းစားပါလုပ်ငန်းရှင်တွေကိုကျွန်တော်ပြောချင်တဲ့အချင်းလေးပဲခင်ဗျားတို့ရောင်းအားကြတာဟာကာစမာကပတ်စံမရှိလို့မသုံးနိုင်တာလားခင်ဗျားတို့နေရာကိုသူများဝင်ယူသွားတာလားမှန်ရတာဗျာငလိုက်တာဟုတ်တယ်မလားโอเคဟိုအားရောင်းဟိုတခြား reason အများကြီးမစင်စားနဲ့ကျွန်တော်အမြဲတမ်းစဉ်းစားတာကဟို covid ကြောင့်ရောင်းအားမကောင်းဘူးဘာညာက one of the reason လက်ခံတယ်ဒါပေမဲ့ဘာဖြစ်လို့ brand အသစ်တွေအများကြီးဟာရောင်းနေရတာလဲအဲ့ဒါကလူတွေအသစ်မွေးလာတာပါမဟုတ်တာဗျာဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်လားပေးလိုက်ရတယ်အဲ့လူတွေအကုန်လုံးက virtual ပေါ်မှာရှိပြီးတော့ virtual sales ဆိုစနစ်တကျလုပ်နေဆိုတော့အဲ့ဒါဒါကြောင့်မလို့ကိုကမေးတဲ့မေးခွန်းကိုကျွန်တော်ပြန်ချုပ် summarize လုပ်ရရေးပျောက်ပြတ်သွားမလားဆိုရင်တော့ virtual selling ကဘယ်တော့မှပျောက်မှာမဟုတ်တော့အဲ့ဒီနေ့ဒီချိန်မှာနိုင်ငံသားမှာရှိတဲ့ပညာရှင်တွေစီမံခန့်ခွဲမှုအကြောင်းနဲ့ပတ်သက်တဲ့လူတွေကလည်းပြောတာ virtual selling ကဘယ်တော့မှ never ending story ဖြစ်သွားပြီနံပါတ်1 virtual selling ကဒါကြောင့်မို့ကျွန်တော်ရဲ့ခေါင်းစဉ်မှာပါတဲ့ the next bcp business continuity plan နဲ့မှာဒါဒီ one of the plan အနေနဲ့ထည့်ဖို့ထည့်ရမယ့်အလုပ်တစ်ခုဖြစ်တယ်။အရင်အရေးကြီးတယ်လို့လည်းဒါကိုကျွန်တော် design မှတ်ပြောနေခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။အားထောင်နေကြတဲ့အမြတ်အကျိုးရှိမှာပါဗျာ။ဆိုတော့ကျွန်တော်တို့တောင်မှကျွန်တော်ကဒီ subject ထဲမှာနည်းနည်းလေးဟိုပါဝင်နေဆိုပေမဲ့နည်းနည်းစိတ်နေတဲ့သူဖြစ်တော့အများကြီးဟိုအသိမြင်ရတယ်။နောက်တစ်ခါလေးပဲအတွေးတွေလည်းအများကြီးပေါ်လာပါတယ်။ဆိုတော့ကျွန်တော်အတွေးတစ်ခုပေါ့နော်။ကျွန်တော်ကတော့ကိုမွေးဖွားကြည့်ပြင်းရှင်တန်တဲ့ professional မှာအရင်စပြီးတော့တန်ရတွေးလိုက်တယ်ပေါ့နော်ဆိုတော့ဘာတွေးမိလဲဆိုတော့ကိုကောင်ရဲ့ကျွန်တော် HR ဆမာဖြစ်တယ်ပေါ့ဆိုတော့ဒီကျွန်တော် business consultant ဖြစ်လာတာလေ HR consultant ရတယ်တဖြည်းဖြည်းနဲ့ business တစ်ခုလုံးကိုတောင်းယူတဲ့အပိုင်းကိုဖြစ်လာတော့ဆိုတော့လူကိုရဲ့ professional နဲ့အရင်စဉ်းစားလာပေါ့အဲဒီ budget selling ဖြစ်လာခဲ့လို့ရှိရင်အယောင်သမားတွေရဲ့အခန်းကဏ္ဍဒီ say the personality အခက်ခဏကိုကျွန်တော်အရင်တွေးမိပါတယ်တွေးမိတာဘာတွေးမိလဲဆိုကျွန်တော်တို့ကဒီ budget selling က personal selling နေရာမှာအစားထိုးဝင်ရောက်လာပြီးကြောက်ခမန်းလေးလေးကိုသူသိမ့်ပိုင်နေနေရာနေချက်တည်းပေါ့ဗျာ
ကြောက်ကမန်းလေးကိုနေချက်တယ်အဲ့တော့ဒီ budget selling ကိုဒီ personal selling လုပ်တဲ့အကြောင်းသမားတိုင်းတက်ဖို့လိုသလားဒီမိကုန်းတစ်ချက်ရှိလာပါတယ်နောက်ပြီးလို့ရှိရင်အဲ့ဟာဘယ်လောက်ထိအရေးပါလာလဲဒါလေးကိုကျွန်တော်သိချင်ပါတယ်ဆိုတော့နောက်ဆုံးပေါ့ဒီဒီအရက်ဆက်ဆက်တဲ့မိကုန်းလေးပါတစ်ချက်တည်းပြောရလို့ရှိရင်အကြောင်းသမားတစ်ယောက်က virtual selling skill တက်လာဖို့ရောင်းအဲ့ virtual selling နဲ့ရောင်းတက်ဖို့ဘာတွေလုပ်ရမလဲပေါ့အဲ့ကျွန်တော်မိကုန်းလေးကနံပါတ်1ကအကြောင်းသမားတွေက virtual selling အကြည့်မတက်ဖို့လိုသလားအဲ့နံပါတ်1ပေါ့နော်ဆိုတော့အဲ့လားတက်ဖို့အတွက်ကိုဘာတွေလုပ်ရမလဲပေါ့အဲဒီတစ်ခုနည်းနည်းလေးကျွန်တော်မေးရပါတယ်ဒီမေးခွန်းရဲ့အဓိကရွေးချက်ကတော့ဒီထက်မှအခုနားထောင်နေတဲ့အဲကျွန်တော်တို့ရဲ့ညီကောင်မတွေဒီမှာအယောင်သမားတွေရှိခဲ့ရင်အဲသူတို့မှာအခုဒီ virtual selling ကိုဘယ်လိုလုပ်မလဲဆိုတော့သိစေချင်တာရဲ့နောက်တစ်ခါလုပ်ငန်းရှင်တွေပေါ့ SME လုပ်ငန်းရှင်တွေကသူတို့ virtual ဘက်ကိုရွှေ့မယ်ဆိုလို့ရှိရင်သူတို့ရဲ့အယောင်သမားတွေဘာတွေလေ့ကျင့်သင်ကြားပေးပြီးတော့ဘယ်လိုဆောင်ရွက်ရမလဲဆိုတော့သိစေချင်တဲ့စေတနာနဲ့မေးတာဖြစ်ပါတယ်โอเคဟိုအရန်ကောင်းတဲ့မိကုန်းပါအကိုကအဲ့တော့အဲ့ဒီဖြေကိုဓာတ်ရိုက်မဖြေဘဲနဲ့ကျွန်တော်ဟိုတွေ့ဖိုက်ပြီးဖြေကြည့်မယ်เนาะကိုကစဉ်းစားပြီးကျွန်တော်ကိုပြန်ပြောအခုနားထောင်နေတဲ့ပြည်သက်တွေကိုရောကျွန်တော်ပြောခြင်းလားခင်ဗျားတို့ရဲ့ပတ်ဝန်းကျင်မှာခင်ဗျားတို့ရဲ့မိတ်ဆွေတွေတငယ်ချင်းတွေကုမ္ပဏီတွေမှာလုပ်ကြမှာပေါ့ခင်ဗျားတို့ကိုယ်တိုင်လည်းလုပ်ကြမှာပေါ့အဲ့တော့ကုမ္ပဏီမှာလုပ်တဲ့အခါမှာအယောင်သမားမှမဟုတ်ဘူးဟုတ်လား admin hr finance warehousing ဆိုတော့department ပေါင်းစုံကဝန်ထမ်းတွေတငယ်ချင်းတွေထဲမှာเนาะရုံးအလုပ်ပြီးလို့အိမ်ပြန်ရောက်ရင်ကိုယ့်ဘက်ကို page တောင်းပြီးဈေးရောင်းတဲ့တငယ်ချင်းဘယ်နှယောက်ရှိတော့ okay okay ဒါဆိုရင်ကျွန်တော်เนาะဒါမှမဟုတ်လို့ရှင်ရုံးမှာပဲထိုင်နေနေရုံးလို့မလို့ဖဲနဲ့လင်းရင်လစ်လို့ Facebook လေးဖွင့်ပြီးတော့ reply တွေပြန်ပြီးလုပ်နေတာရောဘယ်နှယောက်ရှိတော့အဲ့ဒါဟာ virtual selling လို့တာမဟုတ်ဘူးလားနော်ကိုကအဲ့ဒါဆိုရင်အယောင်သမားတယောက်ဒီ virtual selling တည်တင်လားမတည်တင်လားဆိုတဲ့အဖြေကျွန်တော်ပါပြီးလို့ထင်ပါတယ်ဟုတ်ကဲ့ပါဘာအယောင်သမားကိုယ်တိုင်က physical ရောင်းနေတဲ့ကောင် virtual selling မတည်ရင်ခင်ဗျားတို့နေရာမှာကျန်တဲ့လူတွေဝီယူသွားပါလိမ့်မယ်သိကြပါတော့သိကြတာပေါ့ဟုတ်တယ်နော်ဆိုတော့ဒါက very basics online လေးမှာ page လေးထောင်ပြီးတော့ sales လုပ်တာပဲရှိတယ်ဒါပေမဲ့သူတို့တွေဒီ virtual selling ရဲ့technical details อ่ะไม่ติดเห็นใช่มั้ยบาไปเปอร์ปะสันတော့ยะနေပြီဗျာยောင်းပြည့်နေပြီဗျာซีว่าဖြစ်နေပြီရှင်းရှင်းပြောရင် site income တစ်ခုยะနေじゃပြီအဲ့လူတွေအများကြီးပါကျွန်တော်ခုနကပြောတဲ့ cosmetic တို့ဘာလို့မှလူတွေอ่ะအဲ့ထဲอ่ะဝန်ထမ်းနေလည်းအများကြီးပါတယ်သူတို့တွေอ่ะည9နာရီလောက်มาစပြီးတော့လုပ်တယ်มาဆိုကြပါစို့ยုံอ่ะပြန်ยောက်တာ9နာရီกွဲပေါ့ဗျာทมิ้นซ่าတယ်น้าတယ်โอนายဆိုရင်ရေမိုးချိုးဖိလိမ့်ပြင်ဆင်ပြီးတော့ဖုန်းပေါ်မှာထိုင်ပြီးတော့ live link ပြီးရောင်းမယ်အဲ့တော့အနည်းဆုံးည12နာရီလောက်ထိသူတို့က sales လုပ်ကြတယ်ဟုတ်ကဲ့ကျွန်တော်တွေ့ဘူးတဲ့လူတွေကဒါ out ထက်14 5ရောက် out ထက်เนาะဒါကျွန်တော်အနည်းဆုံးတွေ့ဘူးတာပြီးတော့မှရုံးကြမှာနောက်နေ့မနေ့ရုံးရောက်မှာငိုင်းချင်ငိုင်းကြဟုတ်ဆိုတော့တောကျင်တာကဒါကြောင့်မလို့ကိုယ်ကံနံပါတ်1မေးခွန်းဖြစ်တဲ့အတွက် virtual selling လာ physical selling လုပ်နေတဲ့လူတွေဒီဘာကြောကိုလုတ်ဖို့လိုလားမလိုလားဆိုတာကရှင်းနေပါပြီဒီအဖြေကနံပါတ်1ဘယ်ရဆောက်လို့ရမလဲခက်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 မဟုတ်ပါဘူးကျွန်တော်တို့ကခုနပြောတဲ့ဒီ technology ကိုနားလည်အောင်လုပ်ဖို့လိုတယ်အထူးသဖြင့်အာခုနပြောတဲ့ Facebook တခုဟို Facebook ဆိုဒါ Facebook ဆိုတာဥမာတခုပြောတာပေါ့နော်ဒီ social media mark ရဲ့ functions ကိုကျွန်တော်တို့နားလည်ဖို့လိုတယ်အနည်းနဲ့များတော့အဲ့တော့ဒါကလည်း social media marketing နဲ့ပတ်သက်တဲ့သင်တန်းလိုမျိုးတွေအများကြီးရှိတယ်ဆိုတော့နံပါတ်1 Facebook ဗမာပြည်မှာတော့ကျွန်တော်ဘာလို့ Facebook ကိုပဲသုံးရလဲဆိုတော့ပြီးတဲ့အတိုင်းများဒါရာခိုင်နှုန်းဟလာဥစ္စာနဲ့ဘယ်လောက်လဲအခုပြောနေတာ3-5ရာခိုင်နှုန်းလောက်ရှိတယ်အားလုံးကဒါပဲသုံးရတာဆိုတော့ Facebook နဲ့ဈေးရောင်းလို့ရတယ်ဒါနံပါတ်1ထို့နည်းတူပါပဲ Facebook မှာမဟုတ်ဘူးကျွန်တော်တို့ကြံတဲ့ WeChat တို့ Viber တို့နားလာနောက်ဒီဘက်က Professional LinkedIn တို့အားလုံးနောက် Email ပေါ့နော်အစားအသောက်အရာရာကိုကျွမ်းကျင်အောင်လုပ်ထားဖို့လိုတယ်အခု customer ပေါ့ nature ပေါ့မူတည်တာပေါ့နော်တယောက်နဲ့တယောက်တော့တူချင်မှတူမှာပေါ့အဲ့တော့ကိုကစားမာရီဘာတုံးတယ်လဲတုံးတာကိုသူတို့ ਨੇ အံဝင်ခွင့်ကြဖြစ်အောင်ကိုရီချိုပြီးတော့ prepare လုပ်ထားဖို့လုပ်တယ်ဒါနံပါတ်1ဒါဒါဟိုတက်ကိုတက်ရမယ် digital skill တော့ကောင်းဆိုလို့ကျင်တာ digital skill ရှိမှာကိုရမယ်သဘောဖြစ်သွားတယ် digital skill ရှိရမယ်ဒါဒါရှိကိုရှိနေမယ်ဒါနံပါတ်1အရေးကြီးဆုံးဒါကလုတ်ချင်ချင်မလုတ်ချင်ချင်ကိုလုတ်ကိုလုတ်ရတော့မယ်နောက်တော့ဘာကြောင့်လုတ်ရမယ်လို့မေးရင်ကျွန်တော်ကပြောဆိုလုပ်ငန်းရှင်တွေအကုန်လုံးက operation cost တက်တာတာကိုပဲနောက်ပိုင်းမှာစဉ်းစားလာကြပါပဲအလုတ်ဖြစ်တာကိုစဉ်းစားမှာမှာကျွန်တော်ကဒါမတက်ပါဘူးဆိုရင်တော့ sorry ပါမင်းအတွက်နေရာမရှိဘူးဆိုတာလွယ်ပြီးရေရှည်မှာအဖြေမရှိတော့ဘယ်လိုဖြစ်လာနိုင်လဲဒါနံပါတ်1တစ်ချက်ပေါ့เนาะဟိုနံပါတ်2တစ်ချက်ကကြတော့ဟိုဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့ဒီအတွက်က
marketing basics ဆိုတော့နားလည်ဖို့လို့ဟုတ်ကဲ့ကျွန်တော်တို့ marketing မှာပြောနေတဲ့အာ marketing mix ပေါ့ဗျာ 7B ပေါ့ဟာ marketing 4B ကနေ 7B အဲ့တော့ဒီ 7B ရဲ့သဘောတရားကျွမ်းကျင်ဖို့လို့တယ်ဘာအဲ့ဒါကိုနားလည်ထားမှကိုယ့်ရဲ့ဒီဒီ virtual မှာဘယ်လို marketing လုပ်မလဲဆိုတာကိုပြန် apply လုပ်နိုင်မှာအရင်တော့ physical မှာ 7B ကိုသုံးတယ်အခုကျွန်တော်တို့ online ပေါ်ရောက်သွားတဲ့အချိန်မှာ virtual ပေါ်မှာ 7B ကိုသုံးတယ်ထို့နည်းတူသာပဲ virtual ပေါ်မှာလည်း customer တွေပြောက်တော့ဖြစ်တဲ့အတွက်ကျွန်တော်တို့STP လို့ခေါ်တဲ့ segmenting targeting positioning ကိုကျွန်တော်တို့နားမလည်လို့မရဘူး။ဆိုတော့ဟို online ပေါ်မှာပြီးသူလည်းကျွန်တော်တို့ရောင်းလို့မှမရဘူး။ဟုတ်လား။ဥပမာကျွန်တော်တို့အခုလိုမျိုးကျွန်တော်စာသင်တာဆိုတာကျွန်တော်ဟို grooming နေ background နေပြင်ရတယ်ဆိုတာဒါ segmenting targeting ကိုကျွန်တော်တို့အဓိကလုပ်တာ။ဟို positioning ကကျွန်တော်လုပ်ရတာကိုကိုယ်ကရယ်။ဟုတ်တယ်ဗျာ။ဆိုတော့ကိုရောင်းမဲ့ product တွေအတွက်လည်းဒီ online ပေါ်မှာရှိတဲ့ customer တွေကို segment နေခွဲရအောင်။သူတို့အတွက်ထိုက်တဲ့ target တွေပြရမယ်။ကိုယ့်ရဲ့ positioning တစ်ခုနဲ့ဆွဲထုတ်မှာရ။ဘာကြောင့်လဲဆိုတော့ဥမာဟိုကျွန်တော် Facebook အကိုကိုကသတိထားကြည့်ချင်းကျွန်တော် content ပေါင်းစုံကစားပြီးတင်တယ်ဟုတ်ကဲ့တစ်မျိုးနဲ့တစ်မျိုးနဲ့တူအဲ့ဒါတွေအကုန်လုံးကကျွန်တော် purpose ကြီးလုပ်ရတာဘာကြောင့်လဲဆိုတော့ကျွန်တော်စီမှာပေါ့ပေါ့ပါပါနဲ့အေးအားလုပ်ချင်တဲ့မိတ်ဆွေတငယ်ချင်းတွေအတွက်လည်းရည်ရွယ်တွေမောစရာတွေပျော်စရာတွေကျွန်တော်တို့ပြောမယ်တကယ်လေးလေးနက်နက်တွေးခေါ်တာတွေကိုဖတ်ချင်တဲ့မိတ်ဆွေတွေဒီဒီဟိုတင်တန်းသူတင်တန်းသားတွေအတွက်လည်းလိုအပ်တဲ့ဟိုဒီ knowledge sharing ကိုကျွန်တော်တို့ပေးဖို့လိုတယ်။အဲတစ်ဖက်မှာ business to business ကျွန်တော်တို့တင်နန်းတွေကိုအပ်ပြီးကျွန်တော်တို့တင်နန်းတွေအပ်ပြီးနေတဲ့လုပ်ငန်းရှင်တွေအတွက်လည်းသူတို့နဲ့ကိုက်ညီတဲ့ content တွေကိုကျွန်တော် create လုပ်ရတာ။ဒါကအားလုံးနောက်တစ်ဆင့်ပေါ့နော်။ဟိုဒါဒီဟာတွေကိုနားအဲ့တော့ဒီ virtual selling မှာတော့ဒါတွေကိုကျွန်တော်တို့ကလုပ်ပေးလို့ရတယ်။အဲ့တော့အခုကျွန်တော်ပြောထားတဲ့ဟာတွေကလည်းကျွန်တော်ရဲ့ဒီ virtual selling ဒီ training မှာလည်းဒါတွေကိုကျွန်တော်တို့စုပေါင်းပြီးတော့ဟိုတင်ပေးနေတာဖြစ်ပါတာပါပဲဟုတ်ကဲ့ပါအဲ့တော့ကိုကောင်းရေအကြမ်းမြင့်ပေါ့နော်ကိုကောင်းဟိုဆွနေသွားတဲ့ဟာလေးကိုပြန်ခြုံကြည့်မယ်ဆိုရင်ကျွန်တော်မေးခွန်းလေးနဲ့ပြန်ခြုံကြည့်မယ်ဆိုရင်ဒီ personal selling လုပ်တဲ့လူကလည်းနောက်ပိုင်းမှာလုပ်ငန်းတွေကဒီ virtual ဘက်ကိုရွှေ့လာမှာဖြစ်တဲ့အတွက် virtual selling skill တွေမဖြစ်မနေသိဖို့လိုပါတယ်လို့ကိုကောင်းပြောသွားပါတယ်အဲ့အိမ်မှာလည်းအဓိကဒီဝန်ထမ်းတွေရှိရမယ်ကျွန်တော်တို့ကဟို skill ကတော့ digital skill ပေါ့နော်ဆိုတော့ကျွန်တော်တို့အခုဒီမှာဗမာကြီးမှာဆိုတော့ Facebook ပေါ့အတူတပြင်းတော့ Facebook ရှိဖို့လိုတယ်အဲနောက်က Facebook လိုဟာမျိုးဒီဟိုပါဘောဆိုရှယ်မီဒီယာပေါ်ကအကောင်းဆုံးသုံးနိုင်ဘူးလို့လေနောက်တစ်ခုကဟို theory တွေပေါ့ technique တွေတခုထွက်လာဖို့ဆိုအခြေခံအခြေခံ theory တွေသိဖို့လို့လေကျွန်တော်တို့က marketing ရဲ့ theory တွေဒီ sales ရဲ့ theory တွေကိုဟိုနားလေသိကျွမ်းတော့မှဒါဒီထဲကိုသွားလို့ရတယ်ပေါ့အရင်တော့ကတော့ personal selling ကကြတော့ဆိုတော့သူ့နောက်မှာပံ့ပိုးပေးမဲ့သူဒီကဟို supporting ပေးလို့ရတယ်ကျွန်တော်တို့ virtual selling မှာကြတော့အဲ့လိုမျိုးအဲ့လိုလေတော့ထိတွေ့ဝင်ရခြင်းမှာလည်းရတော့အချင်းတွေဖြစ်လာလိမ့်မယ်အဲ့ကြရင်ကိုတကူရေရဲ့ scale တက်ဖို့ကအရင်အရေးကြီးလာပြီပေါ့နော်ဒါမှမဟုတ်လေကျွန်တော်တို့ကကျွန်တော်ဒီ business consultant တောင်းယူတဲ့လုပ်ငန်းတွေမှာဆိုရင်ဒီအယောင်းဝယ်ပေါ့ trading လုပ်တဲ့ဟာဆိုဒီမှာရှိတဲ့ကလေးတွေအကုန်လုံးကို digital ဒီ scale တက်လာအောင်လို့သင်ရတယ်ပေါ့နော်ဆိုတော့သင်တော့ဒါလေးကျွန်တော်ဟိုပါကျွန်တော်ဒီ performance နဲ့ပတ်သက်တဲ့ staff နဲ့ပတ်သက်တဲ့အပိုင်းဆိုတော့ကျွန်တော်နည်းနည်းဒါလေးဆွေးနွေးခြင်းပါဆိုတော့တေးရတော့သူတို့တွေဟာဆရာရဲ့ Facebook ကကျမတို့တလုံးသုံးနေကြတာဘာလို့ Facebook နဲ့သုံးတဲ့ digital skill ကိုသင်ပါလဲဘာလို့ Viber ကိုသင်ပါလဲဘာလို့တခြားဟိုဟာပေါ့နော် email သုံးတာတွေသင်ပါလဲဆိုတာမျိုးမေးခွန်းလေးတွေမေးကြတာလည်းရှိတယ်ဆိုတော့ကျွန်တော်တို့ကအခုကပြောတာ business uses ဖြစ်အောင်သွားတော့ Facebook ကိုအရင်ဆုံးပို့တာကကျွန်တော်တို့ကခုနပြောသလိုပေါ့အပျော်ပို့တဲ့အဲကိုယ့်ရဲ့ personal ကိစ္စတွေတင်ဒါကိုလုပ်ငန်းသုံးအနေနဲ့သုံးရင်အဲ Facebook ရဲ့အဓိကအခြေခံဖြစ်တဲ့ကိုအကောင့်ကပါလဲ page ကပါလဲအာကျွန်တော် group ကပါလဲကနေစပြီးအဲ့တခုချင်း function ကဘယ်လိုသုံးလို့ရတယ်လဲဆိုတော့ဟာမျိုးအထိကိုကျွန်တော်ကအခြေခံကြည့်ရတယ်အဲ့တော့ဆိုလိုချင်တာကဘော manager level GM level အပေါ်က level ဒီအကုန်လုံးကဒါတွေသိရင်သိမယ်ဒါပေမဲ့တကယ်ကျွန်တော်တို့အတွက်တကယ်ရောင်းရမယ့်သူတွေ level အထိပါဒါကိုထဲထဲဝင်သိအောင်ပေါ့ဆိုတော့ Fiverr ကိုဘယ်လိုသုံးမှာလဲဆိုတဲ့ဟာမျိုးဒါကျွန်တော်ဒီမှာတစ်ခေါက်လည်းပြောဦးပါရဲ့ digital literacy နဲ့ပတ်သက်ပြီးပြောတဲ့အပိုင်းမှာလည်းပြောဘူးလေကျွန်တော်တို့ဆိုတော့ဘာလို့ပြောလဲဆိုတော့ Viber ကိုဒီတိုင်းသုံးတယ်လို့ပြော Viber ကိုတကယ့်အယုံသုံးတတ်ဖို့ဆိုလို့ရှိရင်အဲကျွန်တော်တင်တယ်အများကြီးပြန်လေ့လာဖို့လိုတယ်ပြန် share လုပ်ဖို့လိုတယ်ပေါ့နော်အဲ့လိုပဲ data ကျွန်တော် digital ဘိုင်းနဲ့ပတ်သက်လို့ပြောတာပေါ့ဒီ channel now scale ခုဖြစ်တဲ့ဒီဟိုပါပေါ့ marketing နဲ့ပတ်သက်တဲ့ scale တွေ sales နဲ့ပတ်သက်တဲ့ scale တွေအခုဆိုရင်ကျွန်တော်ထင်ပါတယ်ဒါကုကောင်းလို့ဆိုအများကြီး training တွေပေးနေတယ်ကုကောင်းလို့ပေးတဲ့ training တွေကအာဒီစာမွေးကြီးစာကြီးချက်ပြီးမှအာဒီဟာကြီးကိုဒီလိုမျိုး certificate ယူရတဲ့ training မျိုးမဟုတ်ဘဲနဲ့ဒီလိုလုပ်ရမယ်ဒီပုံဒီ theory ကဒါအဲ့ theory အတိုင်းကိုလုံလေးလုပ်ခံတာဒါအဲ့လုံလေးလုပ်ခံအတိုင်းကိုဒီလိုလုပ်ရမယ်ဆိုတဲ့ဟာမျိုးကိုပြောပြတဲ့
professional ဘက်ကိုနှွေတဲ့ training လေးဖြစ်တယ်အဲ့ဒါအပြင်လဲအာဆီယံရဲ့ကျွန်တော်ကဒါလုပ်နေတယ်ဒါဘယ်လိုလုပ်ရမလဲဆိုတော့ကိုယ့်ရဲ့ customize လုပ်ငန်းနဲ့ပတ်သက်လို့ပြန်ပြီး discuss လုပ်ရတဲ့ training လေးဖြစ်တယ်ဆိုတော့ဒီလို training မျိုးတွေကကျွန်တော်သင်တယ်ဒီမှာရှိတဲ့လုပ်ငန်းရှင်တွေအတွက်ကောဝန်ထမ်းတွေအတွက်ကောဒီကျွန်တော် VS ပေါ့နော် virtual selling တဲ့ပတ်သက်တဲ့knowledge ကိုအများကြီးပေးနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်အဲ့တော့ဒါလေးကိုလည်းများများလေးဒီနေ့မှာပြန်မောင်းအောင်ကိုပေါင်းလုပ်ပေးဖို့တယ်ကျွန်တော်လည်းမေတ္တာရခံချင်ပါတယ်ကျွန်တော်ဒီ live ကိုကြည့်နေတဲ့လူငယ်ရှင်တွေကိုလည်းကိုယ့်ရဲ့ဝန်ထမ်းတွေရဲ့အရေးတွေးရအရင်အရေးကြီးလာပါပြီဒီတူးချင်းစီပေါ်ဆောင်ရတာများလာပြီဆိုဒီလိုမျိုးတင်တဲ့နေချိတ်ဆက်ပြီးတော့ကျွန်တော်တို့ကပြီးစေချင်ပါတယ်ဒါကကျွန်တော်တို့နဲ့ကိုပေါင်းနဲ့အကျိုးစီးပွားဆက်နွယ်လို့ကျွန်တော်တို့ပြောရတဲ့ဘောမဟုတ်ပါဘူးတကယ်ကိုဒီမှာရှိတဲ့လူစုတွေရဲ့လုပ်ငန်းတွေတိုးတက်လာစေချင်တဲ့စေတနာနဲ့ပြောတာဖြစ်ပါတယ်ဆိုတော့ဒီတင်တဲ့ကြီးကကျွန်တော်အနေနဲ့ပြောရင်ရတဲ့ knowledge နဲ့ရှင်ဘာမှမဟုတ်ဘူးလို့ကျွန်တော်အနေနဲ့ပြောလို့ရပါတယ်ဆိုတော့အဲ့လိုမျိုးအိုအသိပညာတွေလိုအပ်လာပါပြီအဲ့လိုမျိုးအသိပညာတွေမှာလေခုနကပြောသလိုဒီကော်တလိုင်းစာအုပ်အစားဆုံးဖတ်ဆိုဘယ်လို့မှမဖတ်နိုင်ဘူးနောက်ဆုံးနားထောင်ဗမာလိုပြောထားတဲ့ဟာဆိုလည်းမဖတ်နိုင်ဘူးနောက်ဆုံး marketing insight for a to z ကိုဗမာလိုရေးထားတဲ့ဒီစာအုပ်လေးအုပ်တွေဖတ်ပါသလိုဘယ်လို့မှမဖတ်နိုင်ဘူးအဲ့တော့ကျွန်တော်တို့ကစာဖတ်တဲ့ကလေးနောက်ပိုင်းကလေးထားရလဲစာဖတ်တဲ့အလေးထားရန်နေပါပြီအဲ့တော့ခုနကပြောသလိုအညွန့်လေးတွေကုပေးတာပေါ့အစီလေးတွေခတ်ပေးတဲ့ဟာလေးတွေကိုအဲဒါမျိုးလေးတွေကိုကျွန်တော်ကတတ်သိနေလို့ထင်တယ်ဒါကျွန်တော်ရဲ့ဟိုကျွန်တော်ယူဆချက်ဖြစ်ပါတယ်ဒါအခုကောင်ဟိုဟာကိုကျွန်တော်ကြော်ညာပေးနေတာမဟုတ်ပါဘူးတကယ်လိုအပ်ချက်တစ်ခုကိုလိုအပ်တဲ့ဟာကိုကျွန်တော်တို့ကသိစေချင်တာပါကိုကောင်မှမဟုတ်ပါဘူးကျွန်내ဒီလိုမျိုးတင်တဲ့နေဖွင့်တဲ့သူတွေကိုတက်စေချင်တယ်အဲရတဲ့ဟိုတကယ်ကိုပေးလိုက်ရတဲ့ပမာဏကလည်းအခုချိန်မှာဆိုရင် covid zero ပေါ့နော် covid zero နဲ့ပညာတွေအများကြီးရတာဖြစ်တဲ့အတွက်ဒီလိုမျိုးဝန်ထမ်းတွေရဲ့ scale တိုးတက်လာအောင်လုပ်တာလေးကိုအဓိကလုပ်ပေးစေချင်ပါတယ်လို့ကျွန်တော်ဒါလေးကနေဖြည့်ဆွတ်ပြီးတော့ဆွေးနွေးလို့ပါတယ်ဟုတ်ကျွန်တော်ကဟိုပါပေါ့နော်ဟိုငွေကြေးပိုင်းမှာလည်းကျွန်တော်ကဒါဟိုဟိုပရိသတ်ကိုတည်စေချင်တယ်ဗျာဟိုဘာလဲဆိုတော့ကျွန်တော်မေးကြတယ်ဘာဖြစ်လို့ဟိုအဲ့လောက်ဈေးလျှော်ယူတာလဲပေါ့เนาะဟို online မှာ online training นี่အများကြီးရလဲဟိုတချို့တွေလည်းဈေးကြီးကြတယ်ပေါ့เนาะဆိုတော့ဟိုကျွန်တော်ဘာကြောင့်တင်တန်းတစ်ခုမှာတစ်ယောက်မှာ2000ကျော်ပဲယူလဲပေါ့ဆိုတော့ကျွန်တော်စဉ်းစားတဲ့ concept ကရိုးရိုးလေးပါဒီအချိန်မှာလုပ်ငန်းတွေအားလုံးအဆင်မပြေဘူးဟုတ်ကဲ့ဆိုတော့လုပ်ငန်းရှင်ဘက်ကနေပြီးတော့သူ့လူတွေကိုပို့ချင်ရင်လဲသူတို့အတွက်အဆင်ပြေတဲ့ဈေးတစ်ခုပြဖို့လိုတယ်။နောက်တစ်ခါမှာပတ်စံရှိလို့ဟာလား၄၅6ဟို5000 6000 9000 ကိုတက်နိုင်တဲ့လူတွေကတော့သူကဘာလို့ပေးလဲဆိုတော့ self development ပေါ့နော် personal development အတွက်လုပ်ချင်တဲ့လူတွေအတွက်ကတော့အရေးမကြီးပါပဲ။ဒါပေမဲ့အခြေခံဝန်ထမ်းငယ်လေးတွေအတွက်ကြတော့ learning လုပ်ဖို့မှာသူတို့မှာခက်ခဲတဲ့ငွေကြေးတစ်ခုဖြစ်တယ်။အဲ့တော့သူတို့လည်းအဲတက်နိုင်တဲ့ငွေကြေးတစ်ခုလည်းကျွန်တော်ကဖြည့်စီနေတယ်ပေါ့နော်ကျွန်တော်ရဲ့ pricing ကိုတတ်မှတ်တဲ့အခါမှာနောက်တရားတစ်ခုကတော့ရိုးရိုးလေးပါအဲ့လိုမျိုးကိုလူများများကိုကျွန်တော်တို့ develop ဖြစ်အောင်လုပ်နိုင်လို့ဒီ business ကြီးကြီးလာရင်ကိုလည်းသူတို့နဲ့ပြိုင်လူကြီးလာတာပါတူတူပါပဲမှန်ပါတယ်မှန်ပါတယ်ဆိုတော့ဒီအချက်၃ချက်နဲ့ဟိုကျွန်တော်လှုပ်ချင်းဖြစ်ပါတယ်ဆိုတော့ဟိုခုနကကိုကပြောတဲ့စကားလည်းသိမှန်ပါတယ်ဟိုဟိုကျွန်တော်တင်နန်းကြော်ညာတာမဟုတ်ဘူးရိုးရိုးလေးပါဗျာဟုတ်လားဟိုကျွန်တော်တို့ကိုယ်တိုင်လည်းလုပ်ခဲ့ကိုယ်တိုင်လည်းဖတ်ခဲ့ကိုယ်တိုင်လည်းတွေးတော်ပြီးတကယ်သိခဲ့တဲ့ဟာတွေစောက်ထဲဟာကြီးလည်းမဟုတ်ဘူးအဲ့ဒါတွေအကုန်လုံးကိုတထိုင်နဲ့နားထောင်ပြီးတော့ကျွန်တော်ရဲ့ mission လို့ပေါ့ learn today apply tomorrow ဒီနေ့နားထောင်ပြီးနောက်ပြန်ချက်ချင်း can business လုပ်လို့ရဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်မှလည်းကျွန်တော် page ရဲ့ review တွေကိုမိတ်ဆွေတို့ဝင်ဖတ်ကြည့်ပါကျွန်တော် page မှာရှိတဲ့ review တွေမှာလုပ်ငန်းရှင်တွေဝန်ထမ်းတွေရဲ့ review တွေကိုများလို့တွေ့နိုင်ပါတယ်အားလုံးဆိုတော့ကျွန်တော်ချက်ချင်းတာကိုအလုပ်စီကျင်တာလုပ်ငန်းတစ်ခုဖြစ်သွားတဲ့အားကိုကျွန်တော်ဖြစ်စီကျင်တာအဲ့တော့ဒါဖြစ်တာကကျွန်တော်ဖြစ်တယ်လို့ခံစားရတယ်ဒီအားကြီး business အလုံးအဆင်ပြေရင်တိုင်းပြည်လည်းအဆင်ပြေတယ်ဒါပါပဲတိုင်းပြည်အဆင်ပြေလာလို့စီးပွားရေးမြန်မြန်ပြန်တက်လာရင်အချိန်တိုင်းကျွန်တော်ပတ်စံပြန်ရမှာပဲဒါဘာလို့ကျွန်တော်တို့စဉ်းစားတာဟုတ်ကဲ့ပါအဲ့တော့နောက်မေးခွန်းလေးတစ်ခုလည်းမေးချင်ပါတယ်ဒါကျွန်တော်မေးနေတာပဲရှိသေးတယ်ကိုကောင်နောက်ထပ်မေးခွန်းတွေကအောက်ကလူတွေမေးတာမပါသေးဘူးပေါ့နော်အဲ့တော့ရေနေနဲ့တောက်ထားပါကျွန်တော်တို့ဆက်ပြီးစကားတွေအများကြီးပြောအောင်ပဲအဲ့တော့ဟုတ်ပါတယ်ကျွန်တော်ကဒီလိုပါခုနလုပ်ငန်းတစ်ခုမှာအရေးကြီးတဲ့ဝန်ထမ်းတွေကိစ္စလေးပြောပြီးဆိုလုပ်ငန်းရှင်တွေရဲ့အမြင်လေးကိုလည်းကျွန်တော်နည်းနည်းလေးပြန်ပြီးတော့မေးကြည့်ချင်ပါသေးတယ်အဲ့တော့လုပ်ငန်းရှင်တွေရဲ့ဒီအနာဂတ်ပေါ့လက်ရှိကာလတွေရှေ့ဆက်သွားမယ့်ကာလတွေမှာဒီ physical operation နဲ့ကျွန်တော်တို့ကဒီ virtual operation တွေကဘယ်လောက်ထိလိုအပ်လာမလဲဘယ်လောက်အရေးပါလာမလဲဆိုလဲကိုယ်ကောင်းအမြင်လေးကိုသိချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့တကယ်ဆိုတော့ကျွန်တော်တို့ဟိုနောက်နိုင်ငံတွေဒီကဲဟိုဟာပေါ့နော်တိုးတက်ပြီးသားနိုင်ငံတွေမှာတော့ဒီ virtual ကအများကြီးထိအောင်နေပါပြီအများကြီးဝယ်ယူတဲ့နေရာမှာဖြစ်ရောင်းနေတဲ့နေရာမှာဖြစ်ဖြစ် service ပေးတဲ့နေရာမှာဖြစ်ဖြစ် meeting လုပ်တဲ့နေရာမှာဖြစ်ဖြစ်အများအရန်ကိုထိအောင်နေပါပြီဒါပေမဲ့ကျွန်တော်တို့ကအခု covid ပေးတဲ့လက်ဆောင်ကြောင့်အခုမှကျွန်တော်တို့ကဒါလေးကိုလုပ်ရတယ်လုပ်တော့လေဒီအရသာလေးကိုသိတယ်ပေါ့ဗျာ
ဒီရတာလေးကိုတည်လာပါတယ်အဲလုပ်ငန်းရှင်ဒီဘက်ကခုနကျွန်တော်မေးတဲ့မေးခွန်းလေးပေါ့ဒီတကယ် physical နဲ့ဒီ virtual ကြားထဲမှာဘယ်လောက်လိုအပ်ချက်တွေရှိလာမလဲပေါ့ဆိုတော့အဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လေကိုကောင်ဆွေးနွေးပြပါအောင်ဗျာဟုတ်ဘောပေါ့နော်ရိုးရိုးလေးစဉ်းစားကြည့်ရင်တော့ဗျာဟိုအခု covid ကာလမှာလုပ်ငန်းရှင်တွေအများစုကဘာလုပ်ကြလဲဆိုတော့ခုနကပြောသလိုတဝက်တဝက်စီခွဲကြတယ်ဘာကြောင့်လဲဆိုတော့တဘိုးစင်းတဘိုးကြတဘိုးတက်ဖို့လေဟုတ်လားဗျာဟိုရုံးကအနည်းဆုံးတော့ဗျာတယောက်ထိရင်အနည်းဆုံး၄-၆ယောက်ကအလုံးထိကုန်ကြတာဟုတ်ကူကြတာဝိုင်းကြုံဝိုင်းကြုံမိတာဟုတ်ဝိုင်းကြုံမိတာဟုတ်အဲဝိုင်းကြုံမိတော့ဒီအုပ်စုနောက်တန်းပြန်သွားရင်ဖေးုံတက်ရင်အိမ်မှာရှိတဲ့အိမ်မှာ work from home အုပ်စုကဒါရှေ့တန်းပြန်တက်ပြီးတိုက်ကြရတာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီ basics ကိုပဲစဉ်းစားရင်ကျွန်တော်တို့50 50မှာ50ကလက်ရှိ operation cost တွေအကုန်ခံပြီးလုပ်နေတယ်အကျန်တဲ့50ကအိမ်မှာနေပြီးတော့အိမ်ကနေပဲဒါ internet ဘိုးတွေအကုန်ခံပြီးအလုပ်လုပ်ကြတယ်ဆိုတော့အဲ့ဒီမှာဒီမဲ့ကျွန်တော်တို့ cost တွေအများကြီးတည်တာသွားပြီဆိုတော့ဒါကိုလုပ်ငန်းရှင်တွေအနေနဲ့စဉ်းစားဖို့လိုတယ်ဟုတ်လားနောက်တစ် cost တက်တာတဲ့ပြင်ကျွန်တော်ကပြောတဲ့ရေရှည်မှာဘော full capacity နဲ့တကယ်လုံးလို့ဖြစ်မလားကျွန်တော်တို့လူချွေတာပြီးတော့နောက်တန်းမှာမထားတော့ဘူးလားဟုတ်လားဆရာတို့ဒါဟိုတက်မတော်ရဲ့ practice တွေနဲ့ကျွန်တော်တို့ပြောရရင်ဒါနောက်တန်းကလည်းလုံမှုအရေးကြီးတယ်အရင်လိုရှိသမျှအကုန်လုံးရှေ့တန်းပြုံထွက်ရင်မလွယ်တဲ့အခြေအနေဖြစ်နေတယ်ဆိုတော့ဒါကလုပ်ငန်းရှင်တွေအတွက်ကျွန်တော်ကဟိုစဉ်းစားစီခြင်းနဲ့နံပါတ်1အချက်ဖြစ်ပါတယ်ခုနပြောတဲ့ cost လည်းပါသွားတယ်ပေါ့နော်နောက်တစ်ခုကဟိုဘာလဲဆိုတော့ခုနဈေးကွက် unlimited ဖြစ်တာဟုတ်လားခုနပြောတဲ့ဈေးကွက်ကဒီတိုင်းနေသွားနေလို့ရှိရင်ထိရောက်နိုင်တဲ့အားနဲ့ online ကနေသွားနေတဲ့ချီအောင်နိုင်တဲ့အားကတော်တော်ကြီးတိတိတသာဖြစ်နေပြီ။ကိုမလုပ်ရင်လည်းသူများလုပ်သွားမှာပဲ။သွားမင်းရင်လည်းဟိုကမသိသလိုနေမှာပဲ။စာမကျက်ရသေးဘူးလို့ပဲပြောမှာပဲ။အဲ့တော့တကယ်ကျွန်တော်တို့အခုမှကိုတချို့တော်တော်များများကနောက်ကလိုက်လာကြပြီ။အဲ့တော့ကျွန်တော်အများအားပြောနေတဲ့စကားရှိတယ်။ဒီဟာကြီးကကိုဗစ်ဟာလုပ်ငန်းရှင်တွေတချို့သောလုပ်ငန်းတွေမှာတာထွက်တူပြန်တူသွားကြလိမ့်မယ်။ဟုတ်ကဲ့ဆိုတော့လုပ်ငန်းတွေမှာတာထွက်တူသွားနိုင်တယ်။တိတ်ဆရာကြီးကြပြီးတော့တိတ်ကိုရှေ့ရောက်နေတဲ့လုပ်ငန်းကြီးတွေသာလျှင်နောက်ကလိုက်ဖို့ခက်ပေမဲ့တော်တော်များများကျွန်တော်ထင်ပါတယ် median နဲ့အဲကျွန်တော်တို့ startup တွေပေါ့နော်ပြောရရင်တော့အသေးစားအငယ်စားပေါ့နော်အသေးစားဒီမှာပြမှာတော့အသေးစားအငယ်စားအလက်စားလို့သတ်မှတ်ကြတော့အဲ့ဒီအငယ်စားအသေးစား level run နေဟာအရင်တုန်းကဘယ်လောက်ပဲလုံးခဲ့ဒီနေ့ဒီချိန်မှာနောက်ကလိုက်လုပ်တဲ့လူတွေနဲ့တာထွက်တူပြန်ပြေးရမယ်ကိရောက်သွားနိုင်တယ်တချို့လဲရောက်နေကြပြီဘာကြောင့်လဲဆိုတော့ခုနဘာကွာသွားလဲဆိုတော့အရင် traditional ဆန်နဲ့ digital ကိုမကူးကျင်ကြဘူးဟုတ်လားအဲ့တော့ digital ကူးပြီးတော့မြင်တဲ့ကောင်တွေကနောက်ကနေပြီးတော့ကြော်တက်ကုန်ကြတယ်ကြော်တက်ကုန်ကြတယ်ဆိုတော့တကယ်လဲဟိုပေါက်ပြီးတော့အလုပ်လုပ်သွားတဲ့လူတွေကမျက်မြင်ကိုတွေ့ပါဒါရှင်းရှင်းလေးပဲကျွန်တော်ပြောတာကခုနားထောင်နေတဲ့လုပ်ငန်းရှင်တွေမတူညီတဲ့ industry တွေသိပါလိမ့်မယ်ကိုလုံးကိုနဲ့လုပ်ငန်းတူကိုရဲ့ competitor တွေ page တွေကိုပတ်ကြည့်ကြည့်ပါဘလောက်တောင်မှသူတို့အလုပ်ဖြစ်နေလဲဆိုတာကိုဟိုကျွန်တော်တို့တွေးရပါလိမ့်မယ်ဆိုတော့ဒါလေးဟာဟိုလုပ်ငန်းရှင်တွေအတွက်ဒီ digital ကိုပြောင်းဖို့ virtual ကိုပြောင်းဖို့ဒါအရေးကြီးဆုံးချက်ပါနောက်ထပ်ကျွန်တော်တခုထောက်ပြချင်တာကလုပ်ငန်းရှင်တွေကပြောကြတယ်ပေါ့ဟာခုနပြောတဲ့စကားနဲ့ဟိုအယောင်သမားတွေပြောသလိုပဲကျွန်တော်တို့က physical ကိုအာတန်တာဟုတ်ကဲ့ customer တွေကိုကျွန်တော်တို့သွားတွေ့မှရမှာဟုတ်ပြီခင်ဗျားတို့ထုတ်နေတဲ့ပစ္စည်းတွေကဘယ်ဟာဝယ်ကြတာကိုခင်ဗျားတို့တရုတ်ပြည်ကသွင်းတာမဟုတ်ဘူးလားထိုင်းကသွင်းတာမဟုတ်ဘူးလားခင်ဗျားတို့အဲ့ဒီကိုသွားပြီးတော့မျက်လုံးနဲ့ကြည့်ပြီးဝယ်တာလား online ကနေပြီးတော့ virtual ကနေဝယ်တာလားဟုတ်တယ်မလားအခုနိုင်ငံခြားတော့လို့မရအောင်အဲ့တော့ဟိုအကောင်တွေကခင်ဗျားတို့ virtual ရောင်းတဲ့ချိန်မှာခင်ဗျားတို့ကပင်ပင်ပန်းပန်းနဲ့ဒီမှာ physical ဆက်ရောင်းနေဦးမှာလားကျွန်တော်ရဲ့ profit margin တွေနည်းသွားမှာပေါ့ကျွန်တော်ထောက်ပြချင်တာဟုတ်လားကိုကိုရိုင်းတော့မှ purchasing ကို virtually လုပ်လို့ရနေရင်ကိုကောင်ကိုပြန်ပြီး virtually ပြန်ရောင်းလို့ဘာဖြစ်လို့မရမှာလဲဟုတ်ကဲ့ကျွန်တော်အဲ့ concept လေးကိုတစ်ချက်စဉ်းစားသိချင်တာပါကျွန်တော်စီကလူတွေအဲ့ဒါကိုတစ်ချက်မေ့နေကြတယ်ဆိုတော့ချုပ်ပြောရလို့ရှင်တော့ဒါကိုအခုအချိန်မှာတခုကောင်းတာက physical နဲ့မတူတာကလိုက်ရင်ပြီတယ်ဗျဒါလေးကိုကျွန်တော်အားပေးချင်ပါဘာလို့ digital ဖြစ်တဲ့အတွက်ချက်ချင်းလိုက်ချက်ချင်းမိတယ်ချက်ချင်း idea ကောင်းမယ်ဒါလုတ်တဲ့ကင်တဲ့အတိုင်းဝိုင်းပေါ့နော်လုတ်တဲ့ကင်တဲ့
ဒီဟိုနားတက်တိနားလေတဲ့သူတွေအားလုံးနဲ့ပူးပေါင်းလုပ်ရင်ဒီကောင်ကမြန်မြန်ဆန်ဆန်လုပ်လို့ရတယ်ဖစ်စကယ်မှာအရင်တော့လို့လုပ်တယ်လို့ဟာသူကငါတဲ့နှစ်နှစ်သုံးနှစ်လောက်ကြိုလုပ်နေတာငါနောက်ကလိုက်ပြီးပါမလားဆိုရဲစိုးရင်ဇာအကြောင်းမရှိဘူးအဲ့တော့ကျွန်တော်ဒါကိုအားပေးချင်ပါတယ်နားထောင်နေတဲ့လုပ်ငန်းရှင်တွေလုပ်လို့ရတယ်မိပါတယ်လုပ်စေချင်ပါတယ်နောက်ခုနပြောတဲ့ကျွန်တော်တို့အတွက်2021ကလည်းအရေးကြီးဆုံးကပါလဲဆိုတော့ကျန်းမာရေးကအဓိကပါပဲနော်တကယ်တကယ်ကဘာမှ safe မဖြစ်သေးပါဘူးအဲ့တော့ကျမ်းမာရင်အလုံးစည်းဝါအချိန်မျိုးရှာလို့ရပါတယ်အဲ့တော့ကျမ်းမာရေးသည်အဲကျမ်းမာရေးကိုချေရှုပြီးတော့ဒီဗာဂျောဘောကိုလှုပ်လို့ရသမျှများများချက်ထွင်နိုင်မယ်ဆိုလို့ရှိရင်တော့ဒါဟာဟိုလုပ်ငန်းရှင်တွေအတွက်ဒီထက်ပိုကောင်းတဲ့ opportunity ပေါ့နော် covid ကြောင့်ဖြစ်တဲ့ crisis ထဲမှာမှရနိုင်တဲ့ opportunity လို့ပဲကျွန်တော်ထောက်ပြချင်ပါတယ်ခင်ဗျာโอเคကျေးဇူးတင်ပါတယ်ကိုကောင်းကြီးအကောင်ကနာမေးထားတဲ့မေးခွန်းလေးရှိတယ်နော်ကျွန်တော်တို့ဒီဖုန်းအဲဈေးတကယ် physical သွားမဝယ်ခင်ဖုန်းပေါ်လာလို့မေးတဲ့မေးခွန်းလေးရှိတယ်ဆိုတော့အမှကျွန်တော်တို့ဒီ our comment တွေမှာတော်တော်များများကတော့ဖုန်းနဲ့မှာအရင်ရှာပြီးမှနောက်ဈေးတွေ online မှာစုံစမ်းပြီးမှပဲသွားဝယ်တယ်လို့ရေးတဲ့လူတွေလည်းရှိပါတယ်အဲတော်တော်များများကတော့ဖုန်းမှာဖုန်းနဲ့ဟိုဖုန်းနဲ့မှာကျွန်တော်တို့ကရှာလို့ရှာပြီးမှအဲ့ပုံမှာသွားတဲ့ပုံစံမျိုးကိုအဖြေထားတာများပါတယ်အဲ့တော့ကျွန်တော်ရဲ့အဖြေပေါ့ကျွန်တော်ရေကိုငါ့ရေမိကုန်းကျွန်တော်အဖြေပြောလို့ပါပဲဆိုတော့ကျွန်တော်တို့ကဟိုအခုချိန်မှာတခုဝယ်တော့မဖြစ်ဆိုရင်ကျွန်တော်တို့ရဲ့ culture ကအရင်တော့ကတော့မှ Google မှာရှာလေတယ် Googling ပေါ့အခုကကျတော့ Facebook ကြီးဖြစ်သွားပြီပေါ့ဆိုတော့ Google ကကျတော့တိုင်းငံတစ်ကမ္ဘာလုံးပြန့်နှံ့တဲ့ဟာမျိုးနဲ့ရှာခြင်း Google မှာရှာတာမျိုးကပို့ပြီးတော့လွယ်ကူတယ်သို့တော့ Facebook ကကျတော့ local မှာရှာခြင်းတဲ့ဟာမျိုးဆိုရင်ပို့ပြီးလွယ်ကူတယ်ဆိုတော့တခုဝယ်တော့မဖြစ်ဆိုရင်ပစ္စည်းတခုဥပမာကျွန်တော်တို့ကထားပါတော့ကျွန်တော်တို့ computer တစ်လုံးဝယ်မယ်ဆို computer ဒီ computer ကိုဘယ်မျိုးစားလိုချင်တယ်ပြီးရှင်ကြီးလို့ရပါပြီသူကသူပြက်တနာကတကယ် physical သွားဝင်အားလုံးရှင်ကြီးကိုမရနိုင်ဘူးအဲ့မှာရှိတဲ့ပစ္စည်းပဲရှင်ကြီးလို့ရတယ်အဲ့ဒီ comparison လုပ်တဲ့နေရာမှာ computer လုံးဝင်မယ်ကျွန်တော် i5 ဈေးနှုန်းဆိုဘယ်လောက်တန်လောက်ဝယ်ချင်တယ်ဆိုချင်မှာ HP တို့ Dell တို့ MacBook တို့ရှိသမျှဟာအားလုံးကိုရှင်ကြီးလိုက်တယ်ဘယ်ဈေးကဘယ်လောက်အဲဘယ်ဈေးကဘယ်လိုမျိုးမျိုး comparison လုပ်လို့ရတယ်နောက်တစ်ခုကဒီပစ္စည်းတစ်ခုတည်းပဲဖြစ်ပါစေလေဟိုဆိုင်ကဈေးကဘယ်လောက်လဲဒီဆိုင်ကဈေးကဘယ်လောက်လဲနောက်ကိုသွားတဲ့အချိန်မှာအဲ့ဒီအချိန်သွားမယ့်အချိန်ရုံးသွားတဲ့လမ်းနဲ့ဘယ်ဟာနဲ့ kait တယ်ဆို location ကအကုန်ချိန်လို့ရအဲ့တော့အဲ့ဒီဟာအတွက်ကိုကျွန်တော်က safe planning ပေါ့ဗျာဒီတစ်ခုမဝဲခင်မှာ plan လုပ်ဖို့အတွက်ဆိုဒီအောင်ကောင်းကောင်းကျွန်တော်ကသုံးရပါပြီဆိုတော့ cost လဲ effective ဖြစ်တယ်နောက် time လဲ cost ဆင်းမှာ time လဲပါသွားတာပေါ့ time လဲ effective ဖြစ်တယ်ဟုတ်ကဲ့ဈေးနှုန်းမှန်ကန်မှုလဲရှိသွားတယ်ဆိုတော့ဒါတော်များများလုံးချမှာပဲဒါကျွန်တော်မြင်တဲ့ခုနကကိုကောင်းမေးတဲ့မိကွန်လေးရဲ့အဖြေပါဆိုတော့အတော်များများကလည်းအဲ့လိုမျိုးဟိုဖြစ်ထားတာကိုတွေ့ပါတယ်အဲ့တော့ကျွန်တော်တို့နည်းနည်းဒီတက်ရောက်သူများကျွန်တော်တို့ရဲ့ဒီ live ကိုဝင်ရောက်ကြည့်ရှုသူများရဲ့မေးခွန်းလေးတွေကိုဟိုဖြည့်ပေးတဲ့အလှည့်လေးပေးလိုက်ကြအောင်ဗျာအချို့မေးခွန်းလေးတွေကတော့ကျွန်တော်တို့တက်ရဲ့သက်ဆိုင်တာရှိသူတို့တချို့ဟာတွေကလည်းအဲတော်ဝိုက်မှာသက်ဆိုင်တဲ့ဟာလည်းရှိပါတယ်သို့တော့သူတို့ရဲ့မေးမြန်းမှုကိုကျွန်တော်ကလေးစားတဲ့အနေနဲ့ကျွန်တော်တို့မေးခွန်းလေးတွေမေးပေးပါမယ်ကိုကောင်းဘက်ကလည်းဖြည့်ပေးဖို့တမြတ်တမ်းအခါမှာဖြည့်ပေးပါမယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့တခုပထမဆုံးမေးချင်တဲ့မေးခွန်းကတော့ very basic concept ပဲလေတော်တော်များများအကျဉ်းသုံးနိုင်သေးတဲ့မိကုံးလေးကိုမေးထားပါရစေ။မိကုံးမေးထားတဲ့ကိုစီအောင်ကျေးဇူးတင်ပါတယ်။ဆိုမာကတ်တင်းနဲ့ဆေးလ်စ်နဲ့မကွဲသေးတဲ့သူတွေအတွက်အဲ့ဒါကွဲပြားသွားအောင်လို့အကြံဉာဏ်လေးရှင်းပြပေးပါလို့မေးထားပါရစေ။အဲ့ဒီပြဿနာလည်းအများကြီးရှင်းနေရတော့ပေါ့နော်။မာကတ်တင်းနဲ့ဆေးလ်စ်နဲ့ဘာကွာလဲဆိုတာ။ဘာဆိုတော့ကျွန်တော်တို့လုံမိတ်ဆွေလုပ်ငန်းရှင်တွေထဲမှာတော့မှသူကဟိုထားပြောရင်ကျွန်တော်ဘာလို့အဓိကထောက်ပြခြင်းလဲဆိုတော့ဒီနေ့ခင်ပြဿနာကမာsales လောက်ရမယ်ဆိုလူကအလုံးမလျှောက်ချင်း marketing လောက်ရမယ်ဆိုရင်လူကအလုံးလျှောက်ချင်းဟုတ်ကဲ့အဲ့တော့ဘာဖြစ်လို့လဲလို့ကျွန်တော်အများနဲ့မေးကြည့်တယ်ဆိုတော့ marketing ကပိုကောင်းမယ်ပိုမြင့်မယ်ထင်တယ်အဲ့တော့အဲ့လိုမျိုးဖြေကြတယ်ဟုတ်ကဲ့ sales ကတော့ဈေးကြီးပဲရောင်းနေရမယ်ထင်တယ်အဲ့သူကဒီလိုစဉ်းစားအဲ့တော့ဒါမဲ့အဲ့ marketing လုပ်ခဲ့ဘူးလေဆိုတဲ့လူတွေကိုမေးလိုက်တော့လေမင်းတို့ marketing ဆိုတာဘာလုပ်တာတုန်းဆိုတော့ဈေးကွက်ထိုးပေါက်တာဈေးကွက်ထိုးပေါက်တာဘာလုပ်တာဟာကျွန်တော်ဒီဇိုင်းဝင်ဒီဇိုင်းတွေထိုးပေါက်တာဆရာဟုတ်ဒီဇိုင်းဝင်ဒီဇိုင်းတွေလိုက်မေးတယ်ဆိုတဲ့ကဒါကဒါကိုကျွန်တော်တို့ marketing ရဲ့ term ဆရာ personal selling လို့ကျွန်တော်တို့ကသုံးတာဟုတ်တော့မလားကိုရယ်ဆိုတော့နံပါတ်1ဒီပြဿနာကဘာလဲဆလဲဆိုတော့ဟိုတင်ပေးတဲ့အဟိုဒါဆေးဆံ marketing ကိုတင်နေတဲ့ဆရာတွေကဆရာကျွန်တော်အခုချိန်ရဟိုကျုံလုံးလေးမြေတားရခံချင်ပါတယ်เนาะဟိုတင်ပေးမဲ့ကိုတင်မယ်ဆိုလို့ရှိရင်လဲ sales marketing ကိုတကယ်ကွဲပြားအောင်တင်ပေးစီခြင်းတယ်ဒါနံပါတ်1ပြောချင်တာပေါ့เนาะအဲ့ဒါမှကလေးတွေကကိုလုံနေတဲ့အလို့ကိုထီးနေတဲ့ကိုစီးနေတဲ့မြင်းအထီးလားအမလားဟာလားတည်တည်ချာချာခွဲနိုင်မှာဖြစ်တယ်
နောက်တစ်ခါကိုယ့်ရဲ့ career ကိုနားလည်မှာဖြစ်တယ်။နောက်မို့ဆိုရင်တို့စိတ်ထဲမှာဟို marketing ကြီးပဲလုပ်နေရလို့ထင်သွားလိမ့်မယ်ပေါ့နော်။ဒါကတစ်ချက်ပဲ။အဲ့တော့နည်းနည်းလေးတော့ဟိုကျွန်တော်ရှင်းပါမယ်။အဲ့တော့အရင်ဆုံးဗာနဲ့ဆက်ရှင်းပြခြင်းလဲဆိုတော့ company တွေမှာ marketing department နဲ့ sales department ဘယ်လိုဖွဲ့စည်းသလဲပေါ့နော်။ဟုတ်ကဲ့။ဆိုတော့ကျွန်တော်လုပ်ခဲ့မှုတဲ့လုပ်ငန်းတွေမှာဥပမာကျွန်တော်တို့ secret distribution မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ principal company က marketing ကျွန်တော်တို့က marketing လုပ်ပြီးတော့ကျွန်တော်တို့ရဲ့ distributor က sales လုပ်ပါတယ်။ဟုတ်ကဲ့။အဲ့ဒါလေးနဲ့ကျွန်တော်ဆက်ရှင်းပြခြင်းလဲ။အဲ့တော့ဘာလို့ကလဲဆိုတော့ marketing ရဲ့တာဝန်ကကျွန်တော်တို့ကကျွန်တော်တို့ product တွေစိုင်းတိုင်းမှာရှိရေးပေါ့နော်။အဲ့တော့ကျွန်တော်တို့ရဲ့ strategy ကရိုးရိုးလေးပါပဲ။ကျွန်တော်တို့က availability and visibility ဆိုတဲ့စကားလုံးနှလုံးကိုကျွန်တော်တို့ကကျင့်သုံးတယ်။ဆိုတော့ A နဲ့ V လို့ကျွန်တော်တို့အတူကောက်ပြောကြတယ်။ဆိုတော့ကျွန်တော်တို့ရဲ့ marketing team က merchandiser တွေအကုန်လုံးရဲ့အလုပ်က A နဲ့ V ဒီ 100% မင်းတို့ရဲ့ cover လုပ်ထားတဲ့ site တွေမှာရှိရမယ်။ဆိုတော့ A availability ရဲ့သဘောတရားကဘာလဲဆိုတော့ site တိုင်းမှာရောင်းတဲ့ PC ရှိရမယ်။ဟုတ်ကဲ့။အနည်းဆုံးတစ်ခုရှိရမယ်။ကျွန်တော်တို့ရဲ့မူကဟုတ်ကဲ့နံပါတ်1 visibility ရဲ့သဘောတရားကျွန်တော်တို့ရောင်းတဲ့ product ရဲ့ကြော်ညာအနည်းဆုံးတစ်ခုရှိရဟုတ်ကဲ့ဟောကျွန်တော်တို့လုပ်ရတာပဲဆိုတော့အဲ့ဒါကိုအခြေခံပြီးတော့မှလိုအပ်တဲ့ branding ဒီကြော်ညာ campaign တွေပါတယ်ကျွန်တော်တို့လုပ်တယ် promotion campaign တွေလုပ်တယ်အဲ့တော့ကျွန်တော်တို့က sales လုပ်တာမဟုတ်ဘူးကျွန်တော်ဈေးကိုဒီဘွားဖြစ်လုံးဝမရောင်းဘူးကျွန်တော်တို့ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ product ရောင်းသော site တိုင်းမှာကျွန်တော်တို့ product ရှိနေရမယ်ဒီ type တွေမှာရှိနေဖို့ပြီးလို့ရှိရင်ကျွန်တော်တို့လုပ်နေတဲ့ကြော်ညာ advertise အထူးသဖြင့် marketing ရဲ့အဓိက activities တွေဖြစ်တဲ့ဟလာကျွန်တော်တို့ advertising ဟလာကျွန်တော်တို့ sales promotion public relations ဆိုတဲ့ဒီအလုပ်တွေအကုန်လုံးကိုကျွန်တော်တို့ဦးတည်ပြီးအလုပ်လုပ်ကြတာ။ဆိုတော့ပွဲတွေနန်းတွေလုပ်မယ် events တွေလုပ်မယ်ပြောမယ်ဆိုမယ်ဟလာကျွန်တော်တို့ဒါလုပ်ကြတယ်။ထုံးစံတိုင်းပဲအဲ့ဒီမှာမှ head of marketing ရဲ့တာဝန် marketing manager တွေရဲ့တာဝန်ရဲ့ဒီ plan ဆွဲမယ် pricing တွေတက်မဲ့မယ်ဒီ product တွေ packaging တွေဒီဒါတွေကိုတို့ကဆွဲကြ။ဒါပေမဲ့ sales team ကတော့ကျွန်တော်တို့ဒီကကျွန်တော်တို့နဲ့တို့နဲ့ကတွဲပြီးတော့ကျွန်တော်တို့တွေသူတို့ဝင်သွားတဲ့ site နဲ့ကျွန်တော်တို့ site နဲ့ဝင်တဲ့ဟာကို cycle ကို meet နေအောင်ပတ်ပြီးတော့ဒီ site နေမှာဘယ်တော့မှ stock တွေမပြတ်ဖဲနဲ့အမြဲတမ်းရောင်းအားတွေရှိနေအောင်သူ့ရဲ့ရောင်းအားလိုက် product တွေရှိအောင်နောက်က sales team ကထပ်ပြီးတော့ support လုပ်ကြတယ်။ဆိုတော့ဒါက consumer goods မှာကျွန်တော်တို့သွားတဲ့ marketing နဲ့ sales အလုပ်လုပ်တဲ့ပုံစံ။ဆိုအဲ့ဒီမှာတခါ distribution ကို sorry industrial products တွေကိုကျွန်တော်တို့လုပ်တဲ့အခါမှာကြတော့ပုံစံနည်းနည်းကွဲသွားပြီ။industrial products တွေဖြစ်တဲ့အခါကျတော့သူက SKU တွေမတူတော့ဘူး application တွေမတူတော့ဘူးမတူတဲ့အတွက်သက်ဆိုင်ရာ product alike product sales manager တွေအများကြီးရှိတယ်အဲ့တော့အများကြီးပဲ product ရှိရင်ရှိတော့ product sales manager တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒီ company မှာဆိုရင်တော့ကျွန်တော်ဒီ Singapore မှာလုပ်ခဲ့တဲ့ company မှာတော့ marketing သမားက2ယောက်ပဲရှိတယ်ပထမဆုံးမှာ marketing manager နဲ့သူ့ရဲ့ marketing executive အဲ့တော့သူတို့ကကျတော့မလုပ်တာလဲဆိုတော့သူတို့ကဒီ product ကB2B မှာသွားတဲ့ product ဖြစ်တဲ့အတွက်တခြား PCPC လေးလုံးစရာမလိုတော့ဘူးအဲ့တော့တို့တွေဒီ event လုပ်မယ်ဟလာကျွန်တော်တို့ဒီပြပွဲကြီးတွေ exhibition လို့ခါမျိုးတွေအတွက်တို့အဓိကတာဝန်ထားပြီးလုပ်မယ်လိုအပ်တဲ့ product catalog စီ souvenir goods စီလိုအပ်တဲ့ဒီ marketing support slides တွေဓာတ်ပုံတွေဆိုတော့အဲ့ဒါတွေကိုပဲအဓိက support လုပ်ပေးရုံဆိုတော့ဒီ product ကို branding ကို online ပေါ်မှာရောက်အောင်ဘယ်လိုသွားမလဲတခြား journal တွေမှာဘယ်လိုသွားမလဲဆိုတော့ sales ကိုနောက်ကနေ supporting လုပ်ပေးတဲ့အလုပ်ကိုပဲသူတို့ကလုပ်ကြတယ်ဒါက marketing ရဲ့သဘောတရားပေါ့เนาะနောက်ဆုံးဟလာကိုစာနီတို့ကျွန်တော်တို့တွေလုပ်ခဲ့တဲ့ဟို Samsung မှာပဲကြည်ဟလာ Samsung မှာကျွန်တော်တို့တွေအမကျွန်တော်က consumer electronic တာဝန်ယူခဲ့တယ်ကိုစာနီတို့ကအဲ့အချိန်မှာ mobile ဒီ handheld product ဆိုပြီးတော့ mobile တွေကျွန်တော်တို့ဒီ laptop တွေ tablet တွေကိုရောင်းခဲ့ကြတယ်ဆိုတော့ကျွန်တော်တို့ department နှစ်ခုစလုံးရဲ့ sales team ကလူတွေအပြည့်ပဲဒါပေမဲ့ marketing မှာတော့ကျွန်တော်မှတ်မိတာ3ယောက်လား4ယောက်လားရှိကြတယ်ဆိုတော့အဲ့ဒီ marketing ကဘာလုပ်ကြမလဲဆိုတော့ဥပမာ billboard စီနဲ့ပတ်သက်တဲ့ဒီဘိုင်းတွေကိုခြိုင်တဲ့ marketing ရှိတယ် PR ဆိုပြီးတော့ကျွန်တော်တို့လုံးသမျှပွဲတွေမှာ media တွေနဲ့တွေ့ရမယ့်အလုပ်တွေလုပ်ရတဲ့ marketing သမားတယောက်ရှိမယ်ဟလာနောက်ပြီးတော့ကျွန်တော်တို့ဒီ event ကို organize လုပ်တဲ့လူတယောက်ရှိမယ်အဲ့ဒါတွေကိုအပေါ်ကနေပြီးတော့ head တယောက်ရှိဆို marketing ကဒီ4ယောက်အဲ့တော့တို့ရဲ့အလုပ်က sales နဲ့ချင်းပြောရင်အဲ့လိုလုပ်တဲ့အခါမှာလဲကျွန်တော်မှတ်မိသလောက်ပြောရရင်ကျွန်တော်တို့ sales ကရောင်းမဲ့ target တွေပေါ်မှာ marketing budget တစ်ခုဘယ်လောက်လဲဆိုတာကိုသတ်မှတ်ဆိုအဲ့ဒီအလုပ်ကိတ်လုပ်ထားတဲ့အဲ့ဒီ budget ကိုမှတခါခုနကပြောခဲ့တဲ့ဘာလုပ်မယ်ဆိုတော့အဲ
marketing plan စေကိုပြန်ပြီးတော့ allocate လုပ်ရတာ။ဆိုတော့လုပ်ပြီးတော့ကျွန်တော်တို့က sales and marketing ပူးပေါင်းပြီးတော့လုပ်ကြရတာဖြစ်။ဆိုတော့ပြောချင်တာက marketing နေမှာ sanction เสียရမတူပါဘူး။အဟို sales နဲ့မတူပါဘူး။နှစ်ဦးနှစ်ဖက်တွဲလုပ်ရတယ်။နောက်တစ်ခါဦးနှောက်ပြောတယ် marketing ရဲ့ဟို thinking ကဘယ်ဟာကိုသွားလဲဆိုတော့ marketing ဒီကို product ရဲ့ positioning ကိုပဲအဓိကသွားတာ။ကို brand ကိုလူဘယ်လောက်သိနေလဲဘယ် level မှာရောက်နေလဲ။ရိုးရိုးလေးပဲ sales ကပတ်စံရှာမယ်ဒါပဲ။Okay. So marketing the strategy ကိုစဉ်းစားတယ်။ Mahabua မြောင်မြောင် long term ကိုစဉ်းစားတယ်။ Sales the tactics ပဲ။ဟာလားမရောအောင်လားရောအောင်ဘယ်လိုလုပ်မလဲ။အခုချက်ချင်းဒီ stock ကိုဘယ်လိုရှင်းထုတ်မလဲ။ဘယ်လိုကစ်မလဲဘယ်လိုဖြုတ်မလဲဘယ်လိုပြင်းမလဲဆိုတဲ့ဟာမျိုးတွေကသွားကြတယ်။ဆိုတော့ရေရှင်နဲ့ရေတူမှာအလုပ်လုပ်တဲ့ပုံစံတွေကျွန်တော်တို့မတူဘူး။ Marketing သမားတွေဒီသူတို့ဒီနောက်ပြောတဲ့ customer engagement ပေါ့နော်။ Customer engagement, product management, product development ဒီဟာတွေကိုသူတို့ကစဉ်းစားအာကျွန်တော်တို့ဒီ marketing မှာတင်နေတဲ့ဒါကြောင့်မလို့ဟာလာဒီ BCG matrix တို့ ansoft strategy တို့ဆိုတာတွေဟာဒီအကုန်လုံးကကို product ကိုကစားဖို့တင်တာဒါပေမဲ့ဒီဘက်က sales ကတော့ရှင်းနေတယ်အဲ့ဒီပုံမှာပဲအာကျွန်တော်တို့ execute ဘယ်လိုလုပ်မှာကြိုက်တာလုပ်ဒါပေမဲ့အဲ့ဒီဟာအကုန်လုံးကထွက်ရမယ်နေ့တိုင်းရောင်းထွက်ဆိုတော့ဒါတွေဟာ marketing နဲ့ sales နဲ့မတူတဲ့အာ function တွေဖြစ်ပါတယ်လို့ပဲကျွန်တော်ဖြေချင်ပါတယ်ဟိုဒီအဖြေလေးရမယ်လို့ယူဆပါတယ်သိကောင်းပါလေတရားရှင်းလင်းပါလေကိုကောင်းကြီးကိုကောင်းအလိုပြောတော့ကျွန်တော်ငငယ်ရအတောင်တက်ဆောင်ခဲ့တဲ့ Grand Rai မှာဒီ sales marketing တွေခွဲထားတာကိုတွားပြီးတော့သတိရမိ Grand Rai ရဲ့ sales မှာဆိုရင်သူကသက်ဆိုင်ရာ data line ရောင်းတဲ့ပုံစံအမျိုးမျိုးတွေခွဲထားသလိုအဲကျွန်တော်တို့ marketing မှာဆိုလို့ရှိရင်လည်းသူတို့ကအာဒီ brand marketing နဲ့ trade marketing ဆိုပြီးခွဲပြီးဒီဆိုင်ရာလေး run နေတာကိုတွေ့ပါတယ်ဆိုတော့ကျွန်တော်တို့ကလည်းဒီ sales tactical ပေါ့ကျွန်တော်တို့ need you ဟာမြောက်လှူရှားရတဲ့လုပ်ငန်းစဉ်ဖြစ်ပြီးတော့ marketing ကတော့ကျွန်တော်တို့ strategy ပေါ့မဟာဗျူဟာမြောက်လှူရှားရတဲ့လုပ်ငန်းစဉ်ဖြစ်ပါတယ်ဒီနှစ်ခုအဆက်အတွဲအဆက်မိဖို့ကလည်းအရင်အရေးကြီးပါတယ်ဆိုတော့ရောင်းမရောင်းနေုံနဲ့ဈေးကွက်အခြေအနေမသိနိုင်ဘူးဈေးကွက်အခြေအနေသိပြီးသိုံလေးနဲ့လည်းတကယ်ကိုဟိုရောင်းဖြစ်အောင်မရောင်းနိုင်ရလေဒီရဲ့ present ကမရနိုင်ဘူးပေါ့နော်ဆိုတော့ဒီဟာမျိုးလေးတွေကတိတ်ကို harmonize ဖြစ်တဲ့အားဖြစ်ပါတယ်ကိုအောင်ဖြူရတဲ့အဖြေကလည်းအရင်ကိုပြည့်စုံပါတယ်ကျွန်တော်ထင်တယ်မိကွန်းရှင်အနေနဲ့ဒီဟာလေးတွေကိုဟိုတင်းတယ်လေးကျွန်တော်ပြောရရင်ကျွန်တော်အခုဒါပြီးခဲ့တဲ့2019တနှစ်လုံးက Grand Rai ရဲ့ Trade Marketing Team ကိုကျွန်တော်တို့ကအာဒီအာကျွန်တော် Merchandising Promotion Training တွေကျွန်တော်တောက်လျှောက်ပေးခဲ့တာပါအဲဒီလုံးပတ်ပြီးတော့ team တွေအခုလုံးပေးရတယ်ဒီနှစ်လဲကျွန်တော်တို့အဲ့ဒါလောက်ဟိုလုပ်ဖို့ကြံစီထားပါတယ်ဟုတ်ကဲ့အဓိကတော့ဒီ team တွေအကုန်လုံးပို့ပြီးတော့တော်တော်လက်လက်ဟိုဖြစ်လာဖို့အတွက်ပေါ့နော်အဲ့ဒါကျွန်တော်တို့ ਨੇ လုပ်နေတာโอเค congratulations มา brother ถ้าเราเรียนลูกเก็บอยู่ในโรงงานโปรโมทออมเงินออนลูกโปรโมทไปในด้วยเลยเจตุติมาเลยอ่อเมกอนนี้ตะคู่ป่ะเมกอนตะคู่อ่ะเราเราที่ account passion อ่ะเมทาราเนาะ customer โหบลู resource ลงได้ยามเลยสุเมทาราမျိုးရှိပါတယ်ဆိုเราถึงมาเลยกูก้องเนี่ยอตุจုံอติเมียนเนี่ยပြောไล่ได้อภิตะคู่ก็ที่เมกอนရှင် track ก็ตะชาตุตะก็อายอายุชื่อมาဖြစ်တဲ့จังเมกอนนี่ก็ဖြည့်ไปโหเมตตาให้ขันมาเลยเราเมกอนนี่เปลี่ยนไปไปมา customer တွေဘလို့ resource လုပ်လို့ရမလဲလို့မေးထားတာဖြစ်ပါတယ် sorry ပြန်နည်းနည်းလေးမေးကုန်က customer ကိုဘလို့ resource လုပ်လို့ရမလဲလို့မေးတာပါ resource customer ကိုဘလို့ resource လုပ်ရမလဲပေါ့ okay ဟုတ်ကဲ့ဟုတ်ဟုတ်အဲ့တော့အဲ့ဒါလည်းကျွန်တော်တို့အတွေ့အကြုံလေးနဲ့နည်းနည်းလေးတစ်ချက်ကျွန်တော်နည်းနည်းပြန်ပြောပြသည်ဟိုကျွန်တော်တို့ဒီမြန်မာစံပေါ်နာဝန်ထမ်းဘဝတုန်းကကျွန်တော်တို့က resource ကိုကိုယ်တိုင်လုပ်ရပါတယ်ကျွန်တော်တို့မှာ resource department ပြီးတံဖွဲ့တယ်ဗျဆိုတော့ research ကိုမြင်အောင်ပြောပြကြင်တာပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်သူကသင်ပေးလဲဆိုတော့ဒီနေ့ဟလာဟို Nelson MMRD ဆိုပြီးတော့ဗမာပြည်မှာဖြစ်နေတဲ့ဒီ MMRD နဲ့ပေါင်းထားတဲ့ကျွန်တော်တို့ဒီ Nelson ပေါ့နော် AC Nelson လို့ကဘာမှာခေါ်ပါတယ်ဒီကောင်ကဒါ World Number 1 Research Company ပါပဲတော့ကဘာမှာရုံးနေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့အဲ့ဒီခေတ်တုန်းကတော့ဒီ India နဲ့Indonesia မှာအခြေစိုက်တဲ့ AC Nelson ရဲ့ manager တွေကိုကျွန်တော်တို့အားပြီးတော့ကျွန်တော်တို့ train လုပ်ပါတယ်အော်ဒီကောင်းလေဟုတ်ကဲ့နှစ်လသုံးလလောက်ရှိတဲ့ project တွေပေါ့เนาะဆိုတော့ပထမဆုံးကျွန်တော်မှတ်မဲ့ရရကျွန်တော်တို့ကဘာစလုပ်ရလဲဆိုတော့ research လုပ်မယ်ဆိုရင်ကျွန်တော်က confirm ဖြစ်ချင်တဲ့ data ကိုလိုချင်တော့ census ဆိုတဲ့သကောင်စည်းရင်းစာကောက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အဲ့ဒီတုန်းကဆိုမြို့ကြီးဟိုမြို့ကြီးခုနှစ်မြို့ပေါ့เนาะရန်ကုန်မန္တလေးမြကျိနာတောင်ကြီးမော်လမြိုင်မကွေးအကိုးထင်ပါတယ်ကျွန်တော်ပသိမ်ထင်ပါတယ် sorry ကျွန်တော်ခုနှစ်မြို့အဲ့ခုနှစ်မြို့မှာ part time ဝန်ထမ်းတွေအများကြီးကျွန်တော်တို့ကခားလိုက်ရတယ်မန္တလေးမှာကိုကျွန်တော်အဲ့ချိန်မှာအထက်ပမာဒီတာဝန်ယူထားတော့အထက်ပမာဒီမြို့နှစ်မြို့သုံးမြို့ကန်ရတယ်ဆိုတော့အဲ့ research group ကို
ကျွန်တော်ထင်ပါတယ်တမျိုးကိုအနည်းဆုံးလူ30လောက်ငှားတာဟုတ်တော်တော်တို့လုခဲ့ရတာဗောဟုတ်ကဲ့ဟောအဲ့တော့ငှားပြီးတော့တို့ဘာလုပ်လိုက်လဲဆိုတော့အဲ့ဒီခေတ်က Google Map လည်းမရှိဘူးလေဆရာရဲ့90 to 2000အဲ့တော့ကျွန်တော်တို့ကဘာပဲရှိလဲဆိုတော့ရဲလို့ရန်ကုန်နဲ့မန္တလေးကတော့ရန်ကုန် directly မန္တလေး directly ရှိတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီရန်ကုန် directly မန္တလေး directly ရဲ့ရှေ့ဆုံးမှာမြို့နယ်လိုက် map တွေပါတယ်မှတ်မိလားမသိဘူးမှတ်မိတယ်မှတ်မိတယ် copy ဆက်ပေါ်မှာတင်ပြီးတော့အဲကျွန်တော်တို့ site ကြီးတွေကိုပါခေါ်လဲကျွန်တော်တို့ A2 လို့ခလာ A2 ဟုတ်ကဲ့နော် site ကြီးဆုံးများ copy ကအများဆုံးကူးနိုင်တဲ့ဟာကြီးတွေဖြစ်အောင် enlarge လုပ်ရအောင်အော်ဟုတ်ပြီဟုတ်ကဲ့အဲ့မျိုးမိတူတွေအများကြီးကူးပြတယ်ကူးပြီးတော့မှအဲ့ဒီဟာကိုစဓာတ်တွေနဲ့ပိုင်းပြီးတော့မှမြေပုံအသေးသေးလုပ်လိုက်အဲ့တော့ဆိုရပါဆိုကျွန်တော်ကဥပမာကမာယုမြို့နယ်ဆိုရင်ကမာယုမြို့နယ်ကိုကြီးလိုက်ရင်ဘယ်နှပိုင်းပိုင်းမလဲပေါ့အဲ let's say ကျွန်တော်တို့ကမာယုမြို့နယ်ကိုငါတို့က4ပိုင်းပိုင်းဟလာကမောင်းမြို့နယ်မှာရက်ွက်ဆဲမှာ10ခုရှိတယ်ဆိုရင်ဘယ်သူကဗနေရက်ွက်စီဝင်အဲ့ဒီကပါတဲ့မြေပုံတွေကိုခွဲချလိုက်ခွဲပြီးတော့ခုနကပြောတဲ့ success count တွေကောင်းတွေကိုကျွန်တော်တို့ဝေလိုက်အဲ့တော့ဝေပြီးတော့အဲ့တော့ဒါကမြေပုံရှိလို့ဟုတ်ကဲ့မြေပုံမရှိတဲ့တောင်ကြီးတို့ဘာတို့ကြတော့ဘယ်သွားလဲဆိုတော့မာယာကတို့ရာယာကတို့သွားအဲသူတို့ကြရက်ွက်မြေပုံတွေမြို့နယ်မြေပုံတွေကိုအဲကျွန်တော်တို့သွားပြီးတော့တောင်းရတယ်မေတ္တာရက်ခံရတယ်အဲ့ဒီခေတ်ကတော့အလူငွေတွေပါတွေထည့်ကြပါတော့နော်ကျွန်တော်တို့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပဲဒီမေတူတွေအများကြီးကူးကူးပြီးတော့ဒီမှာဘာလို့လဲဆိုတော့ခဲတံရဲ့ဘောပံအပြာအနီပေါ့ဗျာကင်သွားပြီးတော့ကျွန်တော်တို့က point တစ်ခုတမ်းမလိုက်တယ်မြေပုံပေါ်မှာရော့မင်းအဲ့နေရာဆလမ်းလျှောက်တော့ဒါပဲအဲ့တော့လမ်းလျှောက်ပြီးတော့လမ်းမှာတွေ့သမျှ secret key ဖြစ်တဲ့အတွက် secret ရောင်းတဲ့ဆိုင်အကုန်မှတ်ခဲ့မြေပုံပေါ်မှာ plot ချမြေပုံပေါ်မှာ plot ချချပြီးတာနဲ့အဲ့ဒီဆိုင်ကိုဝင်ပြီးတာနဲ့ plot ချအဲ့ပြီးတော့အဲ့ဆိုင်နဲ့ပတ်သက်တဲ့ကောရှိတခုပါပါတယ်ဟုတ်ကဲ့ကျွန်တော် research လုပ်ခဲ့တဲ့ data ဆိုတော့ဟိုညာဘက်တိုင်းလျှောက်ဆိုညာဘက်တိုင်းလျှောက်ပဲဘယ်တိုင်းလျှောက်ပြီးရင်ဘယ်လိုပတ်ပေါ့တော့နောက်ဆုံးမှာရေပုံတစ်ခုလုံးမှာခဲတံရာနဲ့ site ကြီး allocation အကုန်ပြည့်သွားတယ် site type ကြီးပြည့်သွားအဲ့တော့ကျွန်တော်ကပြန်ချုပ်လိုက်ရင်အားလုံးပေါင်းလိုက်ရင်ညီမတပီလုံးမှာဟုတ်လား secret တင်ရောင်းသော site ဘယ်နှ site ရှိတယ်ဆိုတော့ data big data ကျွန်တော်တို့ရဟုတ်ကဲ့ဒီလိုတူတာပဲဘယ်ဆိုင်မှာကုပ္ပစီရှိတယ်ဘယ်ဆိုင်မှာကုပ္ပစီမရှိဘူးဘယ်ဆိုင်မှာဘယ် brand ကတော့ထိရောက်နေရဆိုတော့ all information ဒီ officially farm data ကျွန်တော်တို့ရတယ်ဟုတ်ကဲ့ဗျာဆိုတော့ပြောချင်တာက research တစ်ခုရဲ့သဘောတရားမှာခုနပြောတဲ့ကျွန်တော်တို့ bottom up ပေါ့ bottom up ကျွန်တော်တို့ data ကို select လုပ်လိုက်တဲ့အချိန်မှာကျွန်တော်ဒါတွေရလာတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီအနေမှာတစ်ဆင့်အဲ့ဒါတွေရပြီးတဲ့နောက်မှာကျွန်တော်တို့ကအလုံးနှစ်ခုထပ်ခွဲတယ်ဆိုတော့အဲ့ဒီနှစ်ခုကဘာလဲဆိုတော့ပထမတစ်ခုက retail auditing လို့ကျွန်တော်တို့ခေါ်တယ်ဟုတ်ကဲ့ retail auditing ဆိုတာကခုနအဲ့ sign နေမှာရှိတဲ့ sign တွေကိုတခါကျွန်တော်တို့က group တွေထပ်ခွဲတာပေါ့ဒီမှာကွန်ရက်လိုက်လို့ကွန်ရက်လိုက်လို့ဖိတ်တိုင်းလို့ဖိတ်တိုင်းခေါက်ဆဲတိုင်းလို့ခေါက်ဆဲအဲ့တော့ဒီ group တွေခွဲပြီးတော့မှပုံမှန် research ကိုလုပ် monthly data ကောက် monthly data အဲ့တော့ဒါရေးသေးသေးတော့ကျွန်တော်မပြောတော့ပါဘူးဆိုတော့ဒါက retail ကိုကျွန်တော်တို့က sign တွေကိုကောက်နောက်တစ်ခါ consumer အဲ့တော့ consumer လို့ပြောရတဲ့အတွက်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အဲ့ဒါပုတ်ခက်တယ်။ကြောက်စရာအကောင်ကြောက်စရာဟိုကျွန်တော်ဘွားမှာတော့အခက်ခဲဆုံးပေါ့နော်။ဟုတ်ကဲ့အလုပ်တစ်ခုကျွန်တော်တို့ညီလုပ်ခဲ့ကျွန်တော်တို့ကိုယ်တိုင်လုပ်ခဲ့ရတယ်။ဟိုဘာလဲဆိုတော့ consumer ဘယ်လိုကောက်လဲဆိုရဲမေးခွန်းကိုဒါဖြေခြင်းလို့ကျွန်တော်ရှေ့ရအခြေခံလေးကိုရှင်းပြ။ခုနအဲ့ data ရတဲ့ခါမှာ consumer ဘာလို့ခွဲလဲဆိုတော့ကျွန်တော်တို့ method ကတော့အရင်ရှင်းတယ်အိမ်တကားခေါက်မိတာ။ Oh ။ဒါပေမဲ့အိမ်တကားကိုဘယ်လိုခေါက်လဲဆိုတော့တော်တော်မလွယ်တာပဲ။တော်တော်မလွယ်တာပဲကို။အဲ့လိုခုနပြောတယ်ကျွန်တော်တို့ကခုန map ကရှိနေပြီကိုကရဲ့ဟုတ်ကဲ့အဲ့တော့ map ရှိနေတော့ကျွန်တော်ကဘာဘယ်လိုလုပ်လဲဆိုတော့သူကပါဆိုကျွန်တော်ဒီ land land ရဲ့ကိုဝင်တော့မှဆိုရင် land type point ကို supervisor တက်မှတ်လိုက်တယ်ကဲအဲ့တော့ means data comment ကောင်အဲ့ land အစားဝင်ဝင်တဲ့အခါမှာကျွန်တော်တို့က sequence တက်မှတ်ထားတယ် sequence ကနှစ်အိမ်ကျော်ဝင်ရမယ်အခု main number 1အိမ်ကိုဝင်ရင်နှစ်နဲ့3ကိုကျော် number 4ကိုဝင်ဟုတ်ကဲ့ဟုတ်ကဲ့6ကိုကျော်9ကိုဝင်ရမယ်ဟုတ်ကဲ့အဲ့လိုပဲတိုက်ခန်းတက်ရမယ်ဆိုရင်မြင်းညီတက်ကိုတက်သွားလို့ရှိရင်မြင်းညီတက်ညာဘက်အခန်းကိုဝင်ရင် first floor second floor ညာဘက်ခန်းကိုမဝင်ဘဲနဲ့ third floor ကိုဝင်ဟဲ့လား third floor ကိုတက်ပြီးရင် fourth floor fifth floor ကောင်းမိုးပေါ်ရောက်သွားပြီမဝင်နဲ့နှစ်ခန်းကျော်ညာဘက်အတိုင်းပြန်ကွေ့ပြီးတော့အောက်ပြန်ဆင်းရင် fifth floor ပြန်ဆင်းရင် fourth floor ရဲ့ဟိုဘက်ခန်းဘယ်ဘက်ခန်းကိုတစ်ခေါက်ပြန်ဝင်ကျွန်တော်မျက်စိနဲ့မြင်လာပြီလေကားမှာမြင်တယ်မြင်တယ်ကျွန်တော်က very အလွန်တိတိကျကျသွားဆိုတော့အဲ့ဒီဟာကိုသူကတကားနံပါတ်1တကားခောက်တယ်တကားခောက်ပြီးတော့ရှင်းပြရတယ်အဲ့ဒီအချိန်မှာကျွန်တော်တို့က15မိနစ်အင်တာဗျူးအရင်လာတယ် screening interview လို့ခေါ်တယ်နံပါတ်1ကျွန်တော်တို့ဘယ်ကုမ္ပဏီရပါ
ကျွန်တော်တို့ product ကို တောက်သုံး လို့ ရှိ ပါ သလား ရှိရင် ကျွန်တော် မေးခွန်း လေး မေး ခြင်း လို့ ပါ ကျွန်တော် ကပ် ပြား လို့ ရုံ အောင် လဲ ကျွန်တော်တို့က uniform ဘာညာ grooming အကုန် လုပ် ရတာ ပေါ့ ဗျာ ကျွန်တော် မှာ ဘယ်ထိ လုပ် ရလဲ ဆို တော့ ရက်ွက် ထောက်ခံစာက ဆို တော့ ကျွန်တော် အိတ် ထဲ မှာ တည် သွား တယ် ဟို ငါ့ ကို လူသိမ်း ထဲ မှာ ဆို လို့ အဲ့တော့ အဲ့ဒီ ပိုင်ရှင် က လိုလို လာလာ ဖြည့် ပေး မယ် ဆို လို့ ရှိရင် တော့ ဒါ အိမ် ထဲ မှာ ခဏ လောက် လေး ဝင် ထိုင် ပြီး တော့ 15 မိနစ် ပဲ အများ ကြီး မဟုတ် ကျွန်တော်တို့ လို ခြင်း တဲ့ လူ ဟုတ် မဟုတ် ဆို တာ စစ် ရ တယ် ဆိုတော့ သုံး တဲ့ research methodology ရဲ့ တော်တော် ရှုပ် တယ် ပေါ့ နော် သတ်မှတ် ထားတာ အဲ့တော့ ကျွန်တော်တို့ လို ခြင်း တဲ့ လူ ဖြည့် ရင် နောက်တစ်ခေါက် ပြန် ချိန်တယ် ဩ ကျွန်တော်ကို ကျွန်တော် နောက်တစ်ခေါက် ပြန် လာခဲ့ ပါမယ် ကျွန်တော်ကို ဘယ် နေ့ ဘယ် ရက် မှာ appointment ပြန် ပေးပါ ဘာလို့ နောက်တစ်ခါ မေးမယ် မေးကွန်း က တနာရီ လောက် ကြာမယ် ဩ ကျွန်တော် အဲ့ဒီ ဟာ ကို ကျွန်တော်တို့ က ချိန် ခဲ့ တကယ်လို့ screening လုပ် ရဲ့ သား ထဲ မှာ तू က အဆင်မပြေ ဘူး ဆိုရင် လည်း ခုန လို့ နှစ်ယောက် နှစ်ယောက် စီ ကြော် သွား အဲ့လို သွား တာ အဲ့တော့ ခုန appointment ရ ရင် တော့ okay ပေါ့ ဒါပေမဲ့ အဲ့ဒီ မှာ တစ်ချက် ရှိ လာက ကျွန်တော်တို့ monthly မှာ တက်မှတ် ထားတယ် ကျွန်တော်တို့ login နဲ့ လူ ပုံစံ ရှိတယ် ဆိုကြပါစို့ အသက်အရွယ် ဘယ်လောက် ကနေ ဘယ်လောက် က ဘယ်နှစ် ယောက် ဆိုတော့ ကျွန်တော် မှာ တက်မှတ် ချက် ရှိတယ် ဟုတ်ကဲ့ အဲ့တော့ 4-5 မျိုး ရှိတယ် ဗျာ ကျွန်တော် အလွတ် တော့ မရ တော့ ဘူး မှတ် မိ တော့ ပေါ့ နော် အဲ့တော့ ဥမာ ဟို ဆိုကြပါစို့ ဟို အဓိက တော့ ကျွန်တော် တို့ က ဒီ demographic မှာ အရင် စစ် ပလိုက် တာ ပဲ အဲ့တော့ demographic ရ ပြော ရင် အသက်အရွယ် ကို ဆိုကြပါစို့ 3 မျိုး လောက် တက်မှတ် ထားတယ် range 3 မျိုး လောက် ထားတယ် နော် နောက်တစ်ခါ wingway ပေါ်မှာ ကျွန်တော်တို့ တစ်ခါ တိုင်း wingway လို့ ကျွန်တော်တို့ က မတက်မှတ် ဘူး ကျွန်တော် ထွက်ငွေ လို့ သုံး တယ် အဲ့ဒီ ခက်က ဘာကြောင့် လဲ ဆို တော့ မြန်မာ လူမျိုးက wingway ဘယ်လောက် လဲ ဆို တော့ မပြော ချင် ညာ ဟုတ်ကဲ့ အခုန် ကြောက် တော့ အဲ့တော့ ကျွန်တော်တို့ က ဘာနဲ့ ပဲ မီး လဲ ဆို တော့ မီးဖို့ ကြောင် စီး ဘယ်လောက် ရှိ တယ် လဲ လို့ မီး တယ် ဘယ်လောက် သုံး လဲ ပေါ့ ဘယ်လောက် သုံး လဲ ပေါ့ ကောင်း ပြန် သွား တာ ဘယ်လောက် သုံး လဲ အဲ့ဒါ ဆို ရင် တော့ လူတွေ က ပြော ကြ တယ် ဆို တော့ အဲ့တော့ ကျွန်တော်တို့ က တော့ မီးဖို့ ကြောင် စီး ဆို ကြပါလို့ မီးဖို့ ကြောင် စီး 3 သိန်း အောက် ဒါမှမဟုတ် 3 သိန်း နဲ့ 3 သိန်း ညာ 3 သိန်း နဲ့ 5 သိန်း ညာ ဆိုတဲ့ မျိုး ကျွန်တော်တို့ က group တွေ ခွဲ လိုက်ရ ဆို တော့ ဒါ တခု ပေါ့ now တခါ မှာ ဟို brand ဟို ဘာ product ကို တောက် နေတယ် လဲ ဘာ brand ကို တောက် တယ် ဆို ရင် မှာလဲ ကျွန်တော်တို့ sit ချင် တဲ့ brand အစွဲ ရှိ တဲ့ category အုပ်စု ကို တခါ ထပ် ခွဲ ဆို တော့ ဆို ကြပါလို့ ဗျာ ကျွန်တော် ဝင် နေ ရင် တဲ့ ဟို ကျွန်တော် အသက် အရာ တော့ ကျွန်တော် ပြည့် သွား ပြီ ဟုတ်ကဲ့ ဟုတ်ကဲ့ ဒါပေမဲ့ ကျွန်တော် login တဲ့ အုပ်စု ထဲ မှာ ပြည့် သွား ပြီ တက်မှတ် ထား တဲ့ အုပ်စု ထဲ မှာ အဲ့ဒါ ဆို လဲ တကော မေး လို့ မရ ဘူး ဟုတ်ကဲ့ ခြံ ခဲ့ ရ ဟုတ်ကဲ့ မေး လို့ မရ ကျွန်တော် အဲ့တော့ အဲ့ဒီ ဟာ အဲ့လို မျိုး သွား ရ တယ် နောက် တစ်ခု ဟာ နောက် က supervisor quality control ခေါ် တာ ပေါ့ QC လို့ ကျွန်တော် တို့ က ခေါ် တယ် QC က လဲ random check တာ အဲ့တော့ ဒီ ကောင် က report ပေး ထား တဲ့ ဟာ ကို အဲ့ဒီ ကောင် က နောက် supervisor တွေ က နောက် ကဝင် ချက် လို့ အဲ့ဒီ ကောင် လေ ရင် ဒီ ကောင် warning နဲ့ အလို့ ပြုတ် ဟုတ်ကဲ့ တော့ ဟို ပြော ရ လို့ ပြန် ချက် ရ လို့ ရှင်တော့ ဒီ end user ကို ကျွန်တော် တို့ ကောင်း ကောင်း မေး လို့ ရ တယ် အဲ့ဒီ နီး ကနေ မဲ့ တစ်ဆင့် consumer behavior consumer perception စေ ကျွန်တော် တို့ သိ လာ တယ် ကျွန်တော် တို့ လုပ် တဲ့ promotion စေ ဟာ ထိ ရောက် လား မ ထိ ရောက် လား ဆို တာ အဲ့ဒီ မှာ ညင်း လို့ မရ တဲ့ အဖြေ ပဲ ဒီ ဘက် က marketing merchandising ဘယ်လောက် ပဲ ကြော် ညာ တွေ ရိုက် ဘယ်လောက် ပဲ လုပ် ဟို က ဟာ မင်း တို့ ဟာ မြင်တော့ မမြင် ဘူး ဆို ပြလိုက် ပွဲ သိမ်း သွား ပြီ ဟုတ်တယ် ဆို တော့ ဘယ်လို မှ ညင်း မရ ဘူး ဆို တော့ နောက် ဆုံး မှာ ကျွန်တော် တို့ က ဘာ ထွက် လာ လဲ ဆို တော့ ကိုယ် ကိုင် တစ် ဖက် မှာ က consumer တွေ ရဲ့ insight တွေ အကုန် ရ တယ် တစ် ဖက် မှာ retailer တွေ ရဲ့ insight တွေ ရ တယ် ဒီ နှစ် ခု ကို ကြည့် ရင် marketing ကမား အနေနဲ့ ဘာ လုပ် ရမလဲ ဆို တဲ့ idea ရပါတယ် ပြီး ရင် sales ကို support ပေး တယ် ဒါ ပဲ ပေါ့ okay ကြ ဒါ ကောင်း တယ် ဗျာ down ခုနကကျွန်တော်တို့ကျွန်တော်ပြောခဲ့တာ ਨੇ ကိုကောင်းပြောတာ ਨੇ အရင်ကိုကိုင်ကြည့်ပါလေ ဆိုတော့ နိုင်ငံ တကာ မှာ ကျွန်တော်တို့ ဝင် ဖက် လို့ ရ တယ် ဗျာ market dg market resource customer resource method တွေ လုပ် လို့ ရ တယ် သို့တော့ ကျွန်တော်တို့ နိုင်ငံ မှာ အဲ့ ပုံစံ တွေ လုပ် လို့ ရ ကြမှာ ရ မှာ အခု လုပ် လို့ ရ တဲ့ နည်းလမ်း တွေ ကို ကိုကောင်း ရှိ ရ ဒီ data ထောင်နေသူတွေကျွန်တော်အပောင်ဝင်အားလုံးကပညာရတယ်ဆိုတော့ဒါကပါလေဆိုတော့ကျွန်တော် customize ခုနကပေးခြင်းနဲ့ professional ပေးတဲ့ message ကိုယူလို့ယူမှရမယ်ဆိုတဲ့အသည့်ကိုပို့ပြီးကျွန်တော်ခိုင်ပါစီပါတယ်ဗျာဆိုတော့ဒါအခုကိုယ်ကပြောလိုက်တာဒီအာသူဒီမှာရှိတဲ့ international မှာရှိတဲ့ဒီ market resource customer resource method တွေအများကြီးတဲကမှတကယ်ကျွန်တော်တို့အတွက်တကယ်လုပ်ခဲ့ပြီးတော့တကယ်ကိုအောင်မြင်ခဲ့တဲ့တကယ်ကိုထိရောက်ခဲ့တဲ့ method တခုကိုကျွန်တော်သင်ယူခွင့်ရတယ်ပေါ့ဗျာဆိုတော့ဒါရောမလို့အဲခုနကျွန်တော်ပြောခဲ့သလိုပဲ professional ဆန်တဲ့ training တွေ professional ဆန်တဲ့အသိဉာဏ်တွေကဒီလို professional stage ကနေအရန်တန်ဖိုးရှိစွာနဲ့ရတယ်ပေါ့နော်အဲ့တော့နောက်ဆုံးမိကုန်းလေးကျွန်တော်မေးပါမယ်ဒီမိကုန်းကတော့ကျွန်တော်နှစ်ယောက်စလုံးကိုမေးထားတာဖြစ်ပါတယ်အဲ့တော့ကိုကောင်းတို့ပဲအရင်ဖြစ်ပြီးဖို့မြေတားရဲခံပါလေဆိုတော့သူမေးတဲ့မိကုန်းကတော့အခုကျွန်တော်နှစ်ယောက်စလုံးက business consultant နေဖြစ်ပါတယ်ကိုကောင်းကတော့ကျွန်တော်တို့ပို့တဲ့အရင်တစ်ခုကတော့ trainer ပေါ့ဗျာဆိုကျွန်တော်ကတော့ training fee လေးမဝင်နိုင်သေးပါဘူးsharing knowledge sharing လောက်ပဲကျွန်တော်လုပ်နိုင်ပါသေးတယ်အဲဒီဟိုပါပေါ့ကျွန်တော်လုပ်တဲ့ community မှာဟိုလိုအပ်တဲ့ training ကို internet training ပေးတာလွယ်လို့အပြင် training ကျွန်တော်မလုပ်နိုင်သေးပါဘူး
အဲ့တော့သူမိကွန်းရှင်မိထားတဲ့မိကွန်းလေးကကျွန်တော်နှစ်ယောက်စလုံးရဲ့လက်ရှိရှိနေတဲ့အခြေအနေနဲ့အဲသူထင်ဟပ်ပါတယ်နှစ်ယောက်စလုံးလေးဖြည့်ပေးဖို့လည်းသူကပြောထားပါတယ်ဆိုတော့သူမိထားတဲ့မိကွန်းလေးကတော့ကျွန်တော်တို့ဒီ business consultant တယောက်ဖြစ်လာဖို့အတွက်ဘလို့စ조사ပြီးတော့ဘလို့ခြေလှမ်းစတင်ခဲ့ပါသလဲလို့မေးပါတယ်ဒါတော့ကျွန်တော်တို့နှစ်ယောက်စလုံးမစဉ်းစားထားတဲ့မိကွန်းဖြစ်ပါတယ်သို့တော့ကျွန်တော်မစဉ်းစားထားပေမဲ့အများနဲ့ကျွန်တော်မှအဖြေရှိနေပါတယ်ဘာလို့လဲကျွန်တော်တို့ရှောက်ခဲ့တဲ့လမ်းကိုကျွန်တော်ပြန်ပြောရတာဖြစ်တဲ့အတွက်တရင်လို့မေးလဲကျွန်တော်တို့ပြောလို့ရတဲ့အဖြေရှိပြီးသားဖြစ်ပါတယ်ဆိုတော့ခုကောင်းဆိုလဲအောင်မြင်တဲ့ business consultant trainer တယောက်ဖြစ်တဲ့အတွက်ကြောင့်ဒီဒီ entrepreneur အနေနဲ့မဟုတ်ဘဲနဲ့ဒီ business consultant တယောက်ဖြစ်လာအောင်ဘယ်လိုလှမ်းလို့ရလဲပေါ့ entrepreneur ခုကောင်ကတစ်ခုစလုံးဖြစ်ရင်ဖြစ်နေမှာပေါ့နော်ဆိုတော့ဒီမေးခွန်းရှင်မေးထားတဲ့ပုံစံကတော့ဒီဒီ consultant တယောက် business consultant တယောက်အနေနဲ့ဖြစ်အောင်ဘယ်လိုခြေလှမ်းစတင်တယ်လဲဆိုတဲ့အမြင်လို့မေးထားပါတယ်ခုကောင်ရေဟုတ်ပါဘူးဟုတ်ကျွန်တော်အမြင်ပြောရရင်တော့ business consultant ဆိုတဲ့ name ပဲကြီးကဟိုတော်တော်ကြီးကျဲပါတယ်ဟိုကျဲပါတယ်အဲ့တော့ဟိုဥမာ business consultant လို့ပြောပေမဲ့ဗျာဆိုကြပါစို့ကျွန်တော်ဆိုရင်ဟို finance နဲ့ပတ်သက်လာရင်ကျွန်တော်အများကြီးမပြောနိုင်ဘူးဟုတ်လား accounting and finance မှာကျွန်တော်အားနေတယ်ထိုနည်းသူသာပဲ HR မှာလည်းကိုယ်ကလောက်ကျွန်တော်မသိဘူးโอเคချင်းချင်းလေးပဲ logistic ပြောရင်လည်းကျွန်တော်မသိဘူးအဲ့တော့ကျွန်တော်တို့ကျွန်တော်ဟိုတိတော့တိတယ်ပေါ့နော် specialized မဟုတ်ဘူးကျွန်တော်အနေနဲ့ specialized က sales marketing customer service ဆိုတဲ့အပိုင်း business develop ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းမှာတော့ကျွန်တော်ကျွမ်းကျင်တယ်အဲ့တော့ပြောချင်တာကဟို A to Z အားလုံးတိတယ်ဆိုတော့ business consultant ရေလို့တော့မရှိပါဘူးမရှိဟုတ်ကဲ့ကျွန်တော်ကတော့မဖြစ်နိုင်ဘူးထင်တယ် A to Z အကုန်လုံးမှာ specialize တမားတော့မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့ဟိုအားလုံးဟာကိုကြုံတွေ့ခဲ့ရတဲ့အာဘုနာဘယ် consultant ရဲ့သဘောတရားဟာအာကျွန်တော်တို့ဒီ academic အတွေ့အကြုံကဟဲ့လား book smart ကော street smart ကောပေါ့နော်ဆိုကြပါစို့ကျွန်တော်မြင်တာတော့အဲ့လိုမြင်တယ်အဲ့တော့ street smart အနေနဲ့ရော book smart အနေနဲ့ကောဟိုကျွန်တော်တို့လေ့လာခဲ့တဲ့ပုံမှာလေကိုယ့်ရဲ့အာတန်ဆုံးတွေ point ကနေပြီးတော့ဟိုအတက်အွယ်တစ်ခုရောက်လာတဲ့အခါမှာတော့ကိုယ့်ရဲ့စဉ်းစားဆင်ခြင်ဉာဏ်အတွေ့အကြုံနဲ့ပြောပြီးတော့လုပ်ရတာပေါ့နောက်တစ်ခုကျွန်တော်တို့ consultant life မှာစတော့ကဆိုလို့ရှိရင်လေကျွန်တော်တို့က sales ကိုပဲကျွန်တော်ကြီးကလုပ်ခဲ့ကြတာဟုတ်တော့ပဲလုံရင်းလုံရင်းနဲ့ HR မှာလည်းဟိုဆက်ဆက်ဒီဆက်ဆက်ဝင်ပါရတယ် logistics မှာလည်းဟိုဆက်ဆက်ဒီဆက်ဆက်ဝင်ပါရတယ် finance control တွေအဓိကပေါ့နော် accounting နဲ့ဆိုင်ဒါပဲပြောပြော profit and loss တွေဘာတွေဖန်ရင်းနဲ့တော့ဟိုအလုံးစုံကိုဆွေးနွေးပေးနိုင်တဲ့အဆင့်တော့ရောက်တယ်ဒါပေမဲ့အလုံးစုံဆွေးနွေးပေးနိုင်တယ်ဆိုတာကလည်းဟိုကိုတက်ထားတဲ့ဖတ်ထားတဲ့ပညာရယ်ကိုယ့်ရဲ့အဲဒီဟို insight ပေါ့နော် insight ပေါ့ဒီ intellectual thinking တွေကနေပြီးတော့မှလှုပ်လာနိုင်တာပေါ့ဆိုတော့ပြောချင်တာက business consultant နဲ့ number 1 experience ကအရေးကြီးဆုံးပါနော် experience လိုပါတယ် experience နောက်မှာတော့ academic လိုပါတယ်အဲ့တော့ academic ဆိုတာက theory ကိုနားလည်ဖို့လိုသလိုစာဖတ်ဖို့ knowledge တွေဖွင့်ထားဖို့နေ့နေ့ညညမျက်စိဖွင့်နားဆွင့်အားလုံးကိုဟို curiosity ပေါ့ဗျာနော်အားလုံးကိုမျက်စိဖွင့်နားဆွင့်ဆက်စုနေပြီးတော့မှဆက်စုရုံနဲ့လည်းမကဘူးကိုကဟိုကို့အတွင်းနဲ့ပြန်ပြီးတော့ပြန်ဖော်ဆောင်ဖို့လိုတယ်ပေါ့နော်ကိုယ့်ရဲ့ကိုယ်ပိုင်အမြင်ကိုယ်ပိုင်အတွေးကိုပြန်ပြီးတော့ပြောဆိုဆွေးနွေးနိုင်စမ်း skill တွေကဒါ consultant နေမှာလိုပါတယ်ဆိုတော့အခုမေးတဲ့မေးခွန်းရှင်ကိုကျွန်တော်ကဟိုပြန်အကြံပေးချင်တာကဟို debate ထဲနဲ့ကတော့ဖြစ်လာနိုင်သေးတာမဟုတ်ဘူးအဲ့တော့ကိုအားတန်တဲ့ line တစ် line ကနေအရင်စဖို့တော့ကျွန်တော်အကြံပေးချင်တယ် HR ကိုစိတ်ဝင်စားရင် HR ရဲ့ consultation ဘိုင်းကိုလုပ်နိုင်အောင်လုပ်ပါ sales ကိုစိတ်ဝင်စားရင် sales ဘိုင်းကနေစတော့တစင်ချင်းတစင်ချင်းတစင်ချင်းစလိုက်တဲ့အချိန်မှာအချိန်တစ်ခုရောက်လာမယ်ဟို tight တဲ့အတွေ့အကြုံတွေလည်းဒီ client နေကနေတစင်ရသွားမယ်ဆိုလို့ရှိရင်တော့အချိန်တန်ရင်တော့ဒါ level တခုကိုဟိုရောက်လာနိုင်တယ်လို့ပဲဟိုကျွန်တော်ဖြေပြစီခင်ဗျာဟုတ်ကောင်းပါလေဘုကောင်းပြောတဲ့ဟိုအဖြေလေးကသိကောင်းပါလေဆိုကျွန်တော်အခုပြောမဲ့အကြောင်းအရာနဲ့လည်းထပ်တူပါပဲကျွန်တော်ဆွေးနွေးမဲ့အကြောင်းအရာနဲ့ထပ်တူပဲကျွန်တော်ဖြတ်တန်းခဲ့တဲ့ဘဝလေးလည်းထပ်တူပဲဟုတ်အဲ့တော့ကျွန်တော်ကတော့ဒီ business consultant တယောက်အနေနဲ့ဟိုဆိုလို့ရှိရင်ဒီ3ခုပေါ့ဒီ3ခုကိုဖြည့်ဆည်းပြီးမှဒီနေရာကိုရောက်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဆို3ခုကကြတော့ပါလို့ဆိုကျွန်တော်ကအကြံပြတော့ T ရ P ရ L ကဲပေါ့နော်၃ခုကိုကျွန်တော်ကအတူောက်၃ခုပြောပါတယ် T ကတော့ theory ပေါ့ဆိုကျွန်တော်တို့ဒီ business လုပ်တဲ့ management နဲ့ပတ်သက်တဲ့ theory တွေကိုသိဖို့လိုပါတယ်ဆို management theory ဆိုတော့သိကိုကျေပြပါတယ်ဆိုတော့ဒီ business တစ်ခုအောက်ထဲမှာလောက်ရတဲ့ management subject တွေအများကြီးရှိတယ်ဆိုတော့အဲ့အကြောင်းတွေကိုကျွန်တော်မတက်တောင်မှအနေဆုံးသိနေရမယ်ပေါ့နော် finance ကပါလဲဘယ်လိုလုပ်လို့တလဲ account ကပါလဲဘယ်လိုလုပ်လို့တလဲနည်းနည်းအကုန်ဝင်ပြီးလုပ်ချင်မှတော့လုပ်တတ်နိုင်မယ်သို့တော့သိထားရတယ်ပေါ့
so sales ကပါလေ so marketing ကပါလေ distribution ကပါလေ hr ကပါလေ admin ကပါလေ leadership ကပါလေဒီလိုမျိုးဟို theory တွေကိုကျွန်တော်ကကောင်းမွန်စွာနားလည်ထားဖို့လိုပါတယ်အဲ့ theory တွေကိုလည်းကျွန်တော်တို့က practice လို့ခေါ်တယ်တိုင်းတာတစ်ခုနောက်တစ်ခုက level တစ်ခုနဲ့လောက်ကင်ဆောင်ရတဲ့အတွေ့အကြုံရှိဖို့လိုပါတယ်အဲကျွန်တော်အတွေ့အကြုံတော့ရှိပါတယ်သို့တော့ကျွန်တော်ကဒီ HR assistant နဲ့ဆယ်နှစ်လောက်ခဲ့တယ်ဆိုလဲအဲလုံလောက်တော့အတွေ့အကြုံမဟုတ်ဘူးဆိုလို့ကျင်တာကကျွန်တော်တို့ဒီဟိုပါပေါ့နော်ဒီ level တစ်ခုအားလုံးကိုခြုံငုံပြီးတော့တည်နိုင်တဲ့ level တစ်ခု manager level အဲ executive level အဲကျွန်တော်တို့ဒီ director level တို့ level မျိုးမြင်မာတဲ့ level မျိုးမှာအတွေ့အကြုံပြီးခုနကကိုသိထားတဲ့အသိဉာဏ်တွေကိုကျွန်တော်ကအတွေ့အကြုံအကောင့်တွေပေါ်နိုင်စွမ်းရှိတဲ့အတွေ့အကြုံတွေသိဖို့လိုအပ်ပါတယ်ဒီ business consultant တယောက်နောက်တစ်ခုကတော့ကျွန်တော်တို့က legal ပေါ့နော်legal ကျွန်တော်တို့အလုပ်လုပ်မယ်ဆိုရင်သူ့မှာ legal နှစ်မျိုးကျွန်တော်ကတွေးမိပါတယ်တစ်မျိုးက legal ကတော့တကယ်ရေးထားတဲ့မြန်မာနိုင်ငံဥပဒေဒီလုပ်ထုံးလုံးကြီးတည်ဖို့လိုပါတယ်ဆိုတော့ကျွန်တော်တို့အထူးသဖြင့် HR လိုမျိုး finance လိုမျိုးမှာဒီဒီဥပဒေတွေအရင်အရေးကြီးပါတယ်ဒါကြီးတည်ဖို့လိုတယ်အဲ့ဒီလိုပဲကျွန်တော်တို့ဒီ marketing မှာလည်းသူလိုက်လာရမယ့်ဥပဒေတွေရှိပါတယ်ဆိုတော့ဘာမှမလုပ်အောင်ဘာကြီးလုပ်အောင်ဆိုတော့အခုဆိုရင်အရင်သိတာပြီကျွန်တော်ကထုတ်ပြန်ထားတဲ့အမိန့်တွေကိုကျွန်တော်မကျေညက်လို့ရှိရင်ကျွန်တော်သွားပြီး HR marketing သွားရင်ပြဿနာတက်ပြီညီမသာမတက်မရဘူးပေါ့ညီမသာမတက်မရဆိုတော့ဒါတော့နိုင်ငံရေးပေါ်တော့တိတ်မပြောတော့ဘူးဗျာဆိုတော့ကျွန်တော်တို့ဒီဥပဒေတွေနားလည်ဖို့လို့ခုနကျွန်တော်ပြောတဲ့ဒီ T လို့ခေါ်တဲ့ theory ရဲ့ P လို့ခေါ်တဲ့ practice ကဲ L လို့ခေါ်တဲ့ law ပေါ့နော်ကျွန်တော်တို့ဒီသုံးခုကိုကျွန်တော်တို့ကနားလည်ဖို့လိုပါတယ်သူသဖြင့်ဒီရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေလုပ်မယ်ဆို investment နဲ့ပတ်သက်တဲ့ law တွေသိဖို့လိုတယ်ကုမ္ပဏီသာထောင်ထားတယ်ကုမ္ပဏီ law မသိလို့မရဘူးအချိန်မီဝင်ဖတ်လို့ရတယ်နောက်ဆုံးဗျာဒိုင်ကာကကာတွန်းလေးအောင်လုပ်ပေးတာလည်းဖတ်လို့ဟိုကြည့်လို့လွယ်အောင်ဒါမျိုးကြီးလေးလာဖို့လိုပါတယ်အဲ့လိုမဟုတ်ဆိုတဲ့သိတဲ့လူတွေမေးမြန်းပြီးတော့လုပ်ဖို့လိုပါတယ်ဆိုတော့ခုနဟိုကောင်းပြောတဲ့ဟိုပါပေါ့နော်ဟာနဲ့ကျွန်တော်နဲ့ကိုက်ညီတာကျွန်တော်ကိုယ်တိုင်လည်းကျွန်တော်တို့ကအရာရာကိုသိရှိတက်ကြွနေတာမဟုတ်ပါဘူးအဲကျွန်တော်တို့ရဲ့ဒီ business freedom မှာကျွန်တော်တို့ကအစင်းစင်းပေါ့နော်ကျွန်တော်တို့ဟို supervisor ကနေမှာ manager နေမှာ senior manager အဲ့ရနေမှာ GM ကျွန်တော်တို့ HR ဆိုတဲ့ freedom မှာပဲအစင်းစင်းတက်ခဲ့ရတယ်တက်ပြီးရနောက်ပိုင်းကျတော့ဒီထက်အပေါ်ထက်တက်ဖို့အတွက်ကျတော့ကျွန်တော်တို့မှာခန့်သက်ချက်ကရှိလာပြီခန့်သက်ချက်ကရှိလာတယ်ဆိုတာအာကျွန်တော်ဆို2 crew ရဲ့ HR GM လုပ်ခဲ့တယ်လုပ်ခဲ့တော့ဆို2 crew လို့အဲ့တုန်းကကျွန်တော်တို့လုပ်ခဲ့တဲ့အချိန်မှာသူဒီအကြီးဆုံး1 to 5ထဲမှာပါတယ်အဲကုမ္ပဏီကြီးရဲ့ HR GM လည်းလုပ်ပြီးရင်ကျွန်တော်နောက်တစ်ခုတက်ဖို့ကြတော့ကျွန်တော်မှတက်ဆရာနေရာမရှိတော့ဘူးဝန်ထမ်းတယောက်အနေနဲ့ပေါ့နော်အဲ့တော့ကျွန်တော် consultant တစ်ခုကိုကျွန်တော်ကအဲ့အချိန်မှာလာငားတဲ့လူရှိတော့ပတ်တိုင်းလေးစလုပ်ရင်းရနေပြီးတော့ပဲဒီ freedom ကိုရောက်လာတယ်အဲ့ရနေပြီးတော့ကိုတကယ်ကျွမ်းကျင်တဲ့အဲတရင်လို့ထားမိလဲသိတဲ့ HR freedom မှာပဲကျွန်တော်တို့က HR consultant စလုပ်တယ်အကြကစားနေစားလို့ရင်းနဲ့ကျွန်တော်ဘာဖြစ်လာလဲဆိုတော့လုပ်ငန်းရှင်တွေကဒီ HR ကကြတော့နည်းနည်းလေး business ထဲမှာနည်းနည်း focal ဘက်ကိုသွားတဲ့ဘက်ကိုရောက်တယ်ဘာလို့လူတွေနဲ့အကုန်ထိတွေ့နေရအောင်ဆိုတော့ sales တမလည်းလူတွေထိတွေ့ရတော့ HR ဖြစ်တယ်ဆိုတော့သူ့ရဲ့ development ကိစ္စမှာလည်းဒီ sales manager လောက်ရသလို HR ဘာရပါ့မယ်ဆို marketing ဆိုတော့ finance အကုန်လုံးကရှိသမျှ subject အားလုံးမှာကျွန်တော်တို့ကဒါနဲ့ပတ်သက်တဲ့အဲဟိုဘယ်လိုခေါ်မလဲ theory တွေအသုံးချရတဲ့အပိုင်းတွေမှာလည်းကျွန်တော်ကသူတို့ပြန်သင်ပေးရတာရှိတယ်နောက်ဆုံးတော့အ ਨੇ ဆုံးတော့ဗျာကိုကောင်းတို့လိုဘာသာရေးတစ်ခုမှကျွမ်းကျင်တဲ့လူတွေသင်ပေးဖို့ချိတ်ဆက်ပေးရတာရှိတယ်အဲ့ကြရင်ဒီလူတွေသင်တဲ့အားတွေလည်းကိုကဒီလူဒီမှာရှိတဲ့ဝန်ထမ်းတွေနဲ့တူကိုနှကိုတာမန်ဖတ်ထားတဲ့ပုံသိတဲ့အသည့်တွေအများကြီးရလာတယ်အဲ့ဒီလိုပဲအဲ့ဒီအသည့်တွေကိုကျွန်တော်တို့ကလုပ်ငန်းရှင်တွေကို support ပေးတဲ့နေရာမှာအများကြီးအကျိုးရှိတယ်နောက်ကိုယ်လည်းဒါနဲ့ပတ်သက်ရင်ဒါတွေသိဖို့လိုပါလားဆိုတော့လိုအပ်ချက်တွေကိုပြင်လာပြီးပြန်ပြီးလေ့လာဖတ်ရှုရင်းရနေပြီးတော့အဲဘာသာရေးဘောင်းစုံမှာပိုပြီးစာဖတ်ဖြစ်လာတယ်ပိုပြီးတော့တကယ်ဝင်လုပ်ဖို့အတွက်လည်းလုပ်ငန်းရှင်တွေကိုအကြံဉာဏ်ပေးဝင်ရတာဆိုတော့ကျွန်တော်တို့ကို business consultant ဖြစ်လာအောင်လုပ်ပေးတဲ့သူတွေကကျွန်တော်တို့ရဲ့ကျေးဇူးရှင်လုပ်ငန်းရှင်တွေဖြစ်ပါတယ်စစဦးချင်းတော့လုပ်နေတာက HR အနေနဲ့သွားနေတာ HR consultant အနေနဲ့သွားနေရနေပြီးတော့ကိုရီးယားနဲ့မနေတတ်တဲ့လူဟိုဟာလေးဝင်လို့ဒီဟာလေးဝင်လို့ကို subject လေ့လာဒီ subject လေ့လာရင်းရနေပြီးသူတို့တွေကိုကိုရီးလုပ်ပေးတာတွေကအထောက်အကူဖြစ်လာတယ်အထောက်အကူဖြစ်လာတော့ကိုလည်းဒီ field မှာ business တစ်ခုလုံးကြီးကိုတော့အကြံဉာဏ်ပေးနိုင်တဲ့ confidence ရလာတယ်ဒီလုပ်ငန်းရှင်တွေကလည်းသူတို့ကိုကျွန်တော်ပေးတဲ့အကြံဉာဏ်တွေနောက်တစ်ယောက်ကိုအာဒီဒီဆရာတော့ပြင်ဒီလိုမျိုးပါလုပ်လို့ရတယ်ဆိုတာညွှန်ပေးရင်ညွှန်ပေးရင်လည်းပဲကျွန်တော်တို့က business consultant ဆိုတော့ feedback ကိုရောက်လာတယ်အဲ့တော့ကျွန်တော်တို့ကတချို့ကိစ္စတွေက consultant ဖြစ်မှာကိုပြန်လေ့လာရတဲ့အပိုင်းကြီးလည်းအများကြီးရှိခဲ့ပါတယ်အဲဆက်သေးဝင်ဖြစ်အောင်လေ့လာရတဲ့အပိုင်းတွေရှိခဲ့ပါတယ်အဲ့တော့ကျွန်တော်ကမိကွန်းရှင်ရဲ့မိကွန်းလေးကိုကျွန်တော်အဆုံးသက်ပြောပြရရင်နော် business consultant တယောက်ဖြစ်ဖို့ဆိုတာ consultant တန်တန်းတိုက်ဝင်လည်းမဖြစ်ပါဘူးconsultant တင်တဲ့ဆိုရင်တော့ gym ပါတော်လား consultant တင်တာမရှိဘူးကျွန်တော်ဘက်က consultant တင်တယ်ရှိခဲ့ရင်လေ consultant တယောက်ပြရမယ် edit တို့ consultant တယောက်လုံးတင်တဲ့အဲလုံနီးလုံဟန်တို့ကိုတင်ပေးတဲ့တင်တယ်မှာဖြစ်တယ်ဆိုတော့ edit နဲ့ဒီလုံနီးလုံဟန်ကိုသိုံနဲ့ဒီ consultant တယောက်ဖြစ်မလာဘူးတို့ပြောလို့ကျွန်တော်ကအမြင်ရောက်နေလို့ဆိုလို့ကျွန်တော်မဟုတ်ပါဘူးအတိုင်းတော်တစ်ခုထိအဲ level တစ်ခုမှာအဲ theory ကိုရော
ဒီဟိုဟာပေါ့နော်လက်တွေ့လုပ်ငန်းတော်လက်တွေ့လုပ်ငန်းတွေကိုလုပ်ပြီးတဲ့သူအဲ့လာမှာလေလုပ်ငန်းဆောင်တာတွေကိုလည်းကိုကသုံးသပ်နိုင်တဲ့သူနောက်လုပ်ငန်းရှင်တွေကိုယ်တိုင်ကလည်းဒီလူဒီသူတို့ကဆရာတန်ရမယ်သူဗျာမှန်တိုင်းပြောရရင် consultant ကဆရာတန်ရတာပဲသူတို့လောက်ကိုကလုံးပိုင်ခွင့်မရှိဘူးသူတို့လောက်ကိုကအဲဆုံးဖြတ်ပိုင်ခွင့်မရှိဘူးသို့တော့သူတို့ဖြစ်တဲ့အကြံဉာဏ်တွေပေးရတယ်အဲ့လိုပေးမဲ့သူတယောက်ကသူတို့လေးစားလောက်တဲ့ပညာအရေးချင်းသူတို့လေးစားလောက်တဲ့အတွေ့အကြုံသူတို့လေးစားလောက်တဲ့အဲလုပ်ငန်းဆောင်ရွက်မှုနဲ့ပတ်သက်တဲ့ကြော်စုံးမှုရှိဖို့လိုတယ်ဆိုတော့ဒါတွေနောက်တစ်ခုကသူတို့ဘေးရန်ကာစေနိုင်တာဥပဒေပိုင်းဒါကျွန်တော်အများကြီးဥပဒေပိုင်းကိုထည့်ပြောပါတယ်ဆိုတော့ဘယ်လုပ်ငန်းကိုလုပ်ငန်းရှင်တွေအများစုကမလိလာဖြစ်တာလေဥပဒေများတယ်ဆိုတော့အဲ့ကြရင်ကျွန်တော်တို့ကဒီဘာဖြစ်ရင်အန္တရာယ်ဖြစ်မယ်ဆိုတော့ဘေးရန်ကာစေတဲ့ဟာဘာဖြစ်တော့ဘောင်းနဲ့ဝင်နေဆိုတော့ဒီလိုမျိုးဟိုအသိပညာတွေကျွန်တော်ကပေးနိုင်တဲ့ဒီမှာလုပ်ငန်းရှင်တွေအတွက်တကယ်ကိုတန်ဖိုးရှိပြီးတော့လေအလုပ်မပြတ်တယ်ပေါ့နော် business consultant လောက်တယောက်အနေနဲ့အလုပ်လိုက်ရှာရတဲ့မဖြစ်တဲ့တကယ်ကိုခိုင်းပါတဲ့ business consultant တယောက်ဖြစ်လာနိုင်မယ်လို့ထင်ပါတယ်ကျွန်တော်တို့ကလည်းဒီအခုပြောခဲ့တဲ့လမ်းကြောင်းတိုင်းပဲရှောက်လန်းခဲ့ပါတယ်အဲတအားကြီးတော်လို့ရောက်လာလာမျိုးမဟုတ်ဘဲနဲ့စူးစမ်းအထောက်အမှုနဲ့စိတ်စေတနာနှစ်ခုကြောင့်ပဲကျွန်တော်တို့ဒီ business တစ်ခုလုံးကြီးကိုခြုံငုံပြီးတော့အကြံဉာဏ်ပေးနိုင်တဲ့ consultant တွေဖြစ်လာတာပါဒါတော့မေကွန်းရှင်မိတဲ့မေကွန်းလေးရဲ့ကျွန်တော်တို့ညီကိုတယောက်ရဲ့အဖြေဖြစ်ပါတယ်ဟုတ်ကဲ့ကိုကောင်းကြီးဒီနေ့တော့ကျွန်တော်တို့များဒီမေကွန်းဟုတ်ကဲ့โอเคกวนပြောပါဟိုစိတ်ဝင်စားတယ်ဆိုလို့ဟောတကယ်လို့များဒီမေကွန်းရှင်က consulting ကိုစိတ်ဝင်စားတယ်ဆိုတော့ကျွန်တော်ဟိုကျွန်တော်ရဲ့ post ထဲမှာကျွန်တော် account တော့မဟုတ်ကျွန်တော်ရဲ့ page ထဲမှာတစ်ခါတင်မှုပါသေးတယ်ကျွန်တော်ဟိုဖတ်တင်တဲ့စာအုပ်တွေဆိုပြီးကျွန်တော်ဖန်ညွှန်းလေးပေးဘူးသေးတယ်ဟိုကိုဥက္ကရဲ့စကားတော်ကျွန်တော်ဟိုယူသုံးသေးတယ်ဟိုပါလေဘာမှလို့ပေါင်းတဲ့ consultant consultant ဖြစ်နေရင်တော့ဒီစာအုပ်ကလေးတွေကတင်တော်တယ်ကျွန်တော်မှာတော့ဝယ်ယူစုဆောင်းကျွန်တော်ဖက်ရှုတယ်တချို့အားလေးတွေကောင်းလို့ရရလေးတွေအထူးသဖြင့်တော့ consultant ကြောင့်တုံးလို့ရတဲ့ tool စီပေါ့နော်ဆိုတော့အဲ့ဒီဟာလေးနဲ့ပတ်သက်တဲ့ကျွန်တော်ရဲ့ video file လေးရှိပါတယ်အဲ့တော့မေကွန်းရှင်အနေနဲ့စိတ်ဝင်စားရင်ကျွန်တော် page ကိုလာလဲပါနည်းနည်းလေးဖွင့်လိုက်ပါကျွန်တော်ထင်တယ် November လထဲမှာကျွန်တော်တင်ခဲ့တာဖြစ်ပါလိမ့်မယ်အဲ့တော့အဲ့မှာ video file မှာစာအုပ်တွေနဲ့ဟိုကျွန်တော်ရှင်းပြထားတဲ့ဒီစာအုပ်လေးတွေရှောက်ပြီးဟိုဖက်ရှုမယ်ဆိုလို့ရှင်တော့ဟိုကိုယ့်အတွက်ဟိုတစ်ဖက်တစ်လမ်းကအထောက်အကူပြုမယ်လို့ဒါကျွန်တော်အကြံပေးပါတော့ဟုတ်ကဲ့ပါဥကောင်းကြီးကျွန်တော်ကတနားကြီးဆိုပြီးဥကောင်းအချိန်တွေကျွန်တော်2နာရီယူလိုက်ပါပြီသို့တော့ကျွန်တော်လည်းအင်မတန်ဒီအချိန်ကိုတန်ဖိုးရှိရလို့ယူဆပါတယ်ကိုကောင်းအနေနဲ့လည်းဒီအချိန်ကအင်မတန်ပျော်ရွှင်ရတဲ့အချိန်ဖြစ်မှာပါမျှဝေရတာကြိုက်တဲ့လူပေါ့နော်ဆိုတော့ကျွန်တော်ထင်ပါတယ်ကိုကောင်းလည်းပြောခဲ့ပါတယ်ဟိုတင်ပေးနေရရင်ပျော်ယူကတင်ယူဖို့အတွက်မူဖွာလာတဲ့သူလို့ပဲတတ်မှတ်ရမှာတော့ပေါ့ဗျာဆိုတော့ဟိုတကယ်တော့ပါလဲဆိုတော့ကျွန်တော်ကအခုတင်နေတာပြောနေတာကျွန်တော်အခုကိုကောင်းနဲ့ပြောနေရင်လည်းကိုကောင်းစီကကျွန်တော်ပြန်တင်လို့ရသွားတာတွေအများကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်လားအဲ့တော့ဟိုကျွန်တော်ဒီဒါ the audience ကိုသိစေချင်တာเนาะကျွန်တော်တို့တွေဒီတောင်တောင်ပြောကြမယ်ဆိုကြမယ်နားထောင်ကြမယ်အထူးဖြင့် listening ပေါ့เนาะ listening ကဘာကိုရသည်လဲဆိုတော့ခုနကပြောကိုသိထားပြီးတဲ့အပြင်ကိုနဆပိုသိစေတယ်ဒါပါပဲဟုတ်တော့ဟိုအဲ့ဒါလေးကို view site စေချင်တာဟုတ်ကဲ့ပါဆိုတော့ဒီနေ့အစီအစဉ်ကကျွန်တော်တို့အရင်မျှော်မှန်းထားတာတွေကိုအများကြီးပြောဖို့လဲကောင်းတယ်အများကြီးစိတ်ဝင်စားဖို့လဲကောင်းတယ်အများကြီးတန်ဖိုးလဲရှိတဲ့အတွက်အဓိကဒီမှာပါဝင်ပြီးအချိန်ပေးပြီးတော့နှလုံးသားနဲ့ပါပါဝင်ပေးတဲ့ကိုကောင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီ Facebook Live ကိုအချိန်ပေးပြီးစောင့်ကြည့်နေတဲ့တူဦးတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ဒီအစီအစဉ်ကိုအဆောက်အအုံအစီအစဉ်ပတ်မိုးပေးတဲ့ EP Business Group လည်းကျေးဇူးတင်ပါတယ်အထူးသဖြင့်ကတော့အဲကျွန်တော်ကိုကောင်းကိုကျေးဇူးတင်ရမှာပါအားလုံးပဲအဲကိုကောင်းနဲ့တကွာကျွန်တော်တို့ညီကောင်မောင်နှမတွေအားလုံးမြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းဒီ COVID ဘေးရန်ကြီးကကင်းဝေးပြီးတော့အရင်ရတဲ့ပူကောင်းတဲ့နီးစနစ်တွေအရင်ရတဲ့ပူကောင်းတဲ့အတွေ့အမြင်တွေအရင်ရတဲ့ပူကောင်းတဲ့လှုပ်ဆောင်ချက်တွေနဲ့အရင်ရတဲ့ပူပြီးတော့တိုးတက်အောင်မြင်တဲ့ဘဝတွေရကြပါစေလို့ဆုတောင်းမေတ္တာပို့သပါတယ်ကိုကောင်းကြီးဟုတ်ကဲ့ကျွန်တော်လည်းထပ်တူပါပဲအခုလို့ဟိုတကူတာသတိတရားနဲ့ဖိတ်ခေါ်ပေးတဲ့ကိုကဟလာဟိုကျွန်တော်တို့ဒါ organize တကယ်အကျိုးရှိတဲ့စီစဉ်ကိုတင်ဆက်နေတဲ့ ABB business group ပေါ့เนาะနောက်သူပြင်တော့နားထောင်နေတဲ့ audience တွေပါဒါတကယ်ကိုဟိုဘယ်နှစ်ယောက်ပဲနားထောင်နေနားထောင်နေတဲ့သူတွေအတွက်ဟိုကျွန်တော်တို့ဒီအချိန်ပေးပြီးပြောရတာဟာလာတို့တွေအကျိုးတစ်စုံတရာရတယ်ဆိုရင်ကျွန်တော်တို့အတွက်ဟိုကျွန်တော်တို့တကယ်ဝမ်းသာပီးပြီးဖြစ်ရပါတယ်အထူးသဖြင့်အခုလို covid ကာလမှာအနေနဲ့ကင်းကင်းနဲ့ဒီလိုမျိုး landing လုပ်ပြီးတော့ကိုယ့်ရဲ့အကျိုးမိသားစုအကျိုးကိုယ့်နိုင်ငံအကျိုးအတွက်ဒါထမ်းဆောင်နိုင်တယ်ဆိုရင်ဒါဟာအာကျွန်တော်တို့လောက်ရတဲ့ရည်ရွယ်ချက်တွေအောင်မြင်တယ်လို့ပဲကျွန်တော်ထပ်လောင်းပြီးတော့ပြောကြချင်ပါတယ်ကျေးဇူးလည်းအားလုံးကိုတကယ်တင်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါဒါဆိုရင်တော့ဒီတစ်ပတ်တင်းငွေမှာကျွန်တော်တို့မျှဝေတဲ့အစီအစဉ်လေးကိုဒီမှာပဲညီကုန်းချုပ်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ပတ်တင်းငွေ9နာရီတိုင်းမှာလည်းဒီလိုမျိုးအမတန်တော်တဲ့ဆရာတွေနဲ့အတူအမတန်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုဆက်ပြီးမျှဝေပေးမှာပဲခင်ဗျာကျွန်တော်တို့ဒီမှာအခု COVID ကာလတုန်းကအိမ်ထဲမှာနေရင်းနဲ့ကျွန်တော်တို့အသိပညာတွေအများကြီးတိုးတက်အောင်ကျူစားနိုင်ကြပါစေလို့ဆုတောင်းပါတယ်အားလုံးပဲ
ချစ်ခင်စွာနဲ့နှုတ်ဆက်ပါတယ်ခွန်လိုက်ပါโอเคပါခွန်လိုက်ပါအားလုံးကျေးဇူးများကြီးတင်ပါတယ်မတ်စတာဘုတ်လက်ဆေးဘုတ်မမေ့ကြပါနဲ့ခင်ဗျာ thank you